မျက်မမြင်ဘဝနဲ့16နှစ်လုံးနေလာခဲ့တဲ့ကျွန်တော်ဒီနေ့မှာတော့ပထမဆုံးအကြိမ်မျက်စိပွင့်လာခဲ့ပါတယ်ဒါပေမဲ့မျက်စိပွင့်ချင်းမှာပဲတအိပ်ရတဲ့အတူအိတ်နေတဲ့ကျွန်တော်ဇနီးဟာအခုလက်ရှိတိုင်းပြည်ရဲ့ Acre ဘီရင်မဖြစ်နေတာကိုသိလိုက်ရတယ်ဒါတင်မခတ်သေးပါဘူးကျွန်တော်နေတိုင်းပါလေးဆွဲပြီးဆန်းနောက်ကြည့်စင်နေတဲ့အိမ်ကအစီခံမလေးဟာလည်းတလောကလုံးကကြောက်ရွံ့ရတဲ့ထိတ်တန်းသားသမားတစ်ယောက်ဖြစ်နေပြန်ရောပိုပြီးကြောက်စရာကောင်းတာကအိမ်ကခွေးကြီးဟာလည်းနှစ်ပေါင်းလေးစသိန်းကျော်တက်တန်းရှိပြီဖြစ်တဲ့မိစ္ဆာဦးကြီးဖြစ်နေတာပါပဲဒါတွေအားလုံးဟာမကောင်းတဲ့လူတွေကကျွန်တော်ကိုအသုံးချသွားမှစိုးရိမ်တဲ့အတွက်ဇနီးဖြစ်သူ Acre ဘီရင်မကလောကကထိပ်သီးပညာရှင်တွေကိုတာမန်ရက်သားတွေလိုအသွင်ယူခိုင်းပြီးကျွန်တော်ကိုကာကွယ်ခိုင်းထားတာပါဒါပေမဲ့ကျွန်တော်ဟာတာမန်လူတစ်ယောက်မဟုတ်ဘူးဆိုတာကိုတော့သူဘယ်လိုမှရိပ်မိမှာမဟုတ်ပါဘူးတကယ်တော့ကျွန်တော်ဟာကိုယ့်မျက်လုံးနဲ့စွမ်းအားတွေကိုကိုယ်တိုင်ဆန္ဒအလျောက်ပိတ်ပင်တစိတ်ခတ်ထားတာဖြစ်ပါတယ်အကြောင်းရင်းကတော့ကျွန်တော်ဒီကဘာကိုရောက်လာကြတဲ့ကမျက်မမြင်ဓာတ်နဲ့ဖျားစနစ်ကိုရရှိထားလို့ပါပဲဒီစနစ်ကမျက်လုံးကိုပိတ်ထားလေးစွမ်းအားတွေပိုပြီးတိုးတက်လာလေးဖြစ်တဲ့အပြင်စနစ်ကပြီးတဲ့အလန်းစားစုလက်တွေကိုလည်းကန်ဆန်းမဲနိုင်လို့ရပါသေးတယ်မျက်စိစကန်ခါစားတုန်းကတော့ဘာကျင့်ကြံမှုမှလည်းမရှိအသားမကျသေးတာမို့လမ်းဘေးမှာမျက်သေးလူနီးပါးဖြစ်ခဲ့ရဘူးလေအဲ့ဒီအချိန်တုန်းကတထေးသမီးတစ်ယောက်နဲ့ဆုံခဲ့တာပါသူကအိမ်အောင်ပြုတ်ဖို့အတင်းတိုက်တွန်းနေတာကိုအကြောင်းပြပြီးကျွန်တော်နဲ့လက်ထက်ချင်အောင်ဆောင်ဖို့ကန့်လန့်ခဲ့တယ်ငက်တီတော့မဲ့ကျွန်တော်ကလည်းဝမ်းသာအားရလက်ခံခဲ့တာပေါ့အဲ့ဒီလိုနဲ့ပဲတထေးမလေးရဲ့ကျွေးမွေးဆောင်ရှောက်မှုကိုခံယူပြီးပျော်စရာကောင်းတဲ့ဘဝကိုမမျှော်လင့်ပဲဖျက်ဆီးခွင့်ရခဲ့တာပါဒီနေ့ဟာကျွန်တော်ကိုယ့်မျက်လုံးကိုပိတ်ထားခဲ့တာ10နှစ်ပြည့်တဲ့နေ့ဖြစ်ပါတယ်ငြိမ်သက်နေတဲ့စိတ်အာရုံထဲမှာစနစ်ရဲ့အကြောင်းကြားတန်ကရုတ်တရက်ထွက်ပေါ်လာခဲ့တဲ့အလန်းစားစုလက်ကြီးကိုကန်ထူးသွားတဲ့အတွက်ဂုံပြူပါတဲ့ကျွန်တော်ကန်ကတကယ်ကိုပောက်ကွဲသွားပြီးလက်သက်ကြွေဓာတ်ကျစင်ဆိုတဲ့စုလက်ကြီးကိုတစ်ချက်ထဲနဲ့ရလိုက်တာပါတပြိုင်နက်တည်းမှာပဲကြောက်မက်ဖွယ်ကောင်းတဲ့ဓာတ်ရှိန်ဝါတွေကျွန်တော်ခန္ဓာကိုယ်ထဲကနေပေါ်ထွက်လာပြီးမတော်တဆလွတ်ပြန်သွားတဲ့အရှိန်ဝါအနှဲငယ်ကြောင့်တင်ကောင်းကင်ရန်ကြီးမှာကြီးမားတဲ့အကွဲကြောင်းကြီးတစ်ခုဖြစ်သွားခဲ့တယ်ကျွန်တော်လည်းလမ်းဖြတ်သွားပြီးအမလေးတကယ်ကြီးကောင်းကင်ကိုဓာတ်နဲ့ခွဲနိုင်တာပဲလို့စိတ်ထဲကရေရွတ်လိုက်မိတယ်ဒါနဲ့ပဲအရှိန်ဝါအားလုံးကိုအမြန်ပြန်သိမ်းလိုက်ပြီးတလောကလုံးမှာအင်အားအကြီးဆုံးဖြစ်မလာသေးခင်ထိတော့လူမသိအောင်အေးအေးဆေးဆေးပဲနေရမယ်လို့ကိုသတိပေးလိုက်ရတယ်တခင်ကြီးဘာဖြစ်လို့လဲရှင်အစီခံမလေးနာလန်ရန်ကပြပြတလဲတကားတုံးဖွင့်ဝင်လာပါတယ်သူ့ရဲ့ကြည်လင်နေတဲ့မျက်ဝန်းတွေထဲမှာတော့အံ့ဩမှုနဲ့တန်တရားတွေပြည့်ပါပဲမင်းတို့တခင်ကြီးကဒီလောက်တော်ပြီးလမ်းနေတာဘာဖြစ်ရမှာလဲကျွန်တော်ကလည်းပြောဆူနဲ့ပဲသူ့ရဲ့အစ်ဆက်ညံ့ညောနေတဲ့ပပြင်လေးကိုလှမ်းဆွဲလိုက်တယ်လက်ချောင်းတွေကနေတဆင့်အမျက်ထိတွေ့နေကြနူးညံ့တဲ့ခံစားချက်ကိုရလိုက်တာနဲ့စိတ်ကူးတစ်ခုရုတ်တရက်ပေါ်လာပြန်တယ်ရန်မင်းသားတိုင်းတင်ချင်လားနာလန်ရန်ကရှက်သွေးဖြာပြီးနီးမြန်းသွားတဲ့ပပြင်လေးကိုကိုင်ရင်ခေါင်းညိတ်ပြတယ်တင်ချင်တာပေါ့တခင်မကြီးနဲ့တခင်ကြီးကိုကာကွယ်ပေးချင်လို့ပါသူ့စကားကိုကြားတော့ကျွန်တော်ကတက်တီနားလဲတဲ့ပညာရှင်ကြီးတယောက်လိုလက်နှစ်ဖက်ကိုနောက်ပြက်အတိတ်ကိုတတိယနေတဲ့ပုံစံဖမ်းလိုက်ပေမဲ့စိတ်ထဲမှာတော့ဒီအခြေအနေကိုရေချင်နေမိတယ်ပြီးတော့ချောင်းတစ်ချက်ဟန့်ပြီးလိညာပြောဆိုပါတော့တယ်ဟိုးအရင်တုန်းကဖုံးဆိုးအိုကြီးတယောက်ကငါ့ကိုတွေ့တော့ဇလက်ရုပ်ထွက်နေပြီးတတောင်းမှာတယောက်ရခဲ့တဲ့တိုင်းပါရမီရှင်ကြီးဆိုပြီးဒါကျန်းတဆောင်အတင်းပေးခဲ့ဘူးလေသူကိုယ်သူလဲဒါလောကရဲ့ထိပ်သီးကောင်းဆောင်ကြီးပါဘာညာဆိုပြီးကြွားလိုက်သေးတာငါကတော့အဖိုးကြီးလိန်နေတာလို့ပဲထင်ပြီးဖြစ်တယ်လို့လှမ်းတော့ကြည့်ပြီးစပွဲချစ်တော့အောက်မှာခုခံထားလိုက်တယ်ဒါပေမဲ့အဲ့ဒီစာအုပ်ထဲကဓာတ်တိုင်းမြင်ချို့ကတော့တော်တော်လေးစိတ်ဝင်စားဖို့ကောင်းတာဒီနေ့တော့မင်းကိုအဲ့ဒါလေးနည်းနည်းပြောပြမယ်အစပိုင်းမှာတော့နာလန်ရန်ကကျွန်တော်ကိုအလိုက်တင်လိုက်ရောတဲ့အနေနဲ့ပဲစိတ်ဝင်စားဟန်ဆောင်ခဲ့တာပါဒါပေမဲ့စနစ်ထဲကနေမြင်တွေ့ခဲ့ရတဲ့မန်တဝက်မတဝက်လှုပ်ဝက်ဆန်းကျဲတဲ့ဓာတ်တိုင်းနှစ်သားတွေကိုကျွန်တော်ပြောပြလိုက်တဲ့ခါမှာတော့သူ့ရဲ့ဝင်သက်ထွက်သက်တွေကမတိမတာမျက်စံလာခဲ့တဲ့မျက်ဝန်းတွေထဲမှာလည်းတရားထူးရသွားတဲ့ပုံစံမျိုးနဲ့ကြည်လင်တဲ့အယောင်ဝါတွေထွက်ပေါ်လာပြီးခန္ဓာကိုယ်ပတ်လည်းမှာပြင်းထန်တဲ့ဓာတ်ရှိန်ဝါတွေလှည့်ပတ်စီးဆင်းလာပါတော့တယ်အချိန်နှဲငယ်ကြာပြီးနောက်မှာတော့သူ့ခန္ဓာကိုယ်ကပြင်းထန်စွာတုန်ခါသွားပြီးအတားအဆီးကိုချက်ချင်းကြော်ဖြတ်ကထိတ်တန်းအဆင့်တကျင့်ကြံမှုနဲ့ပဲတဲ့ကိုရောက်ရှိသွားခဲ့တယ်နာလန်ရန်ရဲ့စိတ်ထဲမှာတော့အုံကြွတုံလို့သွားပြီးကျွန်တော်ကိုမကြုံစဘူးရိုသေကြောက်ရွံ့တဲ့မျက်လုံးတွေနဲ့ကြည်ရင်စိတ်ထဲကနေရေရွတ်လိုက်မိတယ်။ Acre ရဲ့အမျိုးသားကတကယ်ကိုနည်းနည်းလွန်းလာတဲ့အမှတ်မထင်လမ်းညွန်ပေးုံလေးနဲ့တင်ဒီလောက်ထိစွမ်းဆောင်နိုင်တာပဲ။ကျွန်တော်ကတော့ကိုယ့်ရဲ့အမှတ်မထင်လမ်းညွန်မှုကြောင့်ထိတ်တန်းပညာရှင်တယောက်ဖြစ်သွားမှလုံးဝမသိပဲပြင်းပြင်းရှိတာနဲ့တန်းဝေပြီးဟင်းသီးဟင်းရွက်ထွက်ဝယ်ဖို့စိတ်ကူးလိုက်တယ်ပြီးတော့အိမ်ထဲကနေအေးလူပဲလမ်းလျှောက်ထွက်လာခဲ့တာပေါ့။ကျွန်တော်နေထိုင်တဲ့တာမန်ရွာလေးဟာတကယ်တော့တရွာလုံးကိုဖြိုဖျက်ပြီးအစ်စ်ပြန်တိဆောက်ထားတဲ့တိုင်းပြည်ရဲ့လျှို့ဝှက်စခန်းတစ်ခုဖြစ်ပါတယ်။ရွာလူကြီးအဖြစ်အသွင်ယူထားတဲ့ဝင်ကြီးချုပ်ကျန်းကျူးကျန်းကတော့မျက်နှာပြက်ပြက်နဲ့ကောင်းကင်ကြီးကိုမော့ကြည့်နေရင်ကျွန်တော်မျက်မမြင်တုတ်ကောက်လေးနဲ့လမ်းလျှောက်လာတာကိုမြင်တော့စိုးရိမ်ပူပန်နေတဲ့မျက်နှာကိုချက်ချင်းဖြောက်ပြီးပြုံးပြုံးရွှင်ရွှင်နဲ့လှမ်းနှုတ်ဆက်ပါတယ်ကျွန်တော်ကလည်းစနစ်ကနေရထားတဲ့လှုပ်ဝက်လက်ကွက်တိုင်းကိုစမ်းသပ်ဖို့အခွင့်အရေးမရသေးတာနဲ့အခုပဲစမ်းသပ်ဖို့အကောင်းဆုံးလူကိုတွေးပြီးဆိုပြီးဘာမှမပြောဘဲဝင်ကြီးချုပ်ရဲ့မျက်နှာကိုဖျက်ခနဲ့လမ်းကင်ပြီးဟိုပို့ဒီပို့လုပ်လိုက်ပါတော့တယ်ကျန်းကျူးကျန်လည်းရုတ်တရက်ဒေါသထွက်ပြီးနဖူးကအကျော်တွေပါထောင်တက်လာခဲ့တယ်တိုင်းပြည်မှာ Acre ပြီးရင်အာဏာရှိဆုံးဖြစ်တဲ့သူကဘယ်တော့မှဒီလိုလူပုံအလဲမှာမျက်နှာအပုတ်ခံရတဲ့အဆက်ကွဲမှုမျိုးကြုံဘူးလို့လေအဖိုးကြီးမင်းရဲ့ကံကြမ္မာကမသေးလာဘူးပဲတိုင်းပြည်ရဲ့ဝင်ကြီးချုပ်လုပ်ပြီးနာမည်ကျော်အောင်မလုပ်ဖဲဘာလို့ဒီရွာငယ်လေးမှာရွာလူကြီးလာလုပ်နေတာလဲပြောရင်းနဲ့ကျွန်တော်ကပို့ပြီးဆူဆူဝါးဝါလှုပ်လိုက်ပြန်တဲ့သူ့နှာခေါင်းကိုဆွဲပြီးဆုံးမပါတော့တယ်ကို့အကြောင်းကိုပြန်သုံးသက်ဆန်းပါဒီလောက်နှစ်တွေအကြာကြီးအလုပ်ကိုတေချာလုပ်ရလားလစာကောတိုးရလားပြီးတော့မင်းမျက်နှာကိုကြည့်ရတာညှိုးမောင်းနေတယ်ဒီနေ့တော့တွေးထွက်တန်ယူဖြစ်မဲ့ဘေးရန်ရဲ့ကြုံရလိမ့်မယ်ဘေးနားမှာမိသွေးရောက်သမားအဖြစ်အသွင်ယူထားတဲ့စစ်သူကြီးကတော့မအောက်နိုင်တော့ပဲဥလိုက်သေးလိုက်ရပါတော့တယ်ညီလာခံမှာအာနာဆက်ပြင်းထန်တဲ့ဝင်ကြီးချုပ်ကြီးဟာအခုတော့မျက်မမြင်တယောက်ရဲ့နှာခေါင်းဆွဲပြီးဆုံးမတာကိုခံနေရတဲ့မြင်ကွင်းကတကယ်ကိုကြည်ကောင်းလွန်းလာပါတယ်အတိအကျပဲအဲ့ဒီအချိန်မှာအနီရောင်ဝစ်စုံဝစ်ဆင်ထားတဲ့ Acre ဘီရင်မမေဒူဆာကလမ်းလျှောက်လာခဲ့တဲ့သူကနာလန်ရန်ရဲ့သတင်းပို့မှုကိုကြားပြီးကတည်းကကျွန်တော်ပေါ်စိတ်ဝင်စားမှုတွေပြင်းထန်နေတာမို့ကိုယ်တိုင်လာကြည့်တာဖြစ်ပါတယ်ကျွန်တော်ကတော့ဘေးနားကဟင်းသီးဟင်းရွက်ဆိုင်စီရောက်သွားခဲ့ပြီးဆိုင်ရှင်ကတော့ပုံကံဖို့ကြံစီနေတဲ့မြောက်ပိုင်းမင်းသားဝန်ချန်ဖြစ်ပါတယ်ဆိုင်ရှင်ကြက်တုံနေရှိလားသူကတော့ကောင်းကင်ကထူးဆန်းတဲ့ဖြစ်စဉ်တွေနဲ့ပုံကံမဲ့ကိစ္စတွေကြောင့်စိတ်ရှုပ်ထွေးနေတာမို့စိတ်မရှိစွာနဲ့ပြန်អော်တယ်မျက်စိကန်းနေလားကိုဘာသာကိုကြည့်ပါလားကန်းတာတော့အမှန်ပဲလေ
ဝန်ချန်ကမောကြည့်လိုက်တော့ကျွန်တော်ဖြစ်နေတာကိုမြင်ပြီးမျက်နှာတစ်ခုလုံးအိုးမဲတုတ်ထားသလိုမဲမောင်သွားတယ်သူကပုံကံမှုအောင်မြင်ရင်အေဂရီကိုတိမ့်ပိုက်ဖို့အမြဲအိမ်မက်မက်နေသူမှုကျွန်တော်ကိုသူ့ရဲ့ရန်သူတော်ကြီးလို့သတ်မှတ်ထားတာပါဒါကြောင့်ဟင်းသီးဟင်းရွက်တွေကိုပြစ်ချပြီးကျွန်တော်ကိုစုံမဖို့ပြင်လိုက်တဲ့အချိန်မှာပဲကျွန်တော်ကအေးအေးဆေးဆေးလှမ်းပြောလိုက်တယ်အကိုကြီးမင်းရဲ့လေယူလေသိန်းအရာမြောက်ပိုင်းကထင်တယ်ငါစကားကိုနားထောင်ပြီးမင်းရဲ့မိသားစုကိုအဲ့ဒီနေရာကနေအမြန်ဆုံးခေါ်ထုတ်လာခဲ့ပါအဲ့ဒီမှာဆက်မနေနဲ့တော့ဘာဖြစ်လို့လဲမြောက်ပိုင်းပရိသတ်ရင်းမင်းကပုံကန်တော့မှသူ့ရဲ့သားမိုက်ကလည်းမြို့တော်တဲ့ကိုတိတ်တဆိတ်ခိုးဝင်လာပြီးစူပူအောင်ကြွမှုလုပ်ဖို့ပြင်နေတာတိတ်မကြခင်မှာပဲတမိသားစုလုံးအသက်ခံရမယ်လမ်းစဉ်စီရောက်တော့မှာပဲဒီစကားကိုကြားလိုက်ရတဲ့အခါဝန်ချန်ဟာမိုးချိုးပစ်ခံလိုက်ရတယ်လို့မျက်နှာတစ်ခုလုံးဖြူလျော်သွားပြီးစိတ်ထဲမှာထိတ်လန့်သွားခဲ့တယ်သူဘာအစီအစဉ်မှမဆရသေးခင်မှာပဲဒီမျက်မမြင်ကဘလို့လုံးသိနေရတာလဲသူကလူသက်ချင်တဲ့အရှိန်အဝါတွေနဲ့ကျွန်တော်ကိုစိုက်ကြည့်ရင်းမေးလိုက်တယ်မင်းဘလို့သိတာလဲကျွန်တော်ကတော့လှုပ်ဝက်စွာပြုံးလိုက်ပြီးသူ့ပကုံးကိုပုတ်ကပြောလိုက်တယ်မျက်မမြင်တယောက်အနေနဲ့ဘေးတင်ဟောတက်တာဒါတဘာဝကြပါလေဟုတ်တယ်မလားဝန်ချန်ခတ်များသွေးအမတက်ဒေါသထွက်သွားပြီးပြန်ဆဲဖို့ပြင်လိုက်ပေမဲ့အတန်ကချက်ချင်းရက်တန့်သွားခဲ့တယ်ဘာလို့လဲဆိုတော့တာမန်ရက်သားလို့ဝစ်စင်ထားပေမဲ့အရှိန်ဝါပြင်းထန်လုံးနဲ့အေဂရီဘရင်မမေဒူဆာလမ်းလျှောက်လာတာကိုမြင်လိုက်ရလို့ပါပဲမင်းဘလို့လောက်ရောက်လာတာလဲကျွန်တော်ကတော့အမြဲတမ်းရနေကြရင်းနှီးတဲ့အနက်အသက်လေးစီလှည့်ပြီးနုညံ့စွာပြုံးပြလိုက်တဲ့ရှေ့မှာမှောင်မဲနေပေမဲ့သူရောက်လာမှန်းကျွန်တော်သိတာပေါ့မေဒူဆာကမျက်ဝန်းအစုံနဲ့ကျွန်တော်ကိုပြုံးရောင်တန်းကြည့်ပြီးဘေးနားမှာချွေးစေးတွေပြန်နေတဲ့ဝန်ချန်ကိုတစ်ချက်ဝေးကြည့်ကပြောလိုက်တယ်ဒီအတိုင်းလမ်းလျှောက်ထွက်လာတာပါခုနကမင်းတို့ပြောနေတဲ့မြောက်ပိုင်းပတ်တီတရဲ့မင်းပုံကံမဲ့အကြောင်းကိုငါလည်းနည်းနည်းလောက်နားထောင်ခြင်းမိသားချက်ချင်းဆိုသလိုပဲစီကားဆူညံ့နေတဲ့ဈေးတစ်ခုလုံးဟာသူ့တန်တဆပြင်းလို့တိတ်ဆိတ်သွားခဲ့တယ်ဘေးကလူတွေလည်းရင်တထိတ်ထိတ်နဲ့ဖြစ်သွားရတယ်ဒီမျက်မမြင်ကတော့တကယ်ကိုမသိလို့မကြောက်တာပဲပုံကံမှုလိုမျိုးကောင်းပြတ်မဲ့အရေးကြီးကိစ္စကိုလူပုံအလဲမှာပေါ်ပေါ်ထင်ထင်ဆွေးနွေးရတယ်လို့တွေးမိကြတာပေါ့တစည်းလုံးမှာအသက်ရှူတန်ပြင်းပြင်းတွေပဲကြားနေရပေမဲ့ကျွန်တော်ကတော့ဂရုမစိုက်ပဲဒီနေ့ရာသီဥတုအကြောင်းပြောနေတယ်လို့မျိုးခေါင်းခါပြီးပြောလိုက်တယ်ဒါကရှောက်ပြောနေတာမဟုတ်ဘူးလွန်ခဲ့တဲ့3နှစ်ကအေဂရီနန်တက်ကလေးကမြောက်ပိုင်းပရိသေရမင်းကတိတ်တဆိတ်စစ်အင်အားတွေစုဆောင်းပြီးတေချောင်းကြံစီသူတွေကိုတင်သွင်းနေခဲ့တာသူ့ရဲ့ရည်မှန်းချက်ကအားလုံးသိတာနေပြီးသားပဲအခုဆိုရင်သူ့သားဝန်ချန်ကိုယ်တိုင်ထိတ်တန့်လောက်ကျန်တက်ဖြတ်သူတွေကိုခေါ်ပြီးမြို့တော်ထဲခိုးဝင်လာခဲ့ပြီးအတွင်းပိုင်းကနေစူပူအောင်ကြွမှုဖြစ်တာနဲ့မြောက်ပိုင်းကစစ်တီတော်တန်းချီပြီးမြို့တော်ကိုတိုက်ရိုက်သိမ်းပိုက်တော့မှာကျွန်တော်စကားလဲဆုံးရောဘေးပတ်ဝန်းကျင်တစ်ခုလုံးအကြတန်ပင်ကြားရလောက်အောင်တိတ်ဆိတ်သွားခဲ့တယ်ဝန်ချန်ကတော့လုံးဝဆုံးသွားပြီးဒေါသထက်ကြောက်ရွံ့မှုကပိုပြီးလွှမ်းမိုးသွားခဲ့တယ်ဒီမျက်မမြင်ကကဘာကြီးကိုကွင်းကွင်းကွက်ကွက်မြင်နေရတာလားလို့တောင်မယုံနိုင်အောင်ဖြစ်နေရတယ်သူနှစ်ပေါင်းများစွာအသေးချာစီစဉ်ထားတဲ့လှုပ်ဝက်ချက်ကြီးကိုဒီမျက်မမြင်ကထမင်းစားရည်တောက်တယ်လို့အကုန်လုံးကိုဖွင့်ချလိုက်တာပဲမင်းမာတက်တည်ရှိလားမေဒူဆာရဲ့လေတံကတည်ကြည်သွားပြီးအတန်ထဲမှာတော့မတိမတာအေးဆက်မှုတွေပါဝင်နေတယ်ကျွန်တော်ကတော့ချက်ချင်းပဲတရားမျှတမှုကိုမျက်နှိုးတဲ့ပုံစံဖမ်းပြီးအတန်ကြဲကြဲနဲ့ပြောလိုက်တယ်ရွာကလေးရဲ့ငြိမ်းချမ်းရေးကိုကာကွယ်ဖို့အတွက်ပေါ်ပြဒီနေ့တော့မင်းတို့အားလုံးရှိမှငါကိုယ်တိုင်ဗီဒီတွက်ပြမယ်ပြောဆိုနဲ့ပဲကျွန်တော်ကဟမ်ဘာဘာနဲ့လက်ချောင်းလေးတွေကိုချိုးပြီးတွက်ချက်ချင်အောင်ဆောင်လိုက်တယ်ပြီးတော့မှအတန်ကိုကြဲကြဲလောင်လောင်နဲ့အသေးချာကိုပြောချင်ပြလိုက်တာပေါ့အဲ့ဒီဝန်ချန်ခေါ်လာတဲ့လောက်ကျန်တက်ဖြတ်သူတွေဟာအခုချိန်မှာတိုင်းပြည်ရဲ့ဝင်ကြီးချုပ်အိမ်တော်ထဲမှာပုံအောင်နေကြတာတေချာတယ်ပြီးတော့သူကသွေးထွက်တန်ယူဖြစ်မဲ့ဘေးအန္တရာယ်ကြီးတစ်ခုကိုဖန်တီးဖို့ပြင်ဆင်နေတာဗျဘေးနားမှာရွာလူကြီးအဖြစ်အသွင်ယူထားတဲ့ဝင်ကြီးချုပ်ကြမ်းကျူးကြမ်းခါများမျက်နှာတစ်ခုလုံးအိုးမဲတုတ်ထားတယ်လို့ချက်ချင်းမင်းမောင်သွားပြီးစိတ်ထဲကနေလည်းအသေးတန်ကြီးတွားမိတော့တယ်ဒီမျက်မမြင်ရဲ့ပါဇက်ကနက်စကားတွေပြောနေတာလားဘာလို့နောက်တစ်ချိန်တိတိကျကျကြီးမှန်ရပြန်တာလဲအေဂရီဘရင်မမေဒူဆာကမျက်ရည်တစ်ချက်ပြလိုက်တာနဲ့အရက်တီအဖြစ်အသွင်ယူထားတဲ့တော်ဝင်တက်မှုဟာချက်ချင်းပဲအဲ့ဒီနေရာကနေပျောက်ကွယ်သွားခဲ့တဲ့ခဏအကြာမှာတော့လှုပ်ဝက်သတင်းတစ်စောင်ပြန်ရောက်လာတာပေါ့သတင်းကအမှန်ပဲဖြစ်ပြီးဝင်ကြီးချုပ်အိမ်တော်ထဲကနေတကယ်ကြီးပုံအောင်နေတဲ့လုံခြံသမားတွေကိုဖမ်းဆီးရမိခဲ့ပါတယ်ဝန်ချန်ကတော့ဒီတစ်ချိန်မှာစိတ်သက်တွေလုံးဝပြိုလဲသွားပြီးခန်းစစ်စီတွေအားလုံးပျက်စီးသွားခဲ့ရပြီးသူဟာငါးတေတကောင်လိုမျိုးတော်ဝင်စစ်တီတွေရဲ့ကြင်ကြံမှုစွမ်းအားပိတ်ဆို့ခြင်းကိုခံလိုက်ရပြီးတနာစရာကောင်းတော့အောင်အတင်းဆွဲခေါ်သွားခြင်းခံလိုက်ရတယ်မထွက်ခွာခင်မှာသူကျွန်တော်ကိုကြည့်သွားတဲ့မျက်လုံးတွေထဲမှာတော့နာကြီးဒေါသတွေအပြည့်ပါပဲကျွန်တော်ကိုအစိမ့်လိုက်ဝါစားခြင်းနေတဲ့ပုံစံမျိုးပေါ့ကျွန်တော်ကတော့တနေ့တကူကောင်းမှုလုပ်ရတဲ့ပျော်ရွှင်မှုကြီးထဲမှာနစ်မျောနေပြီးသူအတင်းဆွဲခေါ်သွားခံရတဲ့ကြောပြင်ကြီးကိုကြည့်ကစေတနာကောင်းနဲ့လှမ်းអော်လိုက်သေးတယ်အကိုကြီးငါစကားကိုနားထောင်စမ်းပါမင်းရဲ့မိသားစုကိုအမြန်ဆုံးခေါ်ထုတ်ပြီးဘေးကင်းရာကိုရွှေ့တော့ငါနဲ့ဆုံရတာမင်းကန်ကောင်းလို့ပဲမှတ်လိုက်ပါဒီစကားကဝန်ချန်ကိုရင်ဘက်ဖိပြီးတွေးအမတက်ဒေါသထွက်သွားစေကနေရာမှာတင်မေးလဲသွားပါတော့တယ်နောက်တနေ့မှာတော့ကျွန်တော်ကလတ်ထိုင်ပေါ်မှာအေးအေးဆေးဆေးလဲလျောင်းပြီးလေငင်းခံနေတော့နားထဲမှာစနစ်ရဲ့အကြောင်းကြားတန်ထွက်ပေါ်လာခဲ့တဲ့ကန်ဂျမာရဲ့ဇလိုက်ဝန်ချန်ကိုအောင်မြင်စွာနှိမ်နှင်းနိုင်ခဲ့ပြီးသူ့ရဲ့ကန်ဂျမာအရှိန်ဝါ6ရက်ကိုရှော့ချနိုင်ခဲ့တဲ့အတွက်ဆုလက်အနေနဲ့တကူကြီးလာတဲ့ယူမင်ဝင်းညင်မန်းနဲ့နှက်စင်ခွေစာ2ရက်ကိုပေးအပ်လိုက်ပါတယ်တဲ့ကျွန်တော်စိတ်ကူးလိုက်တာနဲ့ပဲလောကမှာရှားမရှားတဲ့တကူကြီးဆေးပင်ဟာလက်ထဲကိုရောက်ရှိလာခဲ့တယ်ဒါကအေဂရီဘရင်မနှစ်ရှည်လာများခန်းစားနေရတဲ့အေးမီယောဂါကိုကုသပေးနိုင်မဲ့ဆေးပင်ပါပဲဒါပေမဲ့စိတ်ထဲကနေစဉ်းစားမိတာကတော့ဒီဆေးကိုအေဂရီဘရင်မစီလောလောဆယ်ပေးဖို့အစီအစဉ်မရှိပါဘူးသူကအပြင်လူပဲလေကိုဇနီးလေးလောက်ပဲရေးကြည့်ပါမလဲကျွန်တော်ဇနီးလေးကတာမန်လူတစ်ယောက်ပဲဆိုတော့ဒီဆေးကိုတိုက်လိုက်ရင်အနည်းဆုံးအသက်100လောက်ပိုရှည်သွားမှတေချာတယ်ဒါနဲ့ပဲဝိညာဉ်ပန်းကိုခူးအမှုန့်ကျိတ်ပြီးဆေးအိုးတဲ့ထက်ကတာမန်လူမျိုးထင်ရပေမဲ့အတွင်းထဲမှာစွမ်းအင်တွေပြည့်နေနေတဲ့ဆေးဆန်ပြုတ်တစ်ခွက်အဖြစ်ချက်ပြုတ်လိုက်ပါတယ်လင်းယောက်ျားဖြစ်သူကခဏလေးတင်မတွေ့ရသေးဘူးကျမကိုလွမ်းနေပြီလားချန်ဝင်းတကားလေးညင်သာစွာပွင့်လာပြီးမေဒူဆာကမျက်နှာထက်မှာအပြုံးနုနုလေးနဲ့ဝင်လာခဲ့တယ်ဒီနေ့တော့သူကရိုးရှင်းတဲ့ဝတ်စုံကိုပဲဝတ်ဆင်ထားပေမဲ့သူ့ရဲ့မြင့်မြတ်တဲ့အရှိန်အဝါကိုတော့ဖုံးကွယ်လို့မရပါဘူးတူလာတာကိုကြိုတင်သိနေတဲ့ကျွန်တော်ကလည်းမျက်နှာမှာအပြုံးတွေချက်ချင်းပေါ်လာပြီးနှွေးထွေးနေတဲ့စံပြုတ်ပကံကိုကင်ကားစီးကြိုလိုက်တယ်လာစံပြုတ်လေးတောက်ပြီးအမောဖြေလိုက်ဦးနနက်ခင်းရဲ့နေအောင်ကြည်နုနုဟာကျွန်တော်တို့ရဲ့ခြံဝင်းလေးတဲကိုတာယာစွာဖြာချနေပြီး
ဒီမြင်ကွင်းကတာမန်လင်များတွေလိုရိုးရှင်းပေမဲ့နှွေးထွေးမှုတွေအပြည့်ပါပဲမေဒူစာတစ်ချက်လောက်ကြောင်အန်းသွားခဲ့တဲ့အသက်စီဝါကိုလက်ဝဲကြီးအုပ်ထားပြီးပြတ်သားလုံးနဲ့အေဂရီဘရင်မတယောက်အနေနဲ့သူဟာနန်းတွင်းထဲကအာနာလူပွဲတွေနဲ့အေးဆက်မှုတွေကိုပဲရင်ပါနေခဲ့တာပါအခုချိန်မှာတော့ရှေ့ကမျက်မမြင်လင်ယောက်ျားရဲ့ဘာမှမကွယ်ဝှက်ထားတဲ့အပြုံးကိုကြည့်ရင်နှလုံးသားတစ်ခုလုံးတစ်ခုခုနဲ့အသားအရာတိုက်ခတ်ခံလိုက်ရတယ်လို့ခံစားလိုက်ရပြီးလှိုင်းကရက်တွေထသွားခဲ့ရတယ်သူဘာမှမပြောဘဲတိတ်တဆိတ်ပဲစံပြုတ်ပကံကိုလှမ်းယူကငုံတောက်လိုက်တယ်ချက်ချင်းဆိုသလိုပဲသူ့ရဲ့အေးဆက်လာတဲ့မျက်ဝန်းအစုံဟာအံ့ဩမြင်တတ်မှုတွေနဲ့အတူအဝိုင်းသားဖြစ်သွားခဲ့ရတယ်ဒီရတာကတကယ်ကြီးယူမင်ဝိညာဉ်ပန်းပါလားသူနှစ်ပေါင်းများစွာအသေးအတန်ရှာဖွေခဲ့ပေမဲ့ရှာမတွေ့ခဲ့တဲ့နတ်ဆေးဝါးကြီးဟာအခုတော့ဒီမျိုးသားရဲ့တာမန်စံပြုတ်ပကံထဲမှာအရေးပျော်နေပြီးသူ့လက်ထဲကိုအေးအေးဆေးဆေးပဲရောက်ရှိလာခဲ့တာဖြစ်ပါတယ်စံပြုတ်နဲ့အတူနှွေးထွေးတဲ့စွမ်းရည်စီးကြောင်းတစ်ခုဟာသူ့ရဲ့ခန္ဓာကိုယ်အနှံ့ကိုစီးဆင်းသွားပြီးသူ့ကိုနှစ်ပေါင်းများစွာဒုက္ခပေးနေတဲ့အပြင်တော်ဝင်သမားတော်တွေပါလက်မိုင်ချခဲ့ရတဲ့အေးမီယောဂါဟာမျက်စိတမိတ်တွင်းမှာတင်ပျောက်ကွယ်သွားခဲ့ရပြီးကျွန်တော်ကတော့တဘာဝကြကြပဲလက်ကင်ဘဝလေးကိုထုတ်ပြီးသူ့ရဲ့နှုတ်ခမ်းထောက်မှာပေးကျန်နေတဲ့စံပြုတ်စာနာလေးတွေကိုအသားရတုပ်ပေးလိုက်တယ်အဲ့ဒီအချိန်မှာပဲသူ့ရဲ့အုံနောက်တစ်ခုလုံးဗလာဖြစ်သွားတယ်လို့ခံစားလိုက်ရတဲ့အမက်တွေကိုအုပ်ချုပ်တဲ့အာနာဆက်တွေမြင့်မြတ်လာတဲ့ဘယင်မတယောက်ရဲ့တိတ်ခါတွေအားလုံးဟာဒီလောက်အထိရိုးရှင်းလုံးနဲ့နူးညံ့မှုအောက်မှာပြိုလဲပျက်စီးသွားခဲ့ရပါပြီသူကျွန်တော်ကိုစိုက်ကြည့်ရင်းနဲ့ပဲဓာတ်မဲ့စွမ်းအားတစ်ခုခုရဲ့တွန်းအားပေးမှုကြောင့်နှုတ်ကနေမေးလိုက်မိတယ်ရွှေမိသားစုကမျိုးဆက်အဆက်ဆက်အမှုထမ်းခဲ့ကြတာတကယ်လို့ကျမကမင်းကိုဘယင်မကြီးအတွက်အမှုထမ်းပေးဖို့တောင်းဆိုရင်မင်းသဘောတူမလားသဘောမတူဘူးကျွန်တော်ကတော့ပြက်ပြက်တသားပဲညှင်းပယ်လိုက်တယ်မေဒူစာရဲ့မျက်ဝန်းတွေတစ်ချက်တုံးလောက်သွားပြီးစိတ်ထဲမှာလည်းအနှဲငယ်ဒေါသထွက်သွားမိတယ်ငါကရဲရဲတောက်ကြားရဲချင်းတည်ရမှုလို့လားမင်းကဒီလောက်အထိတော်တော်လေးညှင်းပယ်ရရတာလေလို့တွေးမိတာပေါ့ပြောပြီးတာနဲ့သူကပကံကိုကြောက်စားပွဲပေါ်စောင့်ချပြီးလှည့်ထွက်သွားဖို့ပြင်တော့တယ်မိမရီရဲ့စိတ်ကဘာလို့ဒီလောက်အထိပြောင်းလဲလွယ်လဲဆိုတာကိုကျွန်တော်စဉ်းစားလို့မရသေးခင်မှာပဲဆူရှာလုံးနဲ့အတန်ကြီးတစ်ခုကတရွာလုံးကိုဟိန်းထွက်သွားခဲ့တယ်အရှင်မင်းကြီးကြွချီလာပါပြီအရက်သားစုဖုန်ညံအမြန်ဆုံးလာရောက်အဖူးမြော်ခံပါကျွန်တော်လည်းလက်ဖြတ်သွားပြီးကလတ်ထိုင်ပေါ်ကနေချက်ချင်းထခုန်လိုက်မိတယ်ပါအရှင်မင်းကြီးဟုတ်လားဒါဆိုငါဈေးထဲမှာပြောခဲ့တဲ့နက်ကဲတို့ဘေဒင်ဟောချက်တွေကအေဂရီဘီယမရဲ့နားတဲ့ကိုဒီလောက်အထိမြ мян ဆဆန်ရောက်သွားတာလားသူကငါ့ကိုအမှုထမ်းဖို့တကူးတကကိုယ်တိုင်လာခေါ်တာလားအစီကံမလေးနာလန်ရန်ကတော့မျက်နှာတစ်ခုလုံးနီမြန်းပြီးအမောတကောနဲ့ခြံထဲကိုပြေးဝင်လာကလေဘင်းကိုညှစ်ပြီးအသက်ဝင်ဝင်တရုပ်ဆောင်ပါတော့တယ်တခင်ကြီးအရှင်မင်းကြီးလာနေပြီးအမြန်ထွက်ခဲ့ပါဦးကျွန်တော်လည်းသူ့ရဲ့အတင်းဆွဲခေါ်မှုကြောင့်တကားပြင်ဘက်ကိုရောက်သွားခဲ့တယ်မျက်မမြင်ဖြစ်တဲ့ကျွန်တော်မြေပြင်ပေါ်ဒူးထောက်ဖို့စမ်းတဝါဝါလုံနေတော့မှပဲလက်တစ်ဖက်ကကျွန်တော်ကိုအသေးချာလန့်တွဲပေးလိုက်တဲ့တော့ဝင်ဝေါ်ရင်ထက်မှာတော့အေဂရီဘီယမရဲ့တရဖူကျိုးတွေဟာလေထဲမှာတလွန်းလွန်းဖြစ်နေပြီးမေဒူစာဟာရာဇပလင်ပေါ်မှာပြင်းရည်ပြင်းတဲ့ပုံစံနဲ့မိထိုင်နေပါတယ်သူကနှက်ခမ်းတောင်းကိုအသားအရာကွင်းညွတ်ပြီးကျွန်တော်ကိုအထက်စီးကနေကြည့်ကစမ်းနောက်ကြည့်ဆဲတဲ့လေတံနဲ့ပြောလိုက်တယ်ပညာရှင်ကြီးအယိုသေးပေးဖို့မလိုပါဘူးငါကိုယ်တိုင်တကူးတကလာခဲ့ရတဲ့အကြောင်းရင်းကတော့ပညာရှင်ကြီးကိုနန်းတွင်းမှာအမတ်အဖြစ်တာဝန်ထမ်းဆောင်စေခြင်းလို့ပါအရှင်မင်းကြီးရဲ့ဂရုစိုက်မှုကိုကျေးဇူးတင်ပါတယ်ဒါပေမဲ့အောက်ခြေလူလန်းစားဖြစ်တဲ့ကျွန်တော်မျိုးကအသိပညာနည်းပါးလာတဲ့အတွက်နန်းတွင်းရဲ့အရေးကြီးတဲ့ယာတုတွေကိုတာဝန်မယူနိုင်မှာစိုးရိမ်မိပါတယ်မေဒူစာကကြားပေမဲ့ဒေါသမထွက်ပဲဘေးနာကနာလန်ရန်ရန်ကိုမျက်ရည်တစ်ချက်ပဲပြလိုက်တယ်နာလန်ရန်ရန်ကလည်းချက်ချင်းသဘောပေါက်သွားပြီးရှေ့ကိုတလန်တို့ကကျွန်တော်နာနာကပ်ပြီးအတန်တိုးတိုးနဲ့လာပြောပါတော့တယ်တခင်ကြီးအတင်းချင်းမနေပါနဲ့တော့အရှင်မင်းကြီးကိုယ်တိုင်တကားဝအထိလာတယ်ဆိုကြတဲ့ကဒီနေ့တော့တခင်ကြီးကိုမရရအောင်ခေါ်သွားမှာပဲဒါတည်းမကသေးဘူးတခင်မကြီးကလည်းမျိုးတော်ကိုထွက်သွားပြီဆိုတော့အချိန်တိုအတွင်းပြန်လာမှာမဟုတ်ဘူးတခင်ကြီးအနေနဲ့တခင်မကြီးနဲ့အမြန်ဆုံးဆုံကျင်နေမဟုတ်ဘူးလားဇနီးဖြစ်သူမျိုးတော်ကိုတွားပြီဆိုတဲ့စကားကိုကြားလိုက်ရတော့ကျွန်တော်အကြာကြီးစဉ်းစားပြီးမှပဲတပြင်းအရှိကြီးချလိုက်မိတယ်ဒီလိုဆိုရင်တော့ကျွန်တော်မျိုးအရှင်မင်းကြီးအတွက်အသက်ပေးပြီးအမှုထမ်းပါမယ်မေဒူစာကတော့စိတ်ထဲကနေပြုံးပြီးတွေးနေတော့တယ်မင်းရဲ့ဟန်ဆောင်မှုမျက်နှာဖုံးကိုခွာမချရသေးသေးတော့မင်းကိုနိုင်မှာမဟုတ်ဘူးငါကတော့အတင်းအဓမ္မပဲခေါ်သွားမှာပဲမင်းကညှင်းဆန်လေးလေးငါကပို့ပြီးစိတ်ဝင်စားဖို့ကောင်းတယ်လို့ထင်လေးပဲနောက်တနေ့ရောက်တော့ရွှေနန်းတော်ကြီးပေါ်မှာအေဂရီဘီယမဟာနဂါပလင်ပေါ်မှာမြင့်မြတ်စွာထိုင်နေပြီးသူ့ရဲ့ပြတ်သားလုံးနဲ့အတန်နဲ့ကြီးညာလိုက်ပါတော့တယ်အမတ်စုဖုန်ညံကပါရမီထူးချွန်လွန်းလာတယ်ဒါကြောင့်သူ့ကိုလိတ်မှုရေးရဝင်ကြီးအဖြစ်ယာတုတိုးမြင့်ပေးဖို့ငါဆုံးဖြတ်လိုက်တယ်အမတ်မင်းတို့တစုံတရာကန့်ကွက်เสียရရှိပါသလားနန်းတွင်းကအမတ်တွေအားလုံးတယောက်မျက်နှာတယောက်ကြည့်ပြီးဘယ်သူမှအတန်မထွက်ရဲကြဘူးအဲ့ဒီအချိန်မှာအနောက်ပိုင်းဘရင်စမားဟိုယွမ်ကနှာခေါင်းရှုံပြီးမောက်မာစွာနဲ့ထားပြီးကန့်ကွက်ပါတော့တဲ့အရှင်မင်းကြီးတောရွာကလာတဲ့အရက်သားတယောက်ဒါတင်မကသေးဘူးမျက်စိကန်းနေတဲ့လူတယောက်ကဘာအရေးချင်းဘာကုန်တိတ်ခါရှိလို့ဒီလိုမြင့်မြတ်တဲ့ယာတုကိုလာပြီးထိုင်ရမှာလဲကျွန်တော်ကတော့သူ့ရဲ့တယောနေတဲ့မျက်နှာဆိုးကြီးကိုမမြင်ရပေမဲ့ရှေ့ကနေတိုးဝင်လာတဲ့မကောင်းတဲ့အရှိန်အဝါတွေကိုတော့အသေးချာခံစားနေရတယ်ငါ့ကိုလာပြီးစနောက်တယ်ပေါ့ဒါဆိုရင်တော့မင်းတန်မဏိပြားကိုကံမိပြီးသားမှတ်လိုက်တော့ကျွန်တော်ကစိတ်ထဲကနေအေးအေးဆက်ဆက်ပြုံးလိုက်ရင်အုံနောက်ထဲမှာတိုင်းပြည်ရဲ့အနာဂတ်လူဆိုးစည်းရင်းကိုအမြန်ဆုံးရှာဖွေလိုက်တဲ့အရှိန်အဝါပြချင်တာနဲ့ပဲအခုပဲမင်းကိုပထမဆုံးစတီးလိုက်မယ်ဒါနဲ့ပဲသူ့စကားကိုဖျက်ပြီးအေးအေးဆေးဆေးလှမ်းပြောလိုက်တယ်အနောက်ပိုင်းဘရင်ကကိုယ့်ရဲ့ကျင့်ကြံမှုအတားအဆီးကိုကြော်ဖြတ်ဖို့အတွက်တရားမဝင်တဲ့မိစ္ဆာပညာရက်တွေကိုမရှောင်မကွင်းကျင့်ကြံခဲ့တယ်ပြီးတော့အပြစ်မဲ့အရက်သားတသိန်းကိုအစိတ်ခတ်တက်ဖြတ်ပြီးရုပ်မာတဲ့ရေပူဇော်ပွဲကိုလုပ်ခဲ့သေးတာဒီလိုလုပ်ရမျိုးဟာတကယ်ကိုလူမဆန်ပဲကိုချင်းတရားပြင်းမဲ့လွန်းလာပါတယ်ကျွန်တော်မျိုးမှာမိစ္ဆာဖော်ထုတ်တဲ့ဂါထာတစ်ခုရှိတယ်ဒီလူရုပ်မာကိုအခုပဲမူလရုပ်တွင်ပေါ်လာအောင်လုပ်ပြမယ်ပြောပြီးတာနဲ့ဘသူကမှတုံ့ပြန်ခွင့်မပေးပဲလှုပ်ဝက်ဆန်းကျဲတဲ့ဂါထာတွေကိုရွတ်ဆိုလိုက်ပါတော့တယ်ခက်ချောချောနဲ့လူကြီးလူကောင်းပုံစံဖန်ထားတဲ့စမားဟူယွမ်ဟာရုတ်တရက်မျက်နှာတစ်ခုလုံးပုံပြက်ပန်းပြက်ဖြစ်သွားပြီးခန္ဓာကိုယ်ထဲကနေမရေမတွက်နိုင်တဲ့ဝိညာဉ်ဆိုးတွေရဲ့အော်ဟစ်တန်တွေထွက်ပေါ်လာခဲ့တဲ့ဝိညာဉ်တွေကခန္ဓာကိုယ်ကိုဖောက်ထွက်ပြီးသူ့ကိုအပိုင်းပိုင်းဆွဲဖြဲပစ်တော့မဲ့ပုံစံမျိုးပါပဲအေဂရီဘီယမကလည်းစပွဲကိုရိုက်ပြီးလူသက်ချင်တဲ့အရှိန်အဝါတွေထွက်ပေါ်လာတယ်လို့နန်းတွင်းကအမတ်တွေအားလုံးလည်းထိတ်လန့်တုန်လှုပ်ကုန်ကြတယ်ဒီမျက်မမြင်ကတကယ်ကြီးအရာအားလုံးကိုသိနေတဲ့သူတော်စင်ကြီးလာလို့တွေးမိကြတာပေါ့
အဲ့ဒီချိန်မှာပဲငယ်ရွယ်တဲ့အမတ်ငယ်လေးတယောက်ကမကျေနပ်တဲ့ပုံစံနဲ့တိုးတိုးလေးကန့်ကွက်ပြန်တယ်ဒီမျက်မမြင်ပြောတာတွေဟာကြိုတင်ပြီးစုံစမ်းထားတာဖြစ်မှာပါကံကြမ္မာကိုကြုံမြင်တာမဟုတ်နိုင်ပါဘူးတဲ့ဒါနဲ့ပဲကျွန်တော်ကသူရှိတဲ့ဘက်ကိုလှည့်ပြီးအေးလူလူလှမ်းပြောလိုက်တယ်အော်ဒါဆိုရင်တော့ငါကမင်းအတွက်ပါတခါတည်းတွက်ပေးလိုက်မယ်ငါအတွက်တာမမဘူးဆိုရင်လွန်ခဲ့တဲ့3နှစ်ကစာမေးပွဲမှာတတိယရခဲ့တဲ့သူဟာမတရားနည်းနဲ့ရခဲ့တာမဟုတ်ဘူးလားမင်းဖေကအတိအကစာစစ်မှုကိုတစိုးလက်ဆောင်ပေးခဲ့တော့ကသူများတွေမေးသွားမှဆိုလို့ဆိုပြီးအဖိုးတန်ပိုးထဲရဲ့ဘေးနားမှာမင်းရဲ့နာမည်ပြောင်လေးကိုတိတိကျကျထွင်းထုပေးခဲ့သေးတယ်ခွေးဦးဟုတ်တယ်မလားအဲ့ဒီအမတ်ငယ်လေးဟာချက်ချင်းပဲမျက်နှာတစ်ခုလုံးပြားနှံသွားပြီးခြေထောက်တွေပြော့ခွေကမြေပြင်ပေါ်ကိုဖုံးကနေလဲကျသွားပါတော့တယ်ပြီးတော့ခွေးတီတကောင်လူမျိုးတော်ဝင်စစ်တီတွေရဲ့အတင်းဆွဲထုတ်သွားခြင်းကိုခံလိုက်ရတယ်နန်းတော်ကြီးတိတ်ဆိတ်သွားတဲ့အချိန်မှာတော့ကျွန်တော်ကချောင်းတစ်ချက်ဟန်ပြီးဝင်ကြီးချုပ်ကျန်းကျူးကျန်းရဲ့ရှေ့ကိုဟန်ပါပါနဲ့လမ်းလျှောက်သွားကသူ့ရဲ့မျက်နှာအိုကြီးကိုလက်နဲ့အတင်းလှမ်းပုတ်ပါတော့တယ်ကျန်းကျူးကျန်းကတော့ဒီလိုရင်းနှီးပြီးဒုက္ခပေးလို့နဲ့အထီးတွေ့ကြောင်းနန်းတော်ထဲမှာတင်တိပြစ်ချင်စိတ်ပေါက်သွားခဲ့ရပြီပြီးတော့မှကျွန်တော်ကတီတီငိမ့်ငိမ့်နဲ့စကားဆိုလိုက်တယ်ဝင်ကြီးချုပ်ကြီးကျွန်တော်ဇာတိရွာကရွာလူကြီးနာမည်ကလည်းကျန်းကျူးကျန်းပဲပြသူ့ရဲ့မွေးတက်ကရစ်နဲ့ကံကြမ္မာကမင်းကြီးနဲ့တထေရတဲ့တူနေတာသူဟာဝင်ကြီးချုပ်ကြီးရဲ့ကွဲကွာနေတဲ့ညီကိုအရင်ခောက်ခောက်ကြီးဖြစ်လိမ့်မယ်လို့ကျွန်တော်ပြင်းထန်တန်တရားဝင်မိတယ်ကျန်းကျူးကျန်းလည်းမျက်နှာကြီးတုန်ခါသွားပြီးကိုယ့်ရဲ့အတွင်ခွဲကိုတတိယကအခုချိန်မှာလုတ်ဖို့ကိုင်ဖက်အမတ်တွေရဲ့ထူးဆန်းတဲ့အကြည့်တွေအောက်မှာစိတ်ကူးတဲ့ကအကိုကြီးတယောက်ရှိပါတယ်ဆိုပြီးမူတာဝါဒစကားကိုပဲအောင်ရဲပြီးဝန်ခံလိုက်ရပါတော့တယ်အမတ်တွေအားလုံးလည်းတယောက်တစ်ပေါက်နဲ့စူညံကုန်ကြတာပေါ့နန်းတော်ကြီးထဲမှာတော့ဝင်ကြီးချုပ်ရဲ့လျှို့ဝှက်တရားမဝင်သားသမီးတွေအကြောင်းအတင်းအဖျင်းကောလာဟလမျိုးစုံကတောမီပမာပြန့်နှံ့သွားပါတော့တယ်ကျန်းကျူးကျန်းခါများငိုချင်းရဲ့လက်ခမောင်းခတ်ပြီးကိုတသက်လုံးထိမ့်သိမ့်လာခဲ့တဲ့တိတ်ခါတွေအားလုံးဒီနေ့မှတင်တဲတဲ့ရည်သွန်းဖြစ်သွားရပြီဆိုတာကိုအပြင်းထန်ခံစားလိုက်ရတဲ့ဒါနဲ့ပဲသူဟာရာဇပလင်ဘော်ကအေဂရီဘီယမစီကိုအကူညီမဲ့နေတဲ့မျက်လုံးတွေနဲ့လှမ်းကြည့်လိုက်တာပေါ့ဘယင်းမလည်းစိတ်ထဲမှာနည်းနည်းလန့်သွားပြီးလက်ကိုခါရမ်းကအလင်းမြန်ပဲအမိတ်ပေးလိုက်တယ်ကိစ္စမရှိရင်ညီလာခံသိမ်းစီညီလာခံလဲပြီးတော့ကျွန်တော်ကတော့အိမ်ပြန်ပြီးအေးစစ်စစ်ခိုးနာဖို့ပြင်နေတော့အေဂရီဘီယမကလှမ်းပြီးခေါ်လိုက်ပြန်တယ်အမတ်မင်းကမျိုးတော်မှာနေစရာအတီးတကျမရှိသေးဘူးမလားအလုပ်ကိစ္စတွေလွယ်ကူသွားအောင်ငါနောက်ကနေနန်းတော်ထဲမှာပဲလိုက်နေပါလားကျွန်တော်စိတ်ထဲမှာတော့တော်တော်လေးအောင်မိသွားတယ်။စာအုပ်တွေထဲကမှတ်တမ်းရဆိုရင်ဒီ Agree ဘီယမကအမြဲတမ်းအေးဆက်ပြီးမောက်မာလာပါတယ်ဆိုအခုကျမှဘာလို့ငါအပေါ်ဒီလောက်အထိနှွေးထွေးပြနေရတာလဲဒါပေမဲ့ကျွန်တော်ကတော့လက်အုပ်ချပြီးရင်ရင်ကြေးကြေးပဲညှင်းပယ်လိုက်တယ်။အရှင်မင်းကြီးရဲ့စေတနာကိုကျေးဇူးတင်ပါတယ်ဒါပေမဲ့ကျွန်တော်မျိုးရဲ့အိမ်မှာဇနီးတွေကစောင့်မျှော်နေလို့ပါပြန်တာနောက်ကျသွားရင်သူစိုးရိမ်နေပါလိမ့်မယ်။ Agree ဘီယမဟာဇနီးတွေဆိုတဲ့စကားလုံးကိုကြားလိုက်ရတဲ့အခါနှလုံးသားထဲမှာမတိမတာလှိုင်းကြက်လေးတစ်ခုဖြတ်တန်းသွားခဲ့ပြန်တယ်။မင်းကမင်းရဲ့ဇနီးကိုတော်တော်လေးချစ်တာပဲလားကျွန်တော်လည်းအသက်ကိုပြင်းပြင်းရှူလိုက်ပြီးအရင်ဘဝကကြားဘူးတဲ့အလန်းစားအချစ်စကားလုံးတွေကိုထုတ်သုံးလိုက်ပါတော့တယ်။လောကကြီးမှာအရာရာမြောက်များစွာရှိပေမဲ့ကျွန်တော်အတွက်တော့3ခုပဲရှိပါတယ်။နေလားနဲ့မိမလားလေးပေါ့။နေကတော့နက်နက်ခင်းအတွက်လားကတော့ညချမ်းအတွက်အဲ့ဒီမိမလားလေးကတော့ကျွန်တော်ရဲ့နေ့ရက်တိုင်းတော့ပါပဲ။မေဒူစာရဲ့မျက်နှာတစ်ခုလုံးချက်ချင်းဆိုသလိုရဲရဲညီသွားခဲ့ရပြီ။သူဟာဒီလောက်အထိပေါ်ပေါ်ထင်ထင်နဲ့ပြင်းပြလွန်းတဲ့အချစ်ဖွင့်ဟမှုကိုဘယ်တော့မှကြားဘူးလို့လဲတခဏအတွင်းမှာပဲနှလုံးသားထဲမှာတမင်ငယ်လေးတစ်ကောင်ပြေးလွှားနေတယ်လို့တုံ့လောက်သွားပြီးဘာလို့ရမှန်းမသိအောင်ရှက်သွေးဖြတ်သွားခဲ့တယ်ပြီးတော့မှရုတ်တရက်နှုတ်ကိနာဖြစ်သွားတာပေါ့။ငါကတော့မင်းပြောတာတော်တော်လေးကောင်းတယ်လို့ထင်တယ်။သူဒီစကလုံးအနှဲငယ်ကိုပြောပြီးချင်းမှာပဲပါဆက်ကိုအမြန်ပြန်ပိတ်လိုက်ပြီးဒုက္ခပါပဲလို့စိတ်ထဲကတွေးမိသွားတယ်။နောက်ဆုံးတော့ဘာမှဆက်မပြောရတော့ပဲလှည့်ပြီးတော့ပဲလမ်းဖြန့်ကထွက်ပြေးသွားပါတော့တယ်ကျွန်တော်ကတော့ဘာတွေဖြစ်သွားမှန်းနားမလည်နိုင်ပဲကြောင်အန်းနဲ့ပဲမြို့တော်ကအိမ်တိကြီးစီပြန်လာခဲ့တယ်အိမ်ထဲရောက်ချင်းမှာပဲရင်းနှီးနေကြမွေးရနံလေးတစ်ခုကလွင့်ပြန်လာတာပေါ့။မိမမင်းဘာလို့အပြင်ထွက်နေတာလဲ။မေဒူစာကမျက်နှာလေးနည်းနည်းနီးပြီးတိုးတိုးလေးပြန်ထူတယ်ကျွန်တော်လည်းစိတ်အခြေအနေတော်တော်လေးကောင်းနေတာမို့လက်နှစ်ဖက်ကိုနောက်ပစ်ပြီးကျဲဝန်းလာတဲ့ခြံဝင်းအစ်စ်ကြီးထဲမှာလမ်းလျှောက်ရင်းစိတ်ထဲကနေကျေနပ်နေမိတယ်ဟုတ်ပြီအခုဆိုရင်ငါလည်းမြို့တော်မှာအိုးအိမ်အတီးတကြားနဲ့လူရဝင်ပြီပေါ့မမျော်လင့်ပဲအဲ့ဒီအချိန်မှာဘဲကနေထွက်လာမှန်းမသိတဲ့ခွေးအိုကြီးတစ်ကောင်ကကျွန်တော်ကိုလှမ်းပြီးတဝုံဝုံနဲ့ဟောင်ပါတော့တယ်ကျွန်တော်ကလည်းနှင်ထုတ်တဲ့အနေနဲ့ခြေထောက်နဲ့အသာလေးလန့်ကန်လိုက်ရင်စကားလဲဆူလိုက်တယ်တိုင်းပြည်ရဲ့အဆောင်ရှောက်နှစ်သားရဲကြီးဖြစ်တဲ့ဖန်ထန်းကတော့မြေပြင်ပေါ်မှာနှစ်ပတ်ခွဲလောက်လိမ့်သွားပြီးမှမျက်လုံးဝိုင်းသားနဲ့ကြောင်အန်းသွားခဲ့ရပြီသူဟာမြင့်မြတ်လာတဲ့နတ်ဖျားတစ်ပါးဖြစ်ပါလျက်နဲ့ဒီမျက်မမြင်ကသူ့ကိုတာမန်အိမ်ဆောင်ခွေးလိုဆက်ဆံရတဲ့ပေါ့သူဟာစိတ်ထဲမှာပြင်းထန်စွာဒေါသထွက်သွားပြီးမျက်လုံးထဲမှာလူတက်ချင်တဲ့အရှိန်ဝါတွေနဲ့ကိုက်ဆွဲဖို့ပြင်လိုက်ပါတော့တယ်ကျွန်တော်လည်းမတိမတာအနေရရှိတဲ့အငွေ့တက်ကိုခန်းစားလိုက်ရတာမို့ဘာမှမစင်စားပဲလက်ထဲကနတ်သက်ကြွေဓာတ်ကျင်စင်းရဲ့ဓာတ်အရှိန်ဝါအနှဲငယ်ကိုလွတ်ထုတ်လိုက်တယ်အဲ့ဒီခွေးအိုကြီးဟာချက်ချင်းပဲတကူလုံးကအမွှေးတွေထောင်တက်သွားပြီးမြင့်မြတ်လာတဲ့ဓာတ်အရှိန်ဝါရဲ့ဖိနှိပ်မှုကြောင့်ဝိညာဉ်မှာလွတ်မတက်ထိတ်လန့်သွားခဲ့ရတယ်ဒါနဲ့ပဲသူဟာနေရာမှာတင်အမူအရာကို180ဒီဂရီချက်ချင်းပြောင်းလဲပြီးတစ်စက္ကန့်အတွင်းမှာပဲလိမ္မာတဲ့ခွေးလေးအဖြစ်အသွင်ပြောင်းကအမီးကိုတစ်ဖြက်ဖြက်ခါရမ်းပါတော့တယ်ပြီးတော့ကျွန်တော်ရဲ့ဘောင်းပီဆောက်ကိုလာပြီးဖပြတဲ့အနေနဲ့ရှာနဲ့လာလျက်သေးတာကျွန်တော်လည်းအဲ့ဒီတော့မှကျင်းနဲ့စွာပြုံးလိုက်ပြီးသူ့ကောင်းကိုအသားအရာပုတ်ပေးလိုက်တယ်ဘေးနာကနာလန်ရန်ကတော့ဒီမြင်ကွင်းကိုကြည့်ပြီးပါဇက်အဟောင်းသားနဲ့မင်းတက်နေတော့တယ်ဒီနှစ်သားရဲကြီးကဘာလို့တာမန်ခွေးတွေထက်တောင်ပိုပြီးဖတ်တက်နေရတာလဲနောက်တနေ့နနက်စောပိုင်းမှာတော့ကျွန်တော်ဟာစနစ်ကပေးထားတဲ့ရတနာဆေးပင်တွေအားလုံးကိုခြံဝင်းထဲမှာအမြန်ဆုံးစိုက်ပျိုးလိုက်တယ်ပြီးတော့မှနက်စင်ခွေးစာတွေကိုခွက်ထဲထည့်ပေးလိုက်တာပေါ့ဟိုးအရင်တုန်းကတိုင်းပြည်ကိုတီထောင်ခဲ့တဲ့စစ်ပီရင်ကြီးနဲ့အတူတလောကလုံးကိုတိမ့်ပိုက်ခဲ့စဉ်တုန်းကအခုချိန်မှာကြင်ကြံမှုတွေရော့ကျပြီးခွေးဖြစ်နေရရင်တော့မှဒီလိုမျိုးခွေးစာအစုပ်ပြက်တွေကိုတော့မစားနိုင်ပါဘူးသူဝန်ချိုင်းနေနဲ့ငတ်တည်ရင်တည်ပါစေတလုံးမတို့မှမဟုတ်ဘူးလို့စိတ်ထဲကကြုံသွားလိုက်တယ်ဒါပေမဲ့နောက်တစ်စက္ကန့်မှာပဲကျွန်တော်ကသူ့ကောင်းကိုခွက်ထဲအတင်းဖိချလိုက်တဲ့အခါဆွဲဆောင်မှုရှိလို့နဲ့ရနံကသူ့ရဲ့အာယုံတွေကိုဖောက်ခွဲပစ်လိုက်ပါတော့တယ်ဒါကဘလို့လို့တာမန်ခွေးစာဖြစ်မှလဲဒါဟာဒဏ္ဍာရီထဲကနတ်သားရဲတွေရဲ့မူလစွမ်းရည်ကိုအားဖြည့်ပေးနိုင်တဲ့ရွှေထုံးနဲ့လဲရင်တော့မရနိုင်တဲ့နတ်အာဟာရကြီးဖြစ်နေတာပါသူဟာနေရာမှာတင်ကြောင်သွားပြီးချက်ချင်းပဲခေါင်းဆိုင်ကအသေးတန်လွေးပါတော့တယ်အမီးကလည်းပန်းကားလည်းဒီလိုမျိုးတစ်ဖြက်ဖြက်ခါရမ်းနေတာပေါ့အမလေး
တကယ်ကြီးစားလို့ကောင်းလိုက်တာအဲ့ဒီအချိန်မှာမိန်းကလေးနှစ်ယောက်တကားတုံးဖွင့်ထွက်လာခဲ့တယ်မမျှော်လင့်ပဲသူတို့ရဲ့ခြံဝင်းထဲမှာယူမင်ဝိညာဉ်မှန်တွေနတ်စင်ကြပင်တွေနဲ့အတူလှုပ်ဝက်နတ်ဆေးပင်တွေအများကြီးရှိနေတာကိုတွေ့လိုက်ရတယ်ပို့ပြီးတော့ပါဇက်အဟောင်းသားဖြစ်သွားရတာကတော့သူတို့နတ်ဖျားလို့ကိုးကွယ်ထားတဲ့တိုင်းပြည်ရဲ့အဆောင်ရှောက်သားရဲကြီးဟာအခုတော့ခွေးကျိုးနဲ့အချီခံထားရပြီးဘဝဆက်ဆက်ထမင်းငက်လာတဲ့အတိုင်းခေါင်းကိုခွေးခွက်ထဲစိုက်ကအသေးအတန်စားတောက်နေတာကိုမြင်လိုက်ရလို့ပါပဲဖန်ချန်းကတော့မြေပြင်ပေါ်မှာလှဲလျောင်းပြီးရှာကြီးအရှိကြီးထွက်နေတာအရင်တုန်းကဝင်ကြွားခဲ့တဲ့မျက်နှာဆိုးကြီးဟာအခုတော့ဖားရနေတဲ့မျက်လုံးလေးတွေဖြစ်နေရှာတယ်နာလန်ရန်ရန်ကဒီအခြေအနေကိုမြင်တော့အဲ့ဒီခွေးခွက်အစုပ်ကိုချက်ချင်းလှမ်းလူပြီးဘေးခါထုတ်လိုက်တယ်ပြီးတော့သူ့ရဲ့တိုးလောင်လက်စွပ်ထဲကနေစွမ်းရည်တွေပြည့်နေနေတဲ့နှစ်သားရဲသားတုံးကိုထုတ်ပေးလိုက်တယ်မင်းကကျမတို့တိုင်းပြည်ရဲ့ယတနာကြီးလေးဘလို့လို့ဒီလိုအစားအဆုပ်ပြက်တွေကိုစားနေရတာလဲဒါကမွေးမြူရေးချမ်းကနေတကူးတကယူလာပေးတဲ့ထိတ်တန်းနဲ့အသားပြဒါပေမဲ့ဝန်ချိုင်းကတော့သူ့ရဲ့ခြေသေးနဲ့ခွေးကျိုးကိုလဲပင်မှာပြန်ဆွတ်လိုက်ပြီးဖင်လေးတုံတုံနဲ့ကျွန်တော်ခြေထောက်နာကက်လာကအမီးကိုလေရင်ပြန်တက်တော့မဲ့အတိုင်းအပြင်းထန်ခါရမ်းပါတော့တယ်ပြီးတော့နှာခေါင်းကနေလဲကက်ချွဲတဲ့အတန်လေးတွေလုံနေသေးတာစုဖုန်မြန်မင်းဝန်ချိုင်းကိုဘာမော်ဆေးတွေတိုက်လိုက်တာလဲမေဒူဆာကလေကားထိပ်ကနေဆင်းလာပြီးမျက်လုံးထဲမှာတန်တရားတွေအပြည့်နဲ့မေးတယ်သူဘလို့မှစဉ်းစားလို့မရဘူးငကားနဲ့ကီရင်သွေးဆက်ထားပြီးခွေးဖြစ်နေရင်တောင်တာမန်မဟုတ်တဲ့ဒီနတာရဲကြီးဟာဘာလို့တရက်အတွင်းမှာတင်တိတ်ခါတွေအကုန်လုံးချပစ်လိုက်ရတာလဲဘာမှမဟုတ်ပါဘူးကျွန်တော်ဇာတိရွာမှာခွေးမွေးတဲ့အတွေ့အကြုံရှိလို့နေမှာပါရွာကခွေးတွေအကုန်လုံးကကျွန်တော်ဆိုအမြဲကက်ချွဲနေကြတာသူလဲကျွန်တော်ကိုကြည့်ရတာအဆင်ပြေလို့ဖြစ်မှာပါကျွန်တော်ကတော့ကျွမ်းကျင်လာတဲ့အမူအရာနဲ့ပြုံးပြီးခွေးကောင်းကိုပုတ်ပေးလိုက်တယ်မေဒူဆာရဲ့နှက်ခမ်းထောင်လေးတုံသွားပြီးနတ်သားရဲရဲ့အဆင့်တန်းကိုလည်းထုတ်ပြောလို့မရတာမို့တန်တရားတွေကိုပဲရင်ထဲမျိုးသိပ်လိုက်ရတယ်ပြီးတော့မှခြံထဲကလင်းထိန်နေတဲ့ဆေးပင်တွေကိုကြည့်ပြီးမျက်နှာတီတီနဲ့မေးပြန်တယ်ဒါဆိုရင်ဒီနက်ဆေးပင်တွေကကောမင်းကိုကြည့်ရတာအဆင်ပြေလို့ပဲလားကျွန်တော်လည်းကြိုတင်စဉ်းစားထားတဲ့အတိုင်းပဲလိန်ညာလှည့်ပတ်ပြောဆိုလိုက်တယ်ဒါတွေကဘဲကလာတဲ့နတ်ဆေးပင်ဖြစ်မှလဲဗျာဒီမနက်အိမ်ရှိမှာအဖိုးကြီးတယောက်ဟင်းသီးဟင်းရွက်လာရောက်တာသူ့ကိုကြည့်ရတာအသက်လဲကြီးတနာဖို့ကောင်းတာနဲ့အကုန်လုံးဝေပြီးဖြစ်တယ်လို့စိုက်ထားလိုက်တာပါမိမမင်းငါကိုပတ်စံတွေအလားဟာတာတုံးတယ်ဆိုပြီးအပြစ်မတင်ပါဘူးနော်မေဒူဆာကတော့မြို့တော်တဝက်စာလောက်ဝယ်လို့ရတဲ့ယူမင်ဝိညာဉ်ပန်းနဲ့နတ်စင်ကြပင်တွေကိုကြည့်ပြီးခေါင်းထဲမှာမူးနောက်သွားခဲ့ရပြီးဒါကဟင်းသီးဟင်းရွက်ရောင်းတဲ့သူဘယ်ဟုတ်မှလဲတကယ်ကိုလောကစီးစိမ်နဲ့မင်းကြီးလူပြည်စင်းလာတာနေမှာပါဒါပေမဲ့ကို့မှလည်းလှုပ်ဝက်ချက်ရှိနေတာမို့သူလည်းဆက်ပြီးမမေးတော့ပါဘူးမနက်စာစားပြီးနောက်မှာတော့မေဒူဆာကရုံးကိစ္စတွေအရေးတကြီးစီမံစရာရှိတယ်ဆိုပြီးအလင်းအမြန်ပဲထွက်သွားခဲ့တယ်နာလန်ရန်ရန်ကတော့ကျွန်တော်ကိုလိုက်ပို့ဖို့အတွက်ကြံရိတ်ခဲ့တာပေါ့တခင်ကြီးမနေ့ကနန်းတော်ကနေပို့ပေးထားတဲ့အမတ်ဝစ်စုံကိုစမ်းဝစ်ကြည့်မလားနာလန်ရန်ရန်ကတကားနောက်ကနေခေါင်းလေးပြူထွက်ပြီးလက်ထဲမှာတော့တတိယအဆင့်ငကားအမတ်အတာပါဝင်တဲ့အမတ်ဝစ်စုံကိုပွေ့ချထားတယ်အထက်လူကြီးနဲ့တွေ့မှဆိုတော့တရားဝင်ဖြစ်တာကောင်းတာပေါ့ငါတို့လှုပ်ဝက်ကျင့်ကြံသူတွေအနေနဲ့လူမသိအောင်နေရမှာမှန်ပေမဲ့မျက်နှာပန်းပွင့်ဖို့လည်းလိုအပ်တာပဲလေကျွန်တော်ကခေါင်းညိတ်ပြီးသဘောတူလိုက်တယ်နာလန်ရန်ရန်ကလည်းသူ့ရဲ့အစီခံမလေးဘဝကိုလုံးဝရင်ပါနေတဲ့အတိုင်းကျွန်တော်ရဲ့အဝတ်စားတွေကိုဂယုတစိုက်နဲ့လှမ်းချုပ်ပေးပါတယ်သူကပုံမှန်ဆိုရင်ဓာတ်ကိုကင်ဆွဲထားတဲ့လက်ဖြစ်ပေမဲ့အခုချိန်မှာတော့လက်ကလေးတွေကနူးညံ့နေပြီးလက်ချောင်းလေးတွေကကျွန်တော်ရဲ့ရင်ဘတ်ကိုမတော်တဆထိမိသွားခဲ့တယ်အမြဲတမ်းအေးဆက်လာပါတယ်ဆိုတဲ့ဓာတ်နဲ့သမီးလေးဟာချက်ချင်းပဲမျက်နှာတစ်ခုလုံးညင်ညမ်းသွားပြီးလျှက်စစ်တက်လိုက်ခံရတယ်လို့လက်ကိုနောက်ပြန်ဆုပ်လိုက်ရတယ်ကျွန်တော်ဘာသာကျွန်တော်ဝတ်လိုက်ပါမယ်သူများလုပ်ပေးတာကိုအသားမကျလို့ပါဒါပေမဲ့နာလန်ရန်ရန်ကတော့ပြက်ပြက်တသားပဲညင်းပယ်လိုက်တယ်ဘာလို့လဲမသိဒီနေ့မှာတော့သူကတကယ်ကိုစွတ်တရုပ်လုပ်နေပြီးမျက်နှာကရင်နွေးအိုးဆူနေတယ်လို့ပူထူနေရင်တော့မှလက်လှုပ်ရှားမှုတွေတုံတုံရင်ရင်နဲ့အင်ဂျီကော်လန်ကိုအသေးချပြင်ဆင်ပေးနေရှာတယ်တနားရီလောက်ကြာအောင်အချိန်ယူပြီးမှပဲသူတက်ပြင်းချနိုင်တော့တယ်နဖူးမှလည်းချွေးဆက်လေးတွေအပြည့်ပါပဲကျွန်တော်ကတော့မျက်မမြင်တုတ်ကောက်ကိုကင်အမတ်ဝစ်စုံရဲ့အကောင်စားအသားကိုစမ်းတက်ရင်းပြုံးပြီးပြောလိုက်တယ်ကဲတွားကြစို့ဝင်ကြီးချုပ်အိမ်တော်ကိုထွက်ခဲ့မယ်လမ်းမကြီးပေါ်လျှောက်လာတဲ့အခါနားထဲမှာအမျိုးစုံသောကောလာဟာလာသတင်းစကားတွေကစူညံနေပါတော့တယ်ဧကရီဘီယမရဲ့အချစ်တော်အစ်စ်ကမျက်မမြင်တယောက်တည်းပြတတိယအဆင့်ဝင်ကြီးရာထူးတောင်ပေးထားတာဟဲတကယ်အရှင်မင်းကြီးသာသိရင်တော့အိမ်ခေါင်မိုးကိုပါလှမ်းပစ်မလားမသိဘူးနာလန်ရန်ရန်ကတော့ဦးထုတ်ကိုစောင်းပြီးဒီလိုရေစရာကောင်းတဲ့စကားတွေကိုကြားရတဲ့အခါမျက်လုံးကြီးအပေါ်ထိလန်တက်မတက်ဖြစ်သွားရတယ်ဒီတာမန်ရက်သားတွေကဘယ်သိပါမလဲသူတို့ပြောနေတဲ့အချစ်တော်အစ်စ်နဲ့ဧကရီရဲ့အမျိုးသားကလူတစ်ယောက်တည်းဖြစ်နေတာကိုဒါပေမဲ့စီကားလာတဲ့မြို့တော်ကြီးရဲ့အရေးအောက်မှာတော့လူသက်ချင်တဲ့အငွေသက်တွေကတိတ်တဆိတ်ထွက်ပေါ်လာခဲ့ပြီးမြို့ပြင်ကမှောင်မဲလာတဲ့ကူကြီးတစ်ခုထဲမှာဝမ်ချန်ဟာတွေးတစ်ချက်အန်လိုက်ပြီးမျက်လုံးတွေကကြောက်စရာကောင်းအောင်အေးဆက်နေတယ်သူရင်းမြစ်ပေါင်းများစွာသုံးပြီးဖန်တီးထားတဲ့အသွင်ခွဲခန္ဓာကိုဟာအဲ့ဒီမျက်မမြင်ရဲ့တစ်ချက်တည်းနဲ့တကယ်ဖြတ်ခြင်းကိုခံလိုက်ရပြီးဖြည့်ဆည်းခံလိုက်ရတာဖြစ်ပါတယ်ဒါကသူ့ကိုမကြုံစဖူးပြင်းထန်တဲ့အန္တရာယ်ကိုခံစားရစေတယ်သူကသွားကိုကြိတ်ပြီးဆက်သွယ်ရေးမှန်ပြကိုဖွင့်လိုက်တဲ့အခါအလင်းရောင်ကပြောင်းကပြန်ဖြစ်သွားပြီးခရမ်းရောင်ဝစ်စုံဝစ်စင်ထားကခန္ဓာကိုယ်အချိုးအစားဆွဲဆောင်မှုရှိလာတဲ့အမျိုးသမီးတစ်ယောက်ရဲ့ပုံရိပ်ပေါ်လာခဲ့တယ်အဲ့ဒီအမျိုးသမီးရဲ့ရေနကားလိုနူးညံ့တဲ့ခါနဲ့ဖြူစင်လာတဲ့အသားရည်ဟာမီးရောင်အောက်မှာတကယ်ကိုဆွဲဆောင်မှုရှိလာပြီးမျက်ဝန်းတွေထဲမှာလည်းဆွဲမက်စရာတွေအပြည့်ပါပဲဖုန်မင်းငါအတွက်လူတစ်ယောက်တပ်ပေးစမ်းတိုင်းပြည်ရဲ့အမတ်စုဖုန်ညံပဲကိစ္စပြီးရင်မင်းတို့မောင်နှမနှစ်ယောက်ပြန်ဆုံစည်းနိုင်အောင်ငါအာမခံတယ်ဖုန်မင်းလို့ခေါ်တဲ့အမျိုးသမီးဟာချက်ချင်းပဲစိတ်လှုပ်ရှားသွားပြီးခန္ဓာကိုယ်ကတုန်ခါသွားခဲ့တဲ့ဆက်သွယ်ရေးကိုပိတ်ပြီးနောက်မှာတော့ဝန်ချန်ရဲ့မျက်နှာထက်မှာရက်ဆက်လာတဲ့အပြုံးတစ်ခုပေါ်လာတာပေါ်ကန်ဆိုးတာကတော့အဲ့ဒီမောင်လေးဆိုတဲ့သူကစမ်းတက်မှုထဲမှာကလေးကတေးဆုံးသွားခဲ့တာကြပါပြီအခုချိန်မှာတော့ကျွန်တော်ကဒါတွေအားလုံးကိုဘာမှမသိသေးပဲဝင်ကြီးချုပ်ကျန်းကျူးကျန်းရဲ့စာကြည့်ခန်းထဲကိုဝင်လာခဲ့ပြီးကျွန်တော်မျိုးစုဖုန်ညံဝင်ကြီးချုပ်ကြီးကိုဂါရဝပြုပါတယ်ခင်ဗျာကျွန်တော်ကဂါရဝပြုဖို့ပြင်လိုက်ရုံပဲရှိသေးတယ်ကျန်းကျူးကျန်းကတရေမြင်လိုက်ရတယ်လို့မျိုးဖြက်ခနဲထခုံပြီးကျွန်တော်ကိုအတင်းလန်းတွဲပါတော့တယ်သူ့မျက်နှာကအပြုံးကတော့ငိုမဲမဲမျက်နှာထက်တောင်ကြည့်ရဆူးနေသေးတာဗျသူ့စိတ်ထဲမှာတော့ကျွန်တော်လိုလူတက်နက်ဖရားကြီးကိုအိမ်ကနေအမြန်ဆုံးပြန်စီချင်နေတာပေါ့ကျွန်တော်ကတော့အေးလူလူပဲကျေနပ်စွာပြုံးပြီးထိုင်လိုက်တယ်ကျွန်တော်မျိုးကအခုမှအလုပ်ဆက်ဝင်တာဆိုတော့တကယ်လို့လုပ်เสียအလုပ်ရှိရင်လဲဝင်ကြီးချုပ်ကြီးအနေနဲ့အာမနာရန်ခိုင်းစေနိုင်ပါတယ်ခင်ဗျားအလုပ်မရှိပဲအလကားနေရတာပြင်းဖို့ကောင်းလို့ပါ
ကျန်းကျူးကျန်းကတော့ခေါင်းကိုပုတ်ခတ်လွှဲတယ်လို့မျိုးအတင်းခါရမ်းပြီးညင်းပါတော့တဲ့စိတ်ထဲကနေလဲဘသူကများမင်းလို့အဖိုးကြီးကိုခိုင်းရဲမှလဲလို့အသေးအတန်ကြီးတွားနေတာပေါ့ကျွန်တော်လဲနှုတ်ဆက်ပြီးပြန်မိုးပြင်လိုက်တဲ့အချိန်မှာပဲရုတ်တရက်မွေးပြန်လာတဲ့ရနက်တစ်ခုကလွင့်ပြန်လာခဲ့တယ်တကယ်ကိုဆွဲဆောင်မှုရှိပြီးအလှကြီးလာနေတဲ့အမျိုးသမီးတစ်ယောက်ကအေးလူလူလက်လျှောက်ထွက်လာခဲ့တဲ့သူ့ရဲ့နူးညံ့လာတဲ့လက်ချောင်းလေးတွေကကျွန်တော်ရဲ့ပကတ်ပေါ်ကိုအตาရတင်လိုက်ပြီးလက်ထိတ်လေးတွေကကျွန်တော်ရင်ဘက်ကိုမတိမတာလာပြီးပုတ်တက်ကြည့်စေပါတော့တယ်သူ့အတန်ကလည်းအယိုးတွေပါအရေးပြောမတက်နူးညံ့လွန်းလာတာဗျဒီအမျိုးသမီးကတော့တခြားသူမဟုတ်ပါဘူးအမိဝက်နဲ့အသွင်ယူထားတဲ့လောက်ကျန်တက်ဖြတ်သူဖုံမြင်ပဲဖြစ်ပါတယ်သူကတော့ကိုယ့်ရဲ့ဆွဲဆောင်မှုစွမ်းရည်ကိုအပြည့်အဝယုံကြည်ထားတာမို့ကြင်ကြံမှုမရှိတဲ့မျက်မမြင်တယောက်ကိုဖန်ဆားဖို့ဆိုတာလက်ဖြောက်တစ်ချက်တည်းရတဲ့လောက်ပဲလွယ်ကူတယ်လို့ထင်နေတာပေါ့ကျွန်တော်ကတော့မျက်မှောင်ကျုပ်လိုက်ပြီးဘာမှမပြောဘဲနောက်ကိုတလန်းဆုပ်လိုက်တယ်ဒီလိုမျိုးရုတ်တရက်လာပြီးနောက်ဆက်တာကိုရှောင်ရှားခြင်းလို့ပါဒါပေမဲ့ကျွန်တော်ဘလို့ပဲရွှေ့ရွှေ့အဲ့ဒီနူးညံ့တဲ့လက်ကလေးကကျွန်တော်နောက်ကိုပဲကပ်ပါလာခဲ့တယ်မိဘရစေဦးမင်းကဘာတူလဲဗျာကျမကတော့ရုံးဖွဲ့ကအမှုထမ်းငယ်လေးပါရှင်ဖုံမင်ကမျက်ဝန်းတွေထဲမှာအကြီးလည်းမတက်ဆွဲဆောင်မှုအပြည့်နဲ့ပြုံးပြီးပြန်ပြေးတယ်ဘေးနာကကြမ်းကျူးကြမ်းကတော့ဒါကိုကြည့်ပြီးမျက်ခုံးတွေပါလှုပ်ခတ်သွားကစိတ်ထဲကနေလည်းအကြီးအကျယ်လန့်ဖြတ်သွားမိတယ်ဒီမင်းကလေးကတော့တကယ်ကိုတတိခဲပဲနေကင်းကြောင်တောင်ကြီးမှာအေဂရီဘီယမရဲ့အမျိုးသားကိုလာပြီးမြူဆွဲရဲတယ်ပေါ့တကယ်ကိုအသက်ရှင်ရတာညီးငွေနေပြီထင်တယ်နာလန်ရန်ရဲ့မျက်နှာကတော့အေးဆက်လာတဲ့ရေခဲပြင်ကြီးလိုဖြစ်နေပြီးဓာတ်ကိုကင်ထားတဲ့လက်တွေကပါတုံရင်နေပါတော့တယ်မျက်ဝန်းတွေထဲမှာလည်းလျှက်စီးတွေလက်မတက်ဒေါသထွက်နေတာပေါ့ကျွန်တော်ဒေါသထွက်ပြီးတခုခုလုပ်ဖို့ပြင်လိုက်တဲ့အချိန်မှာပဲဖုံမင်ကလက်ကိုအตาရပြန်ယုတ်လိုက်ပြီးဘေးကင်းတဲ့အကွာဝေးကိုအလိုက်တင်လေးနောက်ဆုတ်သွားခဲ့တယ်ဒီလိုမျိုးအနီးဝေးကစားပြီးဆွဲဆောင်တဲ့နီးပြူဟာကလူပြိုပေါက်လေးတွေရဲ့စိတ်ကိုအလွယ်တကူကြောက်ကြရက်ဖြစ်စေနိုင်တာအမှန်ပါပဲဒါပေမဲ့ကန်ဆိုးတာကတော့သူတွက်ချက်မှုတစ်ခုမှားသွားခဲ့တယ်ကျွန်တော်ရဲ့မျက်လုံးကသာကန်းနေတာပါစိတ်ကတော့လုံးဝမကန်းပါဘူးကျွန်တော်ကတော့ဘာမှမသိတာတဲ့အမူအရာနဲ့နောက်ကိုတလန့်ခွဲလောက်ဆုပ်လိုက်ပြီးစိတ်ထဲမှာတော့တိတိကျကျတုံးတက်နေမိတယ်အစပိုင်းမှာလာပြီးရောနှောလုပ်တယ်ပြီးတော့မှတိတ်ခါရှိတဲ့ပုံစံဖမ်းပြီးနောက်ဆုတ်ပြတယ်ဒီလိုနီလန်းမျိုးကတကယ်ကိုအစင်းမြင့်အဝါရောင်ပန်းပွင့်လေးတွေတုံးနေကြနီလန်းပဲဗျအတိအကျပါပဲဖုံမင်ကချက်ချင်းပဲအလုပ်ကိစ္စဆွေးနွေးမဲ့မျက်နှာပေးနဲ့ကြမ်းကျူးကြံကိုလှည့်ကြည့်ကစကားဆိုတယ်ဝင်ကြီးစုဖုန်ညံကပထမဆုံးနေ့မှာတင်အလုပ်မရှိပဲအားနေတယ်ဆိုတာအပြင်လူတွေကြားရင်မကောင်းဘူးလေခုနကဝင်ကြီးချုပ်ကြီးပြောနေတဲ့အရှင်မင်းကြီးရဲ့မွေးနေ့ပွဲကိစ္စကိုကျမကပဲဝင်ကြီးမင်းနဲ့အတူပူးတွဲပြီးကူညီဆောင်ရွက်ပေးပါရစေဒီစကားကနားထောင်ကြတာတော့ဘာမှအပြစ်ပြောစရာမရှိပါဘူးအပေါ်ရန်ကြည့်ရင်ကျွန်တော်ရဲ့အနာဂတ်အတွက်တွေးပေးနေတယ်လို့မျိုးနဲ့တကယ်တော့ကျွန်တော်ကိုအနာကနေမခွာရန်ဖိအားပေးနေတာပါကျွန်တော်စိတ်ထဲမှာတော့တက်ပြင်းပဲချမိတော့တယ်တကယ်အစင်းမြင်လာတဲ့လက်ကွက်တွေဆိုတာမင်းအတွက်ပါဆိုတဲ့ခေါင်းစဉ်အောက်မှာပဲလာတက်ကြတာကိုကျန်းကျူးကျန်းကလည်းတကယ်အေဂရီရဲ့အမျိုးသားအတွက်ကိုယ်တိုင်ဆုံးဖြတ်ချက်မချရဲတာမို့ကျွန်တော်ရဲ့တည်ငြိမ်နေတဲ့မျက်နှာကိုကြည့်ပြီးတက်ပြင်းချကလက်ခံလိုက်ရပါတော့တယ်ကဲဟုတ်ပြီမင်းပြောတဲ့အတိုင်းပဲလုပ်ကြတာပေါ့ဒီလိုနဲ့ပဲမွေးနေ့ပွဲပြင်ဆင်ရမယ့်အလုပ်ကျန်းကြီးကကျွန်တော်ခေါင်းပေါ်ကိုဘုံကနေပြုတ်ကျလာခဲ့တယ်ကျွန်တော်လည်းဒီမျိုးသမီးကိုတုတ်ကောက်နေတာလှမ်းရိုက်ပစ်ချင်တော့တယ်ဒါပေမဲ့ဝင်ကြီးဌာနရဲ့ဂုံတိတ်ခါကိုထိရမှာမို့ခေါင်းညစ်ပြီးလက်ခံလိုက်ရတာပေါ့ဝင်ကြီးချုပ်အိမ်တော်ကနေထွက်လာပြီးနောက်ကျွန်တော်တို့၃ယောက်လမ်းမပေါ်လျှောက်လာတဲ့အခြေအနေကတော့တကယ်ကိုထူးဆန်းအံ့ဩဖို့ကောင်းလာပါတယ်ဖုံမင်ရဲ့ရေမောတန်တိုးတိုးလေးကတော့စီးလဲတန်လေးလိုတာယာနေတာပေါ့ဝင်ကြီးမင်းအရှင်မင်းကြီးရဲ့မွေးနေ့ပွဲအတွက်9ရက်ပဲလိုတော့တာဆိုတော့ကျမတို့လူမရှိတဲ့တိတ်ဆိတ်တဲ့နေရာတစ်ခုခုမှာညဘက်ကျမှတိတိကျကျဆွေးနွေးကြရင်မကောင်းဘူးလားရှင်သူစကားပြောနေရင်းနဲ့ပဲသူ့ရဲ့ဓားမြောင်လိုဆူရှာလာတဲ့မျက်လုံးတွေကဘေးနားကအေးဆက်လွန်းလာတဲ့နာလန်ရန်စီကိုဝေ့ကြည့်လိုက်တယ်ပြီးတော့စိတ်ထဲကနေလဲဒီအစီကံမလေးရဲ့ကြင်ကြံမှုကတကယ်ကိုနည်းနည်းလွန်းလာတယ်ငါလက်စွမ်းပြချင်ရင်သူ့ကိုအရင်ဆုံးဖယ်ရှားဖို့နီးလန့်ရှာရမယ်လို့တွေးမိတာပေါ့နာလန်ရန်ကလည်းလှည့်ကြည့်လိုက်တဲ့အခါမျက်လုံးတွေကအနှစ်တစ်ထောင်ရေခဲပြင်ကြီးလိုအေးဆက်နေတာပြဖုံမင်ကတော့ချိုးသားစွာပြုံးပြပြီးအရှုံးမပေးပဲပြန်ဆိုင်ကြည့်တယ်မင်းကလေးတစ်ယောက်ရဲ့မျက်လုံးချင်းစုံမိတဲ့အခါလေတူထဲမှာမီးပွင့်မတက်ပြင်းထန်နေပါတော့တယ်ကျွန်တော်ကတော့အလဲကနေလမ်းလျှောက်ရင်းဒါတွေအားလုံးကိုမတိချင်ရောက်ဆောင်ကတုတ်ကောက်လေးကိုပုတ်ပြီးတက်ပြင်းချလိုက်တယ်လောကကြီးမှာဘာပဲဖြစ်ဖြစ်ထမင်းစားရတာကအကြီးမားဆုံးပဲပြဘာကိစ္စပဲရှိရှိငါဘိုက်ဝအောင်စားတောက်ပြီးမှပဲပြောကြတာပေါ့ဒါဆိုရင်တော့အတော်ပဲပေါ့ရှင်ကျမကလည်းမြို့တော်ကိုအခုမှရောက်တာဆိုတော့တဲကိုစရာနေရတော့မရှိသေးပါဘူးဝင်ကြီးမင်းကိုယ်တိုင်ချက်တဲ့ဟင်းလျာတွေကိုမြည်စမ်းခွင့်ရမယ့်ကန်ထူမျိုးရှိနိုင်မလားရှင်ဖုံမင်ကတော့ကျွန်တော်အနာကနေမခွာရန်ကတ်နေဖို့ဆုံးဖြတ်ထားတာမို့ချက်ချင်းပဲနူးညံ့တဲ့ပုံစံဖမ်းပြီးကက်ချွဲပါတော့တယ်အဲ့ဒီအချိန်မှာနာလန်ရန်ကမအောက်နိုင်တော့ပဲပြက်ပြက်တတလန့်អော်တယ်မရဘူးဝင်ကြီးမင်းရဲ့အိမ်မှာဇနီးတီရှိပြီးသားပါကိုတိတ်ခါထိန်ပါကျမကထမင်းတနက်လောက်ပဲလာကက်စားတာပါတခြားဘာကူမှမရည်ရွယ်ပါဘူးရန်လေးကအစီကံမလေးဖြစ်ပြီးတော့တော်တော်လေးကိုအခွင့်အရေးယူပြီးဆရာလုပ်တာပဲနော်မသိတဲ့သူဆိုရင်ဝင်ကြီးမင်းရဲ့ဇနီးတဲ့လူတောင်ထင်ရောမယ်ဖုံမင်ကမျက်ဝန်းအစုံကိုလှုပ်ခတ်ပြီးဘာမှမသိတဲ့ပုံစံနဲ့အပြစ်ကင်းစင်စွာပြောလိုက်တယ်ပို့ပြီးတော့ဆိုးဝါးလာတဲ့စကားဝိုင်းကြောင့်ကျွန်တော်ကသူတို့နှစ်ယောက်လမ်းမပေါ်မှာစပင်ဆွဲပြီးရမ်းမဖြစ်ကြစေဖို့အမြန်ဆုံးကြားကနေဆွဲခွာလိုက်ရတယ်ငါကအိမ်တွင်းအောင်ယောက်ျားတစ်ယောက်ပဲပြအိမ်ကကိစ္စအဝဝကိုငါဇနီးတွေကပဲအကုန်လုံးဆုံးဖြတ်တာမင်းလိုက်ချင်ရင်လည်းလိုက်ခဲ့ပေါ့ငါဇနီးကမင်းကိုပေးနေမနေတော့သူ့အလိုတိုင်းပဲဒီစကားကိုကြားတော့ဖုံမင်နေရာမှာတင်ကြောင်အန်းသွားခဲ့ရပြီးသူဘလို့မှမထင်ထားဘူးတိုင်းပြည်မှာအာနာဆက်ပြင်းထန်ပြီးယာဒူးကြီးလာတဲ့ဝင်ကြီးမင်းရဲ့တကယ်အစ်စ်အမှန်ဘဝကမိမကြွေတာစားနေရတဲ့သူဖြစ်နေလိမ့်မယ်လို့ပေါ့နာလန်ရန်ကတော့မျက်နှာပြက်ပြက်နဲ့တခုခုပြောချင်ပေမဲ့မပြောဘဲနေလိုက်တယ်ကိစ္စမရှိပါဘူးရန်ငါတို့သွားကြစို့ကျွန်တော်ကတော့ဂယုမဆိုင်တဲ့ပုံစံနဲ့လက်ခါပြလိုက်တယ်ဒါပေမဲ့စိတ်ထဲကနေလှည့်ကွက်တွေကြံစီနေတဲ့ဖုံမင်ကတော့ရန်ရဆိုတဲ့နာမည်ကိုကြားလိုက်ရုံနဲ့မျက်လုံးတွေအပြင်းထန်တုန်လှုပ်သွားပြီးရှေ့ကနှိမ့်ချလာတဲ့အစီခံမလေးကိုတိတိကျကျစိုက်ကြည့်ပါတော့တယ်သူကတလောကလုံးကိုတုံ့လှုပ်စေခဲ့တဲ့အေးဆက်လာတဲ့ဓာတ်နဲ့သမီးလေးပါလားသူကဘာလို့ဒီမျက်မမြင်စီမှာအစီခံမလေးဖြစ်လာပြီးတာဝန်ထမ်းဆောင်နေရတာလဲတိတ်မကြခင်မှာပဲကျွန်တော်တို့အိမ်ကိုပြန်ရောက်လာခဲ့တဲ့ခြံဝင်းထဲမှာတော့အိမ်အောင်ရှင်မဝတ်စုံလေးကိုဝတ်ဆင်ပြီးချက်ပြုတ်တဲ့အင်ကြီးအကာလေးကိုပတ်ထားတဲ့အမျိုးသမီးတစ်ယောက်ဟာမိဖို့ချောင်ထဲကနေအငွေ့တစ်ထောင်ထောင်ထွက်နေတဲ့ဟင်းလျာတွေကိုပကံနဲ့တဲဆောင်လာခဲ့တာကိုတွေ့ရတယ်
ပြန်လာတာတော်ပဲလက်ဆေးပြီးထမင်းစားကြစို့မေဒူဆာကကျွန်တော်ကိုနူးညံ့စွာပြုံးပြပေမဲ့သူ့ရဲ့အကြည့်ကတော့ဆွဲဆောင်မှုရှိလာတဲ့ဖုံးမင်စီကိုချက်ချင်းကြားရောက်သွားခဲ့တယ်ပြီးတော့မျက်ခုံးလေးတစ်ချက်ပင်ပြီးစစ်ဆေးတဲ့မျက်လုံးတွေနဲ့မေးပါတော့တယ်ဒီတယောက်ကဘာတူလဲငါရဲ့လုပ်ဖို့ကိုင်ဘက်ပါထမင်းလာကစားတာကျွန်တော်ကဖြစ်တယ်လို့ပဲပြန်ဖြေလိုက်တယ်မေဒူဆာရဲ့မျက်ဝန်းထဲမှာတော့သူများတွေသတိမထားမိနိုင်တဲ့မကျေနပ်မှုအနှဲငယ်ဖြတ်တန်းသွားခဲ့တယ်ဒါပေမဲ့အင်ရှင်မပီပြီးသူကတော့သဘောထားကြီးစွာနဲ့ပဲပြုံးပြလိုက်တာပေါ့ဒါပေမဲ့ဖုံးမင်ကတော့အခုချိန်မှာမိုးကြိုးပစ်ခံလိုက်ရတယ်လို့မျိုးအုံနောက်တစ်ခုလုံးပြောင်းဆန်သွားခဲ့ရပြီးခန္ဓာကိုယ်ရဲ့အယိုးထဲအထိစိတ်ဝင်နေတဲ့မြင့်မြတ်လာတဲ့ဘရင်မတစ်ယောက်ရဲ့အရှိန်ဝါဖိနှိပ်မှုကြောင့်သူ့ရဲ့ခြေထောက်တွေပါပျော့ကွေသွားခဲ့ရတယ်အေးဂရီဘရင်မလူတက်ရင်မျက်တောင်တစ်ချက်မခတ်တဲ့မိစ္ဆာခိုင်းကလောက်ကျန်သမားဟာအခုချိန်မှာတော့ထိုင်မရနဲ့တုံလုံးနေရှာတဲ့ဖုံးမင်ကပါဇက်ကိုဟာပြီးအော်မီတော့မဲ့အချိန်မှာပဲမေဒူဆာကလက်ညှိုးလေးကိုနှက်ခမ်းပေါ်တင်လိုက်ပြီးသတိပေးတဲ့အကြည့်နဲ့စိုက်ကြည့်လိုက်တယ်ပြီးတော့ဘေးနာကကျွန်တော်ကိုမျက်ရည်ပြတာပေါ့ဖုံးမင်လည်းချက်ချင်းသဘောပေါက်သွားပြီးခေါင်းကိုအသေးတန်ကြီးပြကပါဇက်ကိုအမြန်ပိတ်ပြီးစပွဲပေါ်ကဟင်းတွေကိုပဲစိုက်ကြည့်နေတော့တယ်အေဂရီဘရင်မကိုယ်တိုင်ချက်တဲ့ဟင်းကိုစားရမယ်ဆိုတော့တကယ်လို့မနှက်ဖြန်ခေါင်းပြက်ရရင်တော့မှတန်လာပါပြီသူကတော့ဝမ်းတာအားရနဲ့ငါးဟင်းတုံးကိုညှက်ပြီးပါဇက်ထဲထည့်လိုက်ပါတော့တယ်ခါဆက်ငန်ကြီးဆိုတဲ့အရာသာလေးမျိုးစလုံးကရှာဖျားပုံမှာတပြိုင်နက်တည်းပောက်ကွဲသွားခဲ့ရပြီးဖုံမင်မျက်စိအောက်မှာမှောက်မိုက်သွားပြီးနေရာမှာတင်ဝေါကနေပြန်အမ်းပြီးတော့မလို့ပြဒါကဘာကြီးလဲဒါကတကယ်ကိုအစိတ်ပဲမဟုတ်ဘူးလားသူကပါဇက်ကိုပိတ်ပြီးဘေးပတ်ဝန်းကျင်ကိုခိုးကြည့်လိုက်တော့ကျွန်တော်နဲ့နာလန်ရန်ကလည်းလေပင်ကြီးဆန့်ပြီးတော့မျက်နှာအမူအရာမျိုးစုံနဲ့အတင်းမျိုးချနေရတာကိုတွေ့လိုက်ရတယ်စားလို့မကောင်းဘူးလားဟင်မေဒူဆာကအခြေအနေမကောင်းတာကိုမြင်တော့မျောလင်းချက်အပြည့်နဲ့လှမ်းမိတယ်တကယ်ကိုစားလို့မကောင်းတာပါဗျာကျွန်တော်ကတော့အမှန်တိုင်းပဲခေါင်းညှိပြလိုက်တယ်တကယ်ကြီးစားလို့အရန်ကောင်းပါတယ်ရှင်ဖုံမင်ကတော့အသက်ရှင်ခြင်းစိတ်အပြင်းထန်ရှိလာတာမို့လက်မှတ်ပါထောင်ပြပြီးချီးကျူးပါတော့တယ်ကျမကတော့စားလို့ရပါတယ်နာလန်ရန်ကတော့ရေနွေးချမ်းကိုအမြန်တောက်ပလုတ်ချင်းပြီးစိတ်မပါပဲပြောရှာတဲ့မေဒူဆာကခေါင်းညှိလိုက်ပြီးဖုံမင်ရဲ့ဆွဲဆောင်မှုရှိလာတဲ့ခန္ဓာကိုယ်ချိုးစားကိုတစ်ချက်ဝေ့ကြည့်ကအဲ့ဒီနောက်ငါးဟင်းပကံလုံးကြီးကိုသူ့ရှိအတင်းတိုးပေးလိုက်ပါတော့တယ်စားလို့ကောင်းရင်လည်းအများကြီးစားပါနော်ဖုံမင်ရဲ့အပြုံးကတော့မျက်နှာပေါ်မှာတင်တောင်းတင်းသွားခဲ့ရပြီးသူကတော့မျက်လုံးကိုမှိတ်မျက်ရည်တွေစီးကြရင်းနဲ့ပဲမိခဲကိုမျိုးချနေရတယ်လို့မျိုးတပကံလုံးကိုအတင်းလွှတ်ပစ်လိုက်ရတဲ့မျက်လုံးပြန်ဖွင့်လိုက်တဲ့အချိန်မှာတော့ကွယ်လွန်သူအဖွားကြီးကသူ့ကိုလှမ်းပြီးလက်ရက်ခေါ်နေတယ်လို့မျိုးတော့မြင်နေရရှာတယ်ကြည်စမ်းအလောတကြီးစားလိုက်တာမလောပါနဲ့ဒီမှာဟင်းတွေအများကြီးကြံသေးတယ်မေဒူဆာကတော့နက်နဲလာတဲ့အပြုံးနဲ့နောက်ထပ်ဟင်းပကံအချို့ကိုထပ်ပြီးတိုးပေးလိုက်ပြန်တဲ့ဖုံမင်ခါများပါဇက်ကိုပိတ်ပြီးအော့အန်ဂျင်စိတ်ကိုအတင်းအောင်ထားရရှာတဲ့တတွေးတွေပါထွက်ကြတော့မဲ့အတိုင်းပါပဲကျွန်တော်လည်းတကယ်ကိုကြည့်မကောင်းတော့တာမို့ဟင်းပကံကိုလှမ်းယူပြီးထွက်လိုက်တယ်ငါမင်းအတွက်ပြန်ပြီးပြင်ဆင်ပေးပါမယ်ဒါကကျမပထမဆုံးအကြိမ်ချက်ဖူးတဲ့ထမင်းဟင်းမဲလေးအလားအတာအဖြစ်မခံနိုင်ဘူးမေဒူဆာရဲ့စကလုံးတွေထဲမှာတော့မိမိကိုမသိတာပဲတလောကလုံးကိုအုပ်ချုပ်တဲ့ဘရင်မတယောက်ရဲ့အာဏာစက်တွေပါဝင်နေတယ်ကျွန်တော်ကတော့နူးညံ့စွာပြုံးပြလိုက်ပြီးပြောလိုက်တာပေါ့မိမမင်းပြောတာမှားနေပြီဗျငါကမင်းချက်ထားတဲ့အခြေခံပုံမှာပဲအသေးစိတ်လေးတွေကိုနည်းနည်းပြန်ပြင်ပေးမှာပါဒါကိုဘလို့လို့အလားအတာဖြစ်တယ်လို့ပြောလို့ရမှာလဲဒါကဘရင်ကြီးကတိုင်းပြည်ရဲ့လှပတဲ့မြေပုံကြီးကိုဆွဲပေးထားပြီးအမတ်တွေကအဲ့ဒီပုံမှာထပ်ပြီးပြုပြင်မှုမှန်ပေးရတယ်လို့မျိုးပေါ့ဗျာဒါကိုအပြန်အလှန်ကူညီကြတယ်လို့ခေါ်တာပါမင်းရဲ့အစပြုပေးမှုမရှိရင်ငါရဲ့ပိုပြီးလှပအောင်ချဲ့တပေးမှုကဘလို့လို့ရှိလာနိုင်ပါမလဲခြံဝင်းလေးတစ်ခုလုံးရုတ်တရက်ကြီးတကယ်ကိုတိတ်ဆိတ်သွားခဲ့ရပြီးအေဂရီဘီယမကလည်းစကလုံးတွေစွန့်သွားတယ်လို့အေးဆက်လာတဲ့ဒါနတ်သမီးလေးရဲ့လက်ထဲကတရုတ်တူးချပ်စတစ်တွေပါမြေပြင်ပေါ်ကိုဖုံးကနေပြုတ်ကျသွားခဲ့ရတဲ့ဆွဲဆောင်မှုရှိလာတဲ့လုံကျန်သမားလေးပါမြင့်တက်သွားခဲ့ရတာပေါ့ဒါကတကယ်ကြီးအချစ်ဖွင့်ဟန်နေတာလားဒီလိုအချစ်စကလုံးတွေကတော့ပြားရည်ထက်တောင်ပိုပြီးချိုးမြင်နေပါသေးတယ်ဖုံးမင်ကခိုးပြီးဝေးကြည့်လိုက်တဲ့အခါလူတက်ရင်မျက်တောင်တစ်ချက်မခတ်တဲ့အဲ့ဒီအေဂရီဘီယမရဲ့ဖြူစင်လာတဲ့နာရွက်လေးတွေဟာတွေးထွက်မတက်ရဲရဲနေနေတာကိုထိတ်လန့်စရာကောင်းလောက်အောင်တွေးလိုက်ရတယ်စကားပြောတာတော်လွန်းလာတယ်တကယ်ကိုတော်လွန်းလာတယ်နာလန်ရန်ကလည်းအိတ်ကက်ထဲကနေစားအုပ်ငယ်လေးကိုအမြန်ထုတ်ပြီးနှုတ်ကနေတွတ်ရွတ်ဆိုရင်အေဂရီရဲ့အမျိုးသားချစ်စကလုံးများကဆိုပြီးအသေးတန်မှတ်တမ်းတင်နေပါတော့တယ်အေဂရီဘီယမရဲ့အတတ်ပညာနဲ့စစ်ရေးစွမ်းရည်ကတလောကလုံးမှာနံပါတ်1ဖြစ်နေပါစေဦးဒီလိုမျိုးနူးညံ့လာတဲ့အချစ်မြတ်တရားရှိမှတော့သူဟာအချစ်မိုးမရွာဘူးသေးတဲ့မိန်းကလေးငယ်လေးတစ်ယောက်သာဖြစ်ပါတော့တယ်တိတ်မကြခင်မှာပဲကျွန်တော်ကပြန်ပြီးပြင်ဆင်ချက်ပြုတ်ထားတဲ့ဟင်းလျာတွေကိုတည်ဆောင်ပြီးပြန်ရောက်လာခဲ့တဲ့မေဒူဆာကလည်းအသားတုံးကိုချက်ချင်းပဲညှက်ပြီးသူ့ရဲ့လှပလာတဲ့နှက်ခမ်းလေးတွေကိုယဉ်ကျေးစွာနဲ့လှမ်းပြီးမြည်ဆန်းလိုက်ပါတော့တယ်တခါမှမမြည်ဆန်းဘူးတဲ့ထုကဲလာတဲ့အရာသာဟာသူမရဲ့ရှာဖျားပုံမှာပောက်ကွဲသွားပြီးခန္ဓာကိုယ်လေးမတိမတာတုန်ခါသွားရပါတယ်မျက်ဝန်းတွေထဲမှာလည်းမကြုံစဖူးတောက်ပတဲ့အလင်းနှန်းတွေထွက်ပေါ်လာပြီးမင်းပြောတာမှန်တယ်တကယ်အရာသာရှိတာပဲလို့ဆိုကာစမ်းသစ်စွာပြုံးပြရှာပါတယ်ဒါဟာသူမဘရင်မဖြစ်လာကြတဲ့ကပထမဆုံးအကြိမ်ဖြစ်အခုလိုရိုးသားဖြူစင်ပြီးဆွဲမက်ဖွယ်ကောင်းတဲ့အပြုံးမျိုးကိုပြုံးပြတာဖြစ်ပါတယ်ကျွန်တော်ကလည်းပြုံးပြီးဒါဆိုရင်လည်းအများကြီးစားပါဦးဆိုကာသူမရဲ့ခွက်ထဲကိုအသားတုံးထပ်ထည့်ပေးလိုက်ပါတယ်အခုချိန်မှာတော့အေဂရီဟာမဟာဝေနိုင်ငံတော်ရဲ့အရှင်သခင်ဆိုတဲ့အရှိန်ဝါမျိုးလုံးဝမရှိတော့ပါဘူးချစ်စရာကောင်းတဲ့သွားဆွဲလေးနှစ်ချောင်းကနေအောင်အောက်မှာတောက်ပနေပြီးရေဝိုင်းနေတဲ့မျက်ဝန်းလေးတွေကမိန်းကလေးငယ်တစ်ယောက်ရဲ့ချစ်စနိုးပုံစံမျိုးဖြစ်နေပါတယ်ဒါပေါ့ငါလည်းအဝမစားရသေးဘူးလို့သူမကဆိုပါတယ်ဘေးနာကနာလန်ရန်ကတော့နှက်ခမ်းလေးစုပြီးကင်ထားတဲ့တရုတ်တူးချပ်ချက်ကိုမလုံးမရှက်ပဲရက်နေမိပါတယ်သူမခမညာထမင်းကိုစားမဝင်ပဲဘေးနာကလင်မယားနှစ်ယောက်ရဲ့အချစ်အိုင်နေတွေကိုကြည့်ပြီးဗိုက်ပြနေရရှာပါတယ်ကြည့်ရတာအေဂရီကတော့ဒီတစ်ခါတကယ်ပဲသဘောကျသွားပုံပါပဲနိုင်ဝက်ခန့်ကြပြီးတဲ့နောက်မှာတော့မေဒူဆာဟာမခွဲနိုင်မခွာရက်ပဲတောင်လိုပုံနေတဲ့နိုင်ငံတော်ကိစ္စတွေကိုဖြေရှင်းဖို့နန်းတော်ကိုအမြန်ပြန်သွားပါတော့တယ်။အေဂရီထွက်သွားတာနဲ့အမတ်မင်းကချက်ချင်းပဲအနာတိုးလာပြီးအရှင်မင်းကြီးရဲ့မွေးနေ့ပွဲကိစ္စကိုဆွေးနွေးဖို့အလောတကြီးတိုက်တွန်းပါတော့တယ်။ကျွန်တော်ကတော့မလောပါနဲ့အုပ်လို့ပြောပြီးအဝတ်စားတွေကိုခါထွက်လိုက်ရင်ဘေးနာကခွေးကြီးစီလက်လန်းလိုက်ပါတယ်။ဝမ်ချိုင်းလားမင်းကိုအပြင်လိုက်ပတ်ပေးမယ်
နတ်ဖျားအတွင်ပြောင်းခွေးအိုကြီးခါများတော့ညင်ညင်ညူညူနဲ့အတန်ပြူရှာပါတယ်တိုင်းပြည်ရဲ့အစွမ်းထက်လက္ခဏာဆောင်တရဝါကြီးဖြစ်ပါလျက်နဲ့အခုတော့လေဘင်းကိုကျိုးနဲ့ချီပြီးအပတ်ခံနေရတဲ့ဘဝရောက်နေရတာကိုသူကကြောက်ပြားပေါ်မှာဘိုက်ကပ်ပြီးဘလို့မှထမရုံးပါဘူးကျွန်တော်လည်းကျိုးကိုအတင်းဆွဲပေမဲ့သူကမလုပ်တာကြောင့်ဖင်ကိုခြေထောက်နဲ့လှမ်းကန်လိုက်ပြီးချက်ချင်းထားပြီးအပြင်မှာသွားဆုံချေအိမ်ဝင်းထဲမှာလာဆုံးလို့ကတော့ဒီညမင်းကိုဟင်းချက်စားပြစ်မယ်လို့ချင်းချောက်လိုက်ပါတယ်ခွေးအိုကြီးခမနားထင်ကတွေးကြောတွေပါထောင်တက်လာပါတယ်ငါကနတ်ဖျားတရဝါကြီးပါဒါတွေလုပ်เสียမလို့ပါဘူးလို့ဒေါသထွက်ဖို့ပြင်ဆင်ပါပဲကျွန်တော်ကအေးအေးလူလူနဲ့ငါသုံးထိရေးတွက်မယ်မထွင်ရင်နောက်နတ်ဖျားခွေးစာတစ်စေးမှမကြွေးတော့ဘူးလို့ပြောလိုက်ပါတယ်ချက်ချင်းဆိုတလို့ပဲစောစောကမမနာကြီးနေတဲ့နတ်ဖျားတရဝါကြီးဟာဝုန်းကနေထွက်ပြီးအမီးကိုအစွမ်းကုန်ခါကကျွန်တော်ရဲ့ဘောင်းပီစကိုဖားပြရက်ပါတော့တယ်နတ်ဖျားခွေးစာအရှိမှာတော့မာနဆိုတာဘာမှမဟုတ်တော့ပါဘူးကျွန်တော်လည်းကျင်းနဲ့စွာနဲ့ခွေးကြီးကိုဆွဲပြီးထွက်လာခဲ့ရာနာလန်ရန်ရန်နဲ့အမတ်မင်းတို့လည်းတပြင်းချပြီးမတက်တာပဲနောက်ကလိုက်လာကြပါတယ်အဲ့ဒီအချိန်မှာပဲတိုင်းပြည်ရဲ့စစ်တူကြီးကမြို့တော်တွေကိုအလောတကြီးဝင်ရောက်လာပါတယ်တစ္ဆာဖောက်တွေကတကယ်ကိုအတင်းရဲလုံးနဲ့ဆိုပြီးစစ်တူကြီးခမညာဒေါသထွက်လို့မျက်နှာကြီးပြနှမ်းနေပါတယ်သူဟာလှုပ်ဝက်အမိတ်အရာနေဆက်ကိုတွားရောက်စစ်ဆေးခဲ့ရာစစ်တူကြီးထက်ဝက်ကျော်ကတစ္ဆာဖောက်ဝမ်ယွမ်စီခိုးလုံသွားကြတာကိုသိလိုက်ရလို့ပါသူဟာဝစ်စုံတောင်မလဲနိုင်ပဲမြင်းပေါ်ကနေလှုပ်ဝက်သတင်းစကားကိုဧကရီစီအမြန်ဆုံးပေးပို့ခိုင်းလိုက်ပါတယ်ပြီးတော့မှတန်ရှင်းတဲ့အရေးချင်းရှိသူလို့သတ်မှတ်ခံထားရတဲ့ကျွန်တော်စီကိုလာရောက်တွေ့ဆုံပြီးတစ္ဆာဖောက်တွေကိုနှိမ်နှင်းမဲ့နီလန်းကိုတိုင်ပင်ဖို့ဆုံးဖြတ်လိုက်ပါတယ်ဒါပေမဲ့စစ်တူကြီးလမ်းထောင်အရောက်မှာပဲကျွန်တော်ကိုလှမ်းမြင်လိုက်ရပါတယ်အဲ့ဒီအချိန်မှာကျွန်တော်ကခွေးကြိုးကိုကင်ပြီးတစ်ပင်တစ်ပင်အရှိမှချက်ချင်းစွန့်ချေတော့ရှောက်လာတာကြားလာပြီဘာလို့အချိန်ဆွဲနေတာလဲလို့ခွေးကိုစူနေတာပါနတ်ဖျားခွေးကြီးကတော့ပတ်ဝန်းကျင်ကိုဝေ့ကြည့်ပြီးလူစိမ့်လည်းမရှိပါဘူးနာလန်ညာရန်ကလည်းရှောက်ပြောမဲ့သူမဟုတ်ဘူးလို့တွေးကမျက်စိမိတ်နားပိတ်ပြီးအကျင့်ပါအတိုင်းနောက်ခြေထောက်တစ်ဖက်ကိုမြောက်ကလွတ်လပ်မှုကိုခံစားဖို့ပြင်လိုက်ပါတယ်ရှုဖုံးရန်ရုတ်တရက်ထွက်ပေါ်လာတဲ့ရင်းနှီးတဲ့အတန်ကြီးကြောင့်ခွေးအိုကြီးခမညာမိုးကြိုးပစ်ချခံလိုက်ရတယ်လို့ခန္ဓာကိုယ်ကြီးတောင့်တင်းသွားရပါတယ်မျက်လုံးကြီးဝိုင်းဆက်သွားပေမဲ့အချိန်ကပြင်းထန်လွန်းလို့ရက်တက်လို့မရတော့ပဲစွန့်ပစ်ရင်းနဲ့ပဲလက်ပြလွှဲမတက်ဖြစ်နေတဲ့ခွေးကောင်းကြီးကိုလှည့်ကြည့်လိုက်ရပါတယ်မျက်လုံးချင်းစုံပြီးသွားတဲ့အချိန်မှာစစ်တူကြီးခမညာကြောင်အန်းသွားပြီးမျက်လုံးကိုပင်ပုတ်တက်မိပါတယ်နေဆက်ကဖုံမုံတွေကြောင့်မျက်စိမားလာလို့တွေးမိရှာပါတယ်တိုင်းပြည်ကိုရာစုနှစ်ချီစောင့်ရှောက်ခဲ့တဲ့နတ်ဖျားတရဝါကြီးကအခုတော့လမ်းဘေးကခွေးလွင်လို့တစ်ပင်နာမှာအပေါ်စွန့်နေတာကိုခွေးအိုကြီးလည်းခြေထောက်ကိုအမြန်ပြန်ချပြီးလောကကြီးကိုအကုန်သိမြင်သွားတဲ့ဖုန်ကြီးအိုကြီးလိုမျက်နှာသေးနဲ့နေလိုက်ပါတယ်နှစ်ရှည်လများခိုင်မြဲခဲ့တဲ့တန်ရောစင်ကတော့အခုအပေါ်စွန့်မှုတစ်ခုနဲ့တည်းအကုန်ပျက်စီးသွားရပါပြီကျွန်တော်ကတော့လူတယောက်ရောက်လာတာကိုအာယုံခံပြီးလို့ပြုံးပြီးသူ့ပုခုံးကိုပုတ်ကအဖိုးကြီးမင်းလဲမျိုးတော်ကိုလာသွားကြဆိုလို့နှုတ်ဆက်လိုက်ပါတယ်စစ်တူကြီးခမညာမျက်နှာကြီးတုန်ခါသွားပြီးငါမျိုးတော်ကိုဆွေမျိုးမေးုံလာတာပါလို့မလွဲတာပဲပြုံးပြီးပြောလိုက်ရပါတယ်ဘေးနာကအမတ်မင်းကတော့မျက်လုံးကြီးအပြူသားနဲ့တောင့်ကြီးဖြစ်သွားပါတယ်တတိုက်ထဲနဲ့6ပြည်ထောင်ကိုခြေမုံခဲ့တဲ့စစ်တူကြီးတိုင်းပြည်ရဲ့အားကိုအရဆုံးပညာရှင်ကြီးကဘာလို့ဒီမျက်မမြင်ရှိမှဒီလောက်တောင်ရိုကျိုးနေရတာလဲလို့မယုံနိုင်ဖြစ်နေရတာပါဒီမျက်မမြင်ကတကယ်ကိုဓာတ်နဲ့ဖျားများလာလို့တွေးမိသွားပါတယ်နာလန်ရန်ရန်ကကျွန်တော်အင်ဂျီစာကိုဆွဲပြီးတခင်ကြီးမွေးနေ့ပွဲကိစ္စကိုမမေ့ပါနဲ့ဦးလို့တိုးလေးတတိပေးပါတယ်ဟုတ်တာပဲငါမေ့တော့မလို့ဆိုပြီးစစ်တူကြီးကိုဒီနေ့တော့အလုပ်ရှိသေးလို့နောက်ရက်မှအဝါတောက်ကြတာပေါ့လို့ပြောကခွေးကြိုးကိုဆွဲပြီးအိမ်ပြန်လာခဲ့ပါတယ်အဲ့ဒီအချိန်မှာပဲအတိစိတ်ထဲမှာစနစ်ရဲ့အတန်ထွက်ပေါ်လာပြန်ပါတယ်ကံကြမ္မာရဲ့ဇက်ကောင်ဝမ်ချန်ကိုအောင်မြင်စွာနှိမ်နှင်းနိုင်ခဲ့လို့ကန်စာရာရှစ်ရရောနေသွားစေပြီးဆုလက်အဖြစ်နတ်ဖျားအစဉ်ကျင့်စဉ်နဲ့အနှစ်20စာတန့်စင်တဲ့ကျင့်စဉ်အဆင့်အတွေ့အကြုံတွေကိုရရှိသွားခဲ့ပါတယ်တပြိုင်နက်တည်းမှာပဲခန္ဓာကိုယ်ထဲကဝိညာဉ်စွမ်းအားတွေဟာတွေးကြောတွေထဲမှာအဟုန်ပြင်းစွာစီးဆင်းသွားပြီးကျင့်စဉ်နဲ့ပဲအဆင့်မြင့်ပိုင်းကိုချက်ချင်းကျော်ဖြတ်သွားပါတော့တဲ့လက်ညှိုးတစ်ချက်နဲ့ကောင်းကင်ကိုခွဲနိုင်ပြီးဓာတ်တစ်ချက်နဲ့မိစ္ဆာအုပ်စုကိုခြေမုံနိုင်မဲ့စွမ်းအားမျိုးဖြစ်ပါတယ်ပိုပြီးဝမ်းသာစရာကောင်းတာကအဲ့ဒီနတ်ဖျားကျင့်စဉ်ဟာကိုယ့်ရဲ့စွမ်းအား60%ရှိတဲ့ကိုပွား3ခုကိုခွဲထုတ်နိုင်ပြီးအသိစိတ်ချင်းလဲချိတ်ဆက်ထားနိုင်တာဖြစ်ပါတယ်ဒါဟာဝန်ချန်စီကရတဲ့အဖိုးတန်လက်ဆောင်ပါပဲအိမ်ပြန်ရောက်တော့ကျွန်တော်နဲ့အမတ်မင်းတို့ဟာမတ်မုံပေအောက်မှာထိုင်ပြီးပွဲတော်ကိစ္စကိုဆွေးနွေးကြပါတယ်ဒီအချိန်မှာမြို့ပြင်ကဝန်ချန်ဟာနေဆက်ကသတင်းပေးတွေအဖမ်းခံရတဲ့သတင်းကိုကြားပြီးဒေါသထွက်လို့မျက်နှာကြီးပြည့်ရွှင်နေပါတယ်အားလုံးကအဲ့ဒီမျက်မမြင်ကြောင့်ပဲလို့တွေးပြီးရင်ဘက်ကြီးနှိတ်ချီမြင့်ကြီးနဲ့ရှေးဟောင်းစွမ်းထက်ပစ္စည်းတစ်ခုဖြစ်တဲ့ဝိညာဉ်မျက်လုံးကိုထုတ်လိုက်ပါတယ်ဒါကအမှတ်သားပြုထားရင်ဘလို့မှပုံလို့မရတဲ့ပစ္စည်းပါသူကနီလန်းတွေကိုအသုံးပြုပြီးအလင်းမျက်နှာပြင်ကိုဖွင့်လိုက်ပါတယ်တင်းရဲ့မောင်လေးတက်နဲ့ချင်းချောက်ထားရတဲ့အမတ်မင်းဟာအခုသတင်းတွေရပြီလားဆိုတာကိုကြည့်ချင်တာဖြစ်ပါတယ်ဒါပေမဲ့မြင်ကွင်းထဲကအခြေအနေကတော့သူ့ကိုမိုးကြိုးပစ်ချလိုက်တယ်လို့ဖြစ်သွားစေပါတယ်မတ်မုံပွင့်တွေကြွေကြနေတဲ့ခြံဝင်းထဲမှာအမတ်မင်းမလေးဟာလက်နှစ်ဖက်နဲ့မေးထောက်ပြီးမျက်လုံးဝိုင်းဝိုင်းလေးတွေနဲ့အဝတ်နဲ့စီးထားတဲ့ချုံမောလာတဲ့လူငယ်လေးကိုစိုက်ကြည့်နေတာကိုဆရာကြီးအေဂရီရဲ့မွေးနေ့ပွဲအတွက်ဗာလက်ဆောင်ပေးဖို့ပြင်ထားလဲဟင်သူမရဲ့အတန်လေးကချွဲပြစ်နေပြီးလောက်ကျန်တက်ဖြတ်သူရဲ့ပုံစံမျိုးလုံးဝမရှိတော့ပါဘူးမတွေးရသေးပါဘူးလို့လူငယ်လေးကနှွေးထွေးစွာပြုံးပြီးပြန်ဖြေပါတယ်ဒါဆိုရင်ဆရာကြီးအိမ်ကခွေးကြီးကတကယ်ကိုလိမ္မာတာပဲဘလို့တင်ထားတာလဲဟင်စကားမနာထောင်ရင်ထမင်းမကြွေးုံပါပဲလို့ပြန်ပြောပါတယ်သူတို့နှစ်ယောက်ဟာတယောက်တစ်လှည့်မေးမြန်းဖြေကြရင်မတ်မုံပွင့်တွေကြားမှာချုံမြိန်မှုတွေကအတိုင်းထက်အလွန်ဖြစ်နေပါတယ်မြင်ကွင်းထဲကအမတ်မင်းမလေးဟာမျက်လုံးကြီးအပြူသားနဲ့အချစ်ထဲမှာနစ်မျောနေတဲ့မိန်းကလေးငယ်တယောက်လိုဖြစ်နေရှာပါတယ်သူမဟာရန်သူအရှိမဒီလောက်တောင်အညံ့ခံနေတာလားလို့ဝန်ချန်တယောက်မြင်ကွင်းကိုကြည့်ပြီးဒေါသတကြီးတုန်ခါကနောက်ကအကားရန်ကိုတိုက်မိပြီးလဲကျသွားပါတယ်အမတ်မင်းမလေးကငါ့ကိုတစ္ဆာဖောက်ရဲမှာမဟုတ်ပါဘူးဒီထဲမှာလှုပ်ဝက်ချက်ရှိရမယ်လို့တွေးပြီးဒေါသတကြီးနဲ့မတ်တက်ပြန်ရက်ကသူမကမျက်မမြင်ကိုညှို့ဆွဲပြီးစိတ်တက်ကိုဖြိုခွဲဖို့ကြိုးစားနေတာနေမှာပါလို့ကိုစင်ကြေပေးလိုက်ပါတယ်ဒါပေမဲ့ဒီစင်ကြေကသူ့ဘာသာတွေးရင်တောင်ရေးစရာကောင်းနေပါတယ်ခြံထဲမှာလူစိမ့်လည်းမရှိပဲဘာလို့ညှို့ဆွဲနေရမှာလဲဒါနဲ့တစ်ချက်တည်းတက်ပစ်လိုက်ရင်ရနေတာပဲလေတပြိုင်နက်တည်းမှာပဲမတ်မုံပေအောက်ကအမတ်မင်းမလေးကတော့မျောလင်းချက်အပြည့်ရှိတဲ့မျက်ဝန်းတွေနဲ့ဆရာကြီးအေဂရီရဲ့မွေးနေ့ပွဲကိုဘယ်လိုပြင်ဆင်ရင်ကောင်းမလဲလို့မေးပါတယ်
ကျွန်တော်လည်းပြုံးပြီးဒါကငါအတွက်တော့လွယ်လွယ်လေးပါပြောရမယ်ဆိုရင်ကုမ္ပဏီရဲ့အဖွဲ့လိုက်ပွဲတော်တစ်ခုလိုပါပဲပထမဦးဆုံးတနိုင်ငံလုံးကိုအတိပေးပြီးပျော်ရွှင်စေမယ်ပြီးရင်တော့အာဏာရှိသူတွေကိုဖိတ်ကြားပြီးထမင်းကျွေးမယ်စားတောက်ပြီးရင်တော့ဖျော်ဖြေရေးအစီအစဉ်လေးတွေထည့်မယ်အားလုံးကအလှည့်ကျလက်ဆောင်ပေးကြမယ်နောက်ဆုံးမှာတော့ကိုခံပညာပြိုင်ပွဲတွေကြပြရွတ်တာတွေကခုံတာတွေအကုန်လုံးကြမယ်လို့ရှင်းပြလိုက်ပါတယ်ပြီးတော့မှအစင်သစ်ပြင်ထားတဲ့စာလွှာကိုလှမ်းပေးလိုက်ပြီးဒီအတိုင်းလှုပ်ဆောင်ရင်ရပါပြီလို့ပြောလိုက်ပါတယ်အမတ်မင်းမလေးလည်းအဖိုးတန်ပစ္စည်းတစ်ခုလိုလှမ်းယူပြီးတေချာဖက်ကဆရာကြီးကတကယ်ကိုပါရမီရှင်ပဲဒီလိုအစီအစဉ်မျိုးတစ်ခါမှမမြင်ဘူးလို့အံ့ဩချီးကျူးရှာပါတယ်သူမကချီးကျူးရင်းနဲ့လည်းခေါင်းငုံပြီးကျွန်တော်ကိုအချစ်မျက်လုံးတွေနဲ့ခဏခဏလှမ်းကြည့်နေပါတယ်ဒါပေမဲ့တာမန်မျိုးသားတွေကိုအရေးပြောသွားစေမဲ့အဲ့ဒီအချစ်မျက်လုံးတွေဟာကျွန်တော်လိုမျက်မမြင်ရှိမှာတော့ဘာမှအရာမထင်ပါဘူးသူမလည်းမျက်တောင်ခဏခဏခတ်လို့မျက်စိညောင်းလာတာကြောင့်စိတ်ထဲကနေဒါကတကယ်ကိုမျက်မမြင်ကိုအချစ်မျက်လုံးလှမ်းပြနေတာပဲလို့တွေးပြီးစိတ်ပြတ်သွားရှာပါတယ်ကျွန်တော်ကတော့မျက်မမြင်တုတ်ကောက်ကိုကင်ပြီးမျက်မှောင်ကျုပ်ကစဉ်းစားနေပါတယ်မူရင်းဇလန်ထဲမှာဒီလိုနန်းတွင်အရာရှိမလေးမရှိပါဘူးဒါပေမဲ့လော်ကီလောကမှာနာမည်ကြီးတဲ့လုတ်ကြံတက်ဖြတ်သူဖုံးမင်းဆိုတာတော့ရှိပါတယ်အမတ်မင်းမင်းသားဝန်ချန်ကိုဘယ်လိုမြင်လဲလို့ကျွန်တော်ကအမှတ်မထင်မိလိုက်ပါတယ်သူမဟာအစပိုင်းမှာလန့်သွားပေမဲ့ချက်ချင်းပဲမထောက်ခံတဲ့ပုံစံမျိုးနဲ့မောက်မာတဲ့လူကုန်ထန်သားတစ်ယောက်ပဲမိသားစုအရှိန်အဝါကိုအကူပြီးလူတွေကိုနှိပ်စက်နေတာအသက်ရှင်နေတာကလေထုကိုညဉ့်ညမ်းစေတယ်လို့အေးဆက်စွာပြောပါတယ်ပြီးတော့မှကျွန်တော်ပတ်လက်ပြီးနူးညံ့တဲ့လေတံနဲ့ဝန်ချန်လိုဖပြုတ်ကဆရာကြီးရဲ့အမွေးတမြင်ကိုတော့မမိပါဘူးလို့ဆိုပါတယ်ကျွန်တော်လည်းတိတ်တဆိတ်ကောင်းညှိလိုက်ပါတယ်ဒီမျိုးသမီးဟာဝိညာဉ်ကျင့်စဉ်မှာပါရမီထူးချွန်သူဖြစ်လို့နောက်တစ်ချိန်မှာအစွမ်းထက်ပညာရှင်တစ်ယောက်ဖြစ်လာဦးမှာပါဒါပေမဲ့တနာစရာကောင်းတာကသူမဟာကံကြမ္မာဆိုးလာပါတယ်မိမိရဲ့ညီရင်းလေးဟာလွန်ခဲ့တဲ့အချိန်ကတည်းကတေဆုံးသွားခဲ့ပြီဆိုတာကိုအခုထိမသိရှာပဲဝန်န်အတွက်အယူတစ်ယောက်လိုအသက်ပေးပြီးအမှုထမ်းနေတော့မယ်လေအလင်းမျက်နှာပြင်ရဲ့အခြားတစ်ဖက်မှာရှိတဲ့ဝန်ချန်ကတော့ဒေါသထွက်လွန်းလို့မျက်နှာကြီးနီးရဲပြီးလေပင်ကသွေးကြောတွေပါထောင်တက်နေပါပြီသူဟာဒေါသတကြီးအော်ဟစ်လိုက်ရင်လက်ထဲကတမိုးဖြတ်မရတဲ့ရှေးဟောင်းခွက်ကြီးကိုရိုက်ခွဲပစ်လိုက်ပါတယ်ပြီးတော့မှမှောင်ရိပ်ထဲကိုကြည့်ပြီးချီကျွေတာသခင်ငါအတွက်အဲ့ဒီကောင်နဲ့ကောင်မကိုတွားတက်ပစ်စမ်းလို့အမိတ်ပေးပါတော့တယ်မောင်ရိပ်ထဲကနေခါမှာဓားမြောင်9စင်းချိတ်ဆွဲထားတဲ့မိကိုရောင်ဝတ်စုံဝတ်အဖိုးကိုတယောက်ဖြင်းချင်းစွာရှောက်လန်းလာပါတယ်သူဟာမျက်နှာသေးနဲ့ပဲအမိန့်ကိုနာခံလိုက်ပြီးခန္ဓာကိုယ်ကြီးဝူကနဲ့ကွယ်ပြောက်သွားပါတော့တယ်ဒီအချိန်မှာကျွန်တော်ကတော့မက်မုံပင်အောက်မှာထိုင်ပြီးမေးစေ့ကိုကိုင်းကအေကရီရဲ့မွေးနေ့ပွဲအတွက်စားတောက်ခွေရမီနူးတွေကိုစဉ်းစားနေပါတယ်အမတ်မင်းမလေးကတော့လက်နှစ်ဖက်နဲ့မေးထောက်ပြီးမျက်လုံးလေးတွေတောက်ပလျက်ကျွန်တော်ကိုစိုက်ကြည့်နေတော့မှပဲနာလန်ရန်ရန်ကတော့ဓားကိုပိုက်ပြီးမလန်းမကန်းကနေတတိကြီးစွာနဲ့စောင့်ကြည့်ကြည့်ရှုနေပါတယ်ရုတ်တရက်လေးပြေးတစ်ချက်ဝှေ့တိုက်သွားပြီးမက်မုံပွင့်တွေကောင်းကင်ရန်ထက်လွတ်ပြန်သွားတဲ့အချိန်မှာပဲချီကျွေထားသခင်ရဲ့ခန္ဓာကိုယ်ဟာကျွန်တော်ရဲ့ကြောပြင်ဘက်မှာအတန်တိတ်ထွက်ပေါ်လာပါတယ်ခါကဓားမြောင်9စင်းလုံးတစ်ပြိုင်နက်တည်းအိမ်ကထွက်လာပြီးအေးဆက်တဲ့ဝိညာဉ်အလင်းတန်းတွေဖြာထွက်သွားပါတော့တယ်ကျွန်တော်ကတော့အဲ့ဒီအချိန်မှာပဲကွက်တိထိုက်ရက်လိုက်ပြီးပြင်းကျိုးဆန်းလိုက်ပါတယ်ပြီးတော့လက်ထဲကမျက်မမြင်တုတ်ကောက်ကိုနောက်ဖက်စီအမတ်မထင်ဝေးရလိုက်ရချီကျွေထားသခင်ရဲ့လက်ကောက်ဝတ်ကိုတက်တက်ကြီးတွားရိုက်မိပါတော့တယ်ဓားမြောင်9စင်းလုံးကလင်ကလင်ကလန်ကလန်နဲ့ကျမ်းပြင်ပေါ်ကိုအကုန်ပြုတ်ကျကုန်ပါတယ်ချီကျွေသားသခင်တယောက်ကြောင်းအန်းသွားရပါတယ်သူနှစ်ပေါင်းရာချီကျင့်ကြံခဲ့တဲ့ဓာတ်ကွက်ကြီးကအခုလိုမျိုးအလွယ်တကူအဖြစ်စီးခံလိုက်ရတာလားကျွန်တော်လည်းတုတ်ကောက်ကတခုခုကိုတွားထိမှန်လိုက်တာကိုခံစားရလို့ဇဝေဇဝါနဲ့လှည့်ကြည့်ပြီးအမြင်အာရုံမရှိတဲ့မျက်ဝန်းတွေနဲ့ချီကျွေသားသခင်ရှိတဲ့ဘက်ကိုစိုက်ကြည့်ကအခုနာကဒီမှာလူတယောက်ရှိနေတာလားလို့မေးလိုက်ပါတယ်ချီကျွေသားသခင်ဟာကြောပြင်တစ်ခုလုံးချွေးစေးတွေပြည့်နေသွားပြီးနောက်ကိုအမြန်ဆုံးဆုတ်ခွာလိုက်ရပါတယ်ဒီမျက်မမြင်ရဲ့အခုနာကတိုက်ကွက်ကတကယ်ပဲတာမန်တိုက်ကွက်တစ်ခုမဟုတ်ပါဘူးအခုနာကတိုက်ကွက်ကတိုက်ဆိုင်မှုလားဒါမှမဟုတ်တခြားအရာတစ်ခုခုကြောင့်လားချီကျွေသားသခင်ဟာတွားကိုကြိတ်ပြီးအကြည်လက်အင်ကြီးတဲကနေဝါချင်းချင်းပုံစံများတစ်ခုကိုထုတ်လိုက်ပါတယ်သူဟာဓာတ်ကွက်ထဲကအဆုံးစုံတက်ကွက်ဖြစ်တဲ့ဝန်ကျန်းကွေကြုံဓာတ်ကွက်ကိုထုတ်ဖော်ဖို့ပြင်ဆင်လိုက်တာပါဒါပေမဲ့ပုံစံပြားကိုထုတ်လိုက်ရုံရှိသေးလေးပြီးတစ်ချက်ဝှေ့တိုက်သွားပြီးလွင်ပါသွားပါတော့တယ်အဲ့ဒီစာရွက်ဟာတခြားနေရာမကျပဲကျွန်တော်လက်ထဲကိုကွက်တိကျလာခဲ့ပါတယ်ကျွန်တော်လည်းစာရွက်ရဲ့ပစ္စည်းသားကိုစမ်းသပ်ကြည့်ပြီးစိတ်ဝင်စားနဲ့ဖြန့်ကြည့်လိုက်ပါတယ်မျက်စိနဲ့မမြင်ရပေမဲ့အပေါ်မှာရှုပ်ထွေးတဲ့ပုံစံတွေဆွဲထားတာကိုတော့ခံစားမိပါတယ်ဖုန်းမင်းကအနာတိုးပြီးတစ်ချက်ကြည့်လိုက်ကတဟာဟာရေမောပါတော့တယ်ဒါဘာရီလျှောက်ဆွဲထားတာလဲအယောင်ဆက်ပုံကလည်းတကယ်ကြည့်ရဆိုတာပဲနာလန်ရန်ရန်ကလည်းလှမ်းကြည့်ပြီးအေးဆက်စွာမှတ်ချက်ချပါတယ်နေရာချထားပုံကဘလို့မှစနစ်မကျဘူး၃နှစ်အရွယ်ကလေးတယောက်ရှောက်ချစ်ထားတဲ့ပုံစံတိုင်းပဲကျွန်တော်လည်းထောက်ခံတဲ့အနေနဲ့ခေါင်းငိမ့်လိုက်ပြီးတကယ်ပဲအောက်တန်းကြလုံးနဲ့ဒီလိုအလှအပအမြင်မျိုးနဲ့မို့လို့လေဒီလိမ်မဲဖြစ်ရတာနေမှလို့ပြောလိုက်ပါတယ်ချီကျွေသားသခင်ဟာဒီစကားကိုကြားတော့ဒေါသထွက်လွန်းလို့မုတ်စိတ်မွေးတွေပါတုန်ခါနေပါတယ်အဲ့ဒီပုံစံပြားကသူတေချာဆွဲထားတဲ့ပွဲတော်ပြင်ဆင်မှုပုံစံဖြစ်ပြီးအေဂရီရဲ့မွေးနေ့ပွဲမှာရှုပ်ထွေးမှုတွေဖြစ်အောင်လုပ်ဖို့ရည်ရွယ်ထားတာပါအခုတော့ဒီလူတွေရဲ့ကဲ့ရဲ့ခြင်းကိုခံနေရပါတယ်သူဟာဒေါသကြီးအော်ဟစ်လိုက်ပြီးခန္ဓာကိုယ်တစ်ခုလုံးကဓာတ်ရှိန်ဝါတွေထွက်ပေါ်လာကလူကိုယ်တိုင်ဓာတ်လင်းတန်းတစ်ခုဖြစ်ပြောင်းလဲပြီးဓာတ်ရိုက်ထိုးဆိုင်လာပါတော့တယ်ကျွန်တော်ကတော့အဲ့ဒီအချိန်မှာပဲအောက်ကိုငုံပြီးပုံစံပြားကိုတေချာလေးလာနေတာကြောင့်အမှတ်မထင်ပဲကိုစောင်းလိုက်ရအဲ့ဒီတေစီနိုင်တဲ့တိုက်ကွက်ကိုရှောင်းတိန်ပြီးသားဖြစ်သွားပါတယ်ချီကျွေသားသခင်လည်းအချိန်မထိန်နိုင်ပဲဘေးနားကခွေးအိမ်ထဲကိုခေါင်းနဲ့တိုက်မိပါတော့တယ်ခွေးအိုကြီးကတော့အထဲမှာအိမ်ငိုက်နေရင်တိုက်မိတာကြောင့်အော်ဟစ်ပြီးဒေါသတကြီးထွက်လာကချီကျွေသားသခင်ကိုကြည့်ပြီးဟောင်းပါတော့တယ်ကျွန်တော်လည်းအတန်ကြားလို့စိတ်ပူစွာနဲ့မေးလိုက်ပါတယ်ဝန်ချိုင်ဘာဖြစ်တာလဲကြွရှိလို့လားချီကျွေသားသခင်ဟာခွေးအိမ်ထဲကနေကုန်းယုံထလာပြီးခေါင်းပေါ်မှာလည်းကောက်ရိုးအချို့ကပ်နေပါတယ်သူဟာတစ်သက်လုံးမှာအခုလိုအဆက်ခွဲခံရတာမျိုးမကြုံဘူးပါဘူးသူပြန်လဲတိုက်ခိုက်ဖို့ပြင်လိုက်တဲ့အချိန်မှာပဲထူးခြားတဲ့အနက်မူးမွေးလေးတစ်ခုကိုရုတ်တရက်ရရှိလိုက်ပါတယ်ကျွန်တော်လက်ထဲမှာတော့ဘယ်ချိန်ကလေးကရောက်နေမှမသိတဲ့ခွေးစာအိတ်တစ်ခုရှိနေပြီးဝန်ချိုင်ကိုလန့်သွားတာကြောင့်အစာကျွေးဖို့ပြင်းနေတာပါကျွန်တော်လည်းလက်နဲ့ခွေးစာအချို့ကိုနှိုက်ယူပြီးလှမ်းပေးလိုက်ပါတယ်ကဲအာမနာပါနဲ့ငါအထူးလုပ်ထားတဲ့မုတ်လေးမြည်ကြည့်ပါဦးချီကျွေသားသခင်ဟာအဲ့ဒီခွေးစာတွေကိုကြည့်ပြီးမျက်နှာကြီးပြနှမ်းနေပေမဲ့ခန္ဓာကိုယ်ကတော့အလိုလျောက်လက်လန်းပြီးယူလိုက်မိပါတယ်သူဟာတတိထားပြီးတလုတ်မြည်ကြည့်လိုက်ရချက်ချင်းပဲမျက်လုံးကြီးအဝိုင်းသားဖြစ်သွားပါတော့တယ်ဒါကကျင့်စဉ်စွမ်းအားတွေပြည့်နေနေတဲ့ယတနာပဲသူဟာလောက်ကြံရမယ့်တာဝန်ကိုလည်းဂယုမဆိုင်နိုင်တော့ပဲမြေပြင်မှာစောင့်ကြောင်းထိုင်ကတုတ်နဲ့လောဘတကြီးစားပါတော့တယ်
ခွေးအိုကြီးကတော့မကြေမနက်နဲ့တွားဖျက်ပြတာကြောင့်ကျွန်တော်ကခွေးစာနောက်တစ်စုပ်ထပ်ကျွေးပြီးချော့လိုက်ပါတယ်မစေးနဲ့စမ်းပါနဲ့ဧည့်သည်ကိုလည်းနည်းနည်းကျွေးလိုက်ပါဦးဖုံးမင်းနဲ့နာလန်ရန်ရန်တို့ဟာဒီမြင်ကွင်းကိုကြည့်ပြီးမျက်နှာအမူအရာတွေရှုပ်ထွေးနေပါတယ်ဒီလူကလော်ကီလောကမှာလူတိုင်းကြောက်ရတဲ့ချီကျွဲသားသခင်လေးအခုတော့ခွေးအိမ်ဘေးမှာစောင့်ကြောက်ထိုင်ပြီးခွေးစာလူစားနေရတာကိုအဲ့ဒီချိန်မှာပဲခြံဝင်းအပြင်ကနေခြေတံတွေထွက်ပေါ်လာပြီးအေဂရီမေဒူဆာဟာဖြင်းချင်းစွာရှောက်လန်းဝင်ရောက်လာပါတယ်သူမဟာလောက်ကျန်သူတယောက်ဝင်လာတယ်ဆိုတဲ့သတင်းကြောင့်အလောတကြီးလာခဲ့တာဖြစ်ပေမဲ့အခုလိုရဲစရာကောင်းတဲ့မြင်ကွင်းကိုတွေ့လိုက်ရတာပါချီကျွဲသားသခင်ဟာအေဂရီရဲ့အရှိန်အဝါကိုခံစားမိတာနဲ့လက်ပြလွင်မတက်ကြောက်လန့်သွားပြီးမြေပြင်မှာချက်ချင်းတူးထောက်လိုက်ပါတယ်အစေခံအိုကြီးဘယေမကြီးကိုဂါရဝပြုပါတယ်ကျွန်တော်လည်းဘယေမကြီးဆိုတဲ့စကားကိုကြားတော့စွန့်သွားပြီးမှတတိယကအရှင်မင်းကြီးရောက်လာတာကိုကျွန်တော်မျိုးကြိုဆိုဖို့နောက်ကျသွားပါတယ်လို့နှုတ်ဆက်လိုက်ပါတယ်ဒါဘာစာရွက်လဲမေဒူဆာရဲ့မျက်ဝန်းတွေကကျွန်တော်လက်ထဲကပုံစံပြားစီရောက်ရှိသွားပါတယ်ကျွန်တော်လည်းအမှန်တိုင်းပဲအခုနာကကောက်ရတဲ့စာရွက်တစ်ရွက်ပါလို့ဖြေလိုက်ပါတယ်အေဂရီကစာရွက်ကိုယူကြည့်လိုက်ရမျက်နှာအမူအရာမတိမတာပြောင်းလဲသွားပြီးကျွန်တော်ကိုတေချာစိုက်ကြည့်ကရုတ်တရက်ပြုံးလိုက်ပါတယ်ဒါကတစ္ဆာဖောက်တွေရဲ့ပွဲတော်ပြင်ဆင်မှုပုံစံပဲမင်းကဒီပုံစံကိုကြည့်ရဆိုးတယ်လို့ထင်တာကျွန်တော်လည်းကောင်းညစ်ပြီးအယောင်ဆက်တာကလည်းရှုပ်ပွားနေတာပဲနေရာချထားတာကလည်းကြက်ညက်ပြီးဘလို့မှအလားပါအမြင်မရှိပါဘူးလို့ရိုးရိုးသားသားပဲမှတ်ချက်ချလိုက်ပါတယ်အေဂရီရဲ့မျက်ဝန်းတွေထဲမှာအပြုံးရိပ်တွေဖြတ်ပြေးသွားပြီးကျွန်တော်ကိုတာဝန်ပေးထားတဲ့မွေးနေ့ပွဲအတွက်ပို့ပြီးတော့မျောလင်းချက်တွေကြီးမားသွားပါတော့တယ်ဘေးနာကဖုံးမင်းကတော့နှက်ခမ်းလေးစုပြီးခိုးပြုံးနေကနာလန်ညံညံကတော့မျက်နှာသေးနဲ့ပဲအကြည့်လွှဲလိုက်ပါတယ်ချီကျွဲသားသခင်ကတော့လက်ထဲမှာခွေးစာတစ်ဝက်ကိုကင်ပြီးခွေးအိမ်ဘေးမှာစောင့်ကြောက်ထိုင်နေတော့မှပဲစားရမလို့မစားရမလို့ဖြစ်နေရှာပါတယ်အေဂရီကသူ့ကိုတစ်ချက်ကြည့်ပြီးနန်းတွင်းစစ်တပ်စီအနံလိုက်ပါတယ်လူမဲဝစ်စုံဝင်နန်းတွင်းစစ်တီအချို့အတန်တိတ်ထွက်ပေါ်လာပြီးချီကျွဲသားသခင်ကိုဆွဲခေါ်သွားပါတော့တယ်ချီကျွဲသားသခင်ဟာအဆွဲခံရရင်းနဲ့တောင်ဟိုခွေးစာအိတ်ကိုမျက်တောင်မခတ်တန်းလှမ်းကြည့်နေရှာပါတယ်ကျွန်တော်လည်းခေါင်းခါပြီးကြည့်ရတာသူတကယ်ပဲဗိုက်စာနေပုံရတယ်လို့ညှဉ်းညူမိပါတယ်မေဒူဆာဟာကျွန်တော်အရှိကိုရှောက်လာပြီးပွဲတော်ပြင်ဆင်ဖို့ဘာလို့အပ်တာရှိလဲလွတ်လွတ်လပ်လပ်ပြောပါလို့နူးညံ့စွာဆိုပါတယ်ကျွန်တော်လည်းနှာခေါင်းကိုပုတ်ပြီးစိတ်ကူးကောင်းတစ်ခုချက်ချင်းရရှိသွားပါတယ်အေဂရီထွက်သွားပြီးတဲ့နောက်ကျွန်တော်ကပုံစံပြားကိုကြည့်ပြီးစဉ်းစားနေမိပါတယ်ဖုံးမင်းကအနားတူလာပြီးဆရာကြီးဘလို့ပြင်ဆင်ဖို့စိတ်ကူးထားလဲလို့တူတူလေးမေးပါတယ်ကျွန်တော်ကတော့လှုပ်ဝက်စွာပြုံးပြီးနှွေဦးပွဲတော်ဖျော်ဖြေပွဲဆိုတဲ့စကားလုံးကိုပြောလိုက်ပါတယ်နာလန်ရန်ရန်နဲ့ဖုံးမင်းတို့ဟာစွန့်သွားကြပါတယ်ကျွန်တော်ကတော့ထမရှင်းပြတော့ပဲလိုအပ်တဲ့ပစ္စည်းတွေကိုစတင်တွက်ချက်ပါတော့တယ်မီးဆိုင်တွေအတန်စနစ်တွေစင်မြင့်နောက်ခံတွေတခုမှလိုအပ်လို့မဖြစ်ပါဘူးပြီးတော့အပြန်လန်စကားပြောတာတွေကန်ဆန်းမဲ့အစီအစဉ်တွေလည်းရှိရပါမယ်အားလုံးပျော်ရွှင်စေမဲ့ပြဆက်တူလေးတွေလည်းပါရင်ပိုကောင်းမှာပါတွေးရင်းနဲ့ပဲကိုယ့်ဘာသာသဘောကျပြီးရဲမိပါတယ်ဒါကတကယ်ကိုစိတ်ဝင်စားစရာကောင်းသွားပါပြီအဲ့ဒီကြည်ရဆိုးလာတဲ့ပုံစံပြားကိုတော့ကျွန်တော်ကလက်ဖက်ရည်ကြရအောင်မှာအမှတ်မထင်ခုလိုက်ပါတယ်စပွဲချီကနည်းနည်းစောင်းနေတာနဲ့ကွက်တိပါပဲအတုံးမလိုတဲ့ပစ္စည်းကိုအတုံးချလိုက်တာတကယ်ပဲကောင်းပါတယ်ကျွန်တော်လည်းအဆင်ပြေသွားတဲ့လက်ဖက်ရည်ကြရကိုပုတ်ပြီးကျင်းနေသွားပါတယ်အခုတော့ပွဲတော်ပြင်ဆင်မှုတွေအကုန်ပြီးစီးသွားပြီဖြစ်လို့ဒီညစတင်ဖို့ပဲလိုပါတော့တယ်ဒါပေမဲ့စိတ်ထဲမှာတော့ဟိုပန်းရောင်ယုံကလေးကိုတတိယနေမိတော့မှာပဲအေဂရီရဲ့ဝိညာဉ်အသွင်ပြောင်းဟာတကယ်ကိုအားနည်းလွန်းတယ်လို့ခံစားရပါတယ်မွန်လွယ်ပိုင်းအားလက်ချိန်မှာကျွန်တော်မျက်စိမိတ်ပြီးစွမ်းအားတွေကိုအေဂရီရဲ့နန်းဆောင်ဘက်စီအတန်တိတ်ဖြန့်ကျက်လိုက်ပါတယ်အဲ့ဒီချစ်စရာကောင်းတဲ့ယုံကလေးကိုနောက်တစ်ခါထပ်ကြည့်ချင်လို့ပါရွှေရောင်လင်းတန်းတွေကယုံကလေးဟာမုံလာဦးနီကိုပိုက်ထားတော့မှာပဲဒါပေမဲ့ဒီတစ်ခါမှာတော့သူမရဲ့နရွက်လေးတွေကအားနည်းစွာတွဲကျနေပြီးခန္ဓာကိုယ်ပက်လဲမှာမိခိုးရောင်ကျုံးမြင့်အချို့ရစ်ပတ်နေတာကိုသတိပြုမိလိုက်ပါတယ်အဲ့ဒီမိခိုးရောင်ကျုံးမြင့်တွေကရွှေရောင်လင်းတန်းတွေကိုခင်းချင်းစွာတိုက်စားနေတာပါကျွန်တော်မျက်မှောင်ကျုပ်လိုက်မိပါတယ်ဒါဟာပုံမှန်အခြေအနေမျိုးမဟုတ်ပါဘူးစနစ်ကလည်းအချိန်ကိုက်ပဲသတိပေးချက်ထုတ်ပြန်ပါတယ်အစစ်မြင့်ဝိညာဉ်စွမ်းအားပုံမှန်မဟုတ်တဲ့လှုပ်ခါမှုကိုစမ်းသပ်မိပါတယ်ခန္ဓာကိုယ်ထဲမှာဒဏ်ရာဟောင်းနဲ့အိမ်မိအစိတ်တွေကျန်ရှိနေတာဖြစ်ပါတယ်ယူမင်ဝိညာဉ်ပန်းကိုအသုံးပြုပြီးကုသဖို့အကြံပြုပါတယ်ဒီတော့မှစောစောကအသုံးပြုလိုက်တဲ့ဝိညာဉ်မျက်ပင်ကိုတတိယပါတော့တယ်အေဂရီရဲ့ခန္ဓာကိုယ်ထဲမှာတကယ်ပဲဒဏ်ရာဟောင်းရှိနေတာကိုဒါကြောင့်မို့လို့လေဝိညာဉ်အသွင်ပြောင်းကအားနည်းနေတာပါမျက်လုံးပွင့်လာပြီးမေးစေးကိုကင်ကစဉ်းစားမိပါတယ်ယူမင်ဝိညာဉ်ပန်းကအကုန်တုံးလိုက်ပြီးဖြစ်ပေမဲ့စနစ်ကပေးတဲ့မျိုးစေ့ကိုစိုက်ထားတာ3ရက်ပဲရှိပါသေးတယ်ဒါပေမဲ့ခြံဝင်းထဲမှာတခြားအားဖြစ်ပေးနိုင်တဲ့ဝိညာဉ်မျက်ပင်တွေရှိပါသေးတယ်ယောဂတက်တာစေမဲ့စေးတစ်ခွက်တော့ဖော်ဆက်လို့ရနိုင်ပါတယ်ကျွန်တော် trap ပြီးခြံဝင်းထဲကစေးကင်းစီလျှောက်လာခဲ့ပါတယ်ဒီမုတ်ကိုဖွင့်ထားတာကြောင့်မျက်စိမိတ်ထားရင်တော့ဝိညာဉ်စွမ်းအားတွေစီးဆင်းနေတာကိုရှင်းရှင်းလင်းလင်းမြင်နေရပါတယ်အဲ့ဒီဝိညာဉ်မျက်ပင်တွေဟာအလင်းရောင်စုံနဲ့တောက်ပနေပါတယ်ကျွန်တော်ကအပူစွမ်းအားပြေးွားတဲ့မျက်ပင်အချို့ကိုတေချာရွေးချယ်ပြီးစေးအာနိတင်မျှတစေမဲ့အရန်စေးနှမျိုးကိုပါထပ်ထည့်လိုက်ပါတယ်နာလန်ရန်ရန်ကကျွန်တော်စေးကင်းပေးမှာအလုရှုံနေတာကိုမြင်တော့အနာတူလာပြီးကူညီပေးရမလားလို့တူတူလေးမေးပါတယ်ကျွန်တော်ကခေါင်းခါပြီးကျမ်းမာရေးအတွက်စေးလက်ဖက်ရည်လေးဖော်ဆက်မလို့ပါလို့ပြောလိုက်ပါတယ်သူမလည်းထပ်မမေးတော့ပဲဘေးနားမှာအတန်တိတ်စောင့်နေပါတယ်ကျွန်တော်ကရွေးချယ်ထားတဲ့ဝိညာဉ်မျက်ပင်တွေကိုတေချာစေးကြောပြီးစေးအိုးလေးထက်ကဝိညာဉ်စမ်းရည်နဲ့မီးအေးတုံပြီးဖြည်းဖြည်းချင်းကြိုချက်လိုက်ပါတယ်စေးအာနိတင်တွေပေါင်းဆက်သွားတဲ့ဖြစ်စဉ်ကိုရှင်းလင်းစွာမြင်နေရပါတယ်ဝိညာဉ်စွမ်းအားမျိုးစုံကစေးအိုးထဲမှာရောရှက်လက်ပတ်နေပြီးနောက်ဆုံးမှာတော့နှွေးထွေးတဲ့လိမ္မော်နီအောင်အလင်းနဲ့တစ်ခုဖြစ်ပြောင်းလဲသွားပါတယ်စေးကြိုနေရင်းနဲ့ကျွန်တော်လည်းကိုယ့်ဘာသာရေယုံမိပါတယ်ဒီမိန်းကလေးကခန္ဓာကိုယ်တိဆောက်ပုံကငါးထပ်တောင်အားနေနေပါလားငငယ်ရွယ်ရွယ်နဲ့ဒဏ်ရာဟောင်းတွေဒီလောက်တောင်အများကြီးရှိနေတာပုံမှန်ဆိုကိုတေချာဂယုမဆိုင်တာတေချာတယ်စကားလဲဆုံးရောခြံဝင်းတကားစီကနေအတန်တက်ထွက်ပေါ်လာပါတယ်အေဂရီမေဒူဆာဟာဘယ်အချိန်ကလေးကရောက်နေမှမသိပဲတကားဝမှာရက်နေတာပါသူမဟာဒီနေ့ဝစ်စုံပွားကိုဝစ်ဆင်ထားပြီးမျက်နှာအမူအရာကရှုပ်ထွေးနေပါတယ်အခုနောက်ကကျွန်တော်ရဲ့ရေရွတ်တန်ကိုကြားသွားတာတေချာပါတယ်ကျွန်တော်လည်းအလောတကြီး trap ပြီးအလေးပြုလိုက်မိရအပြုမှုကနည်းနည်းရောင်ချာချာဖြစ်သွားပါတယ်အရှင်မင်းကြီးဘာလို့လာတာလဲပွဲတော်ကညမစမှလေအေဂရီဟာခြံဝင်းထဲကိုဖြည်းဖြည်းချင်းရှောက်လာပြီးစေးအိုးကိုကြည့်ကဘာတွေကျူနေတာလဲလို့အေးဆေးစွာမေးပါတယ်
ကျွန်တော်လည်းအမှန်တိုင်းပဲကျမ်းမာရေးစေးရပါလို့ဖြေရင်ဇွန်းနဲ့ခတ်ပြီးအပူချိန်ကိုစမ်းသပ်ဖို့ပြင်လိုက်ပါတယ်ဒါပေမဲ့ဧကရီကဇွန်းကိုတဘာဝကြလှမ်းယူလိုက်ပြီးငါမြည်ကြည့်မယ်လို့ဆိုပါတယ်သူမဟာစေးရည်ကိုနှခမ်းသားတည်ဆောင်ပြီးတေချာမြည်စမ်းလိုက်ရာအေးဆက်တဲ့မျက်ဝန်းအစုံကမတိမတာဝိုင်းဆက်သွားပါတော့တယ်ဒီစေးနီးကကျွန်တော်ကပြုံးပြီးဒါကခန္ဓာကိုယ်ကိုနှွေးထွေးစေတဲ့မျက်ပင်တွေပါပုံမှန်တောက်ရင်ကျမ်းမာရေးအတွက်ကောင်းပါတယ်လို့ရှင်းပြလိုက်ပါတယ်ဧကရီကဇွန်းကိုချလိုက်ပြီးခဏတာတိတ်ဆိတ်သွားကရုတ်တရက်တူတူလေးမိပါတယ်ကျွန်တော်လည်းခေါင်းကိုကုပ်ပြီးလွတ်လွတ်လပ်လပ်ပဲပြောလိုက်ပါတယ်ကျွန်တော်သိတာကတော့ကျွန်တော်မိမကခန္ဓာကိုယ်တိတ်မကောင်းဘူးဂယုစိုက်ဖို့လိုတဲ့တေချာပြုစုရမယ်ကြံတဲ့ကိစ္စတွေကတော့အရေးမကြီးပါဘူးဧကရီဟာကြောင်အန်းသွားပြီးပြင်ဆင်ထားတဲ့စကလုံးတွေအကုန်လုံးလေချောင်းဝမှာတင်တဆုတ်သွားပါတော့တယ်ကျွန်တော်ကတော့အင်ဂျီအိတ်ထဲကနေစာရွက်ထုတ်လေးတစ်ခုကိုထုတ်ပြီးဖြတ်လိုက်ရအထဲမှာပရင်းရောင်တကြားလုံးလေးအချို့ရှိနေပါတယ်စေးကြိုရင်းနဲ့လက်ဆက်တက်လုပ်ထားတဲ့အာခေါင်ဆိုတကြားလုံးလေးတွေပါမြည်ကြည့်ပါဦးချိုလားလို့ကျွန်တော်ကတကြားလုံးတစ်လုံးကိုယူပြီးသူမရဲ့နှက်ခမ်းသားကိုတဘာဝကြလှမ်းပေးလိုက်ပါတယ်ဧကရီလည်းအလိုလျောက်ပါဆက်ဟာပြီးငုံလိုက်ရာချုံငိမ့်တဲ့အရာသာဟာရှာဖျားပေါ်မှာပြန့်နှံ့သွားပြီးဝိညာဉ်မျက်ပင်ရဲ့အနံ့တင်းတင်းလေးလည်းပါဝင်နေပါတယ်သူမရဲ့ပါးပြင်တစ်ဖက်ဟာမျက်မှောက်ပြောင်းလဲသွားပြီးညီရဲလာပါတော့တယ်စောစောကတင်းမာနေတဲ့အရှိန်ဝါတွေလည်းချက်ချင်းပျောက်ကွယ်သွားပါတယ်ကျွန်တော်ကပြုံးစီစီနဲ့အရာသာအစဉ်ပြေရဲ့လာလို့မေးလိုက်ရာဧကရီကတကြားလုံးကိုငုံရင်းနဲ့အင်းလို့ခတ်တိုးတိုးအတန်ပြုရှာပါတယ်အမြဲတမ်းအရှိန်ဝါကြီးမားတဲ့ဖုံးမြက်ဝန်းအစုံဟာအခုချိန်မှာတော့နည်းနည်းရောင်ချာချာဖြစ်နေပါတယ်သူမကတခုခုထပ်ပြောဖို့ပြင်နေတာကြောင့်ကျွန်တော်ကတကြားလုံးနောက်တစ်လုံးထပ်ကျွေးလိုက်ပြီးလဲချောင်းအတွက်ကောင်းတယ်လို့ပြောလိုက်ပါတယ်ဧကရီဟာဒုတိယတကြားလုံးကြောင့်စကားမပြောနိုင်တော့ပဲပါးလေးဖောင်းပြီးကျွန်တော်ကိုစိုက်ကြည့်နေပါတော့တယ်ဒါပေမဲ့မျက်ဝန်းထဲမှာတော့ဧကရီရဲ့အရှိန်ဝါလုံးဝမရှိတော့ပဲအစာကျွေးခံနေရတဲ့တိရစ္ဆာန်လေးတစ်ကောင်လိုဖြစ်နေရှာပါတယ်နာလန်ရန်ကတော့ဘဲချိန်ကလေးကနောက်ကိုဆုတ်သွားမှမသိပဲကျွန်တော်တို့ကိုကြောခိုင်းပြီးပခုံးလေးတွေတုန်ခါနေရှာပါတယ်ကျွန်တော်ကဆေးကိုဆက်ကြိုရင်းနဲ့နောက်နေတိုင်းတစ်ခွက်တောက်ပါ3လကြာရင်ကောင်းသွားလိမ့်မယ်လို့အေးလူပြောလိုက်ပါတယ်ဧကရီကတကြားလုံးကိုမျိုးချလိုက်ပြီးမင်းပါလို့ငါအပေါ်ဒီလောက်တောင်ကောင်းနေရတာလေလို့ခတ်တိုးတိုးမိပါတယ်ကျွန်တော်ကတော့ရိုးရိုးသားသားပဲမင်းကငါမိမပဲလေမင်းပေါ်မကောင်းရင်ဘသူ့အပေါ်ကောင်းရမှာလဲလို့ပြန်ဖြေလိုက်ပါတယ်ဧကရီကထပ်ပြီးစကားမပြောတော့ပါဘူးဒါပေမဲ့သူမရဲ့အသက်ရှူတန်တွေပြင်းထန်လာတာကိုတော့ကြားနေရပါတယ်ဒီမုတ်အောက်မှာတော့အဲ့ဒီရွှေရောင်အလင်းတန်းလေးကိုရှင်းလင်းစွာမြင်တွေ့နေရပါတယ်အဲ့ဒီအချိန်မှာပဲဧကရီရဲ့ဝိညာဉ်စွမ်းအားတွေဟာပြင်းထန်စွာလှုပ်ခါလာပြီးပန်းရောင်ယုံကလေးဟာအလင်းတန်းတွေကြားထဲမှာဟိုလိမ့်ဒီလိမ့်လုံးနေပါတော့တယ်နှစ်ရက်နှစ်ဖက်လုံးကိုအစွမ်းကုန်ထောင်ထားတာကိုကြည်ချင်းအဖြစ်သူမရဲ့စိတ်လှုပ်ရှားမှုကိုအထင်ရှားသိတာစေပါတယ်တော်တော်ကြာမှပဲဧကရီကတိုးညင်းတဲ့လေတံနဲ့ဒီညပွဲတော်ပြီးရင်မင်းကိုပြောစရာစကားရှိတယ်ငါ့ကိုစောင့်နေပါလို့ဆိုပါတယ်သူမဟာပြောဆိုနဲ့ပဲလှည့်ထွက်သွားပြီးအလင်းစလိုရှောက်လန်းသွားတဲ့ခြေလမ်းတွေကနည်းနည်းတော့ပျောက်ကရက်ဖြစ်နေရှာပါတယ်ကျွန်တော်ကတော့ဆက်ပြီးဆေးကြိုနေရင်နှုတ်ခမ်းတောက်မှာအပြုံးတစ်ခုထွက်ပေါ်လာမိပါတယ်ဒီယုံကလေးကတကယ်ကိုရှက်တက်လွန်းတာပဲဆေးကြိုပြီးတဲ့နောက်တေချာစစ်ထုတ်ပြီးကြောက်စိမ့်ပလင်းနဲ့ထည့်လိုက်ပါတယ်ပြီးတော့နာလန်ရန်ကိုနန်းဆောင်စီတောပို့ခိုင်းပြီးနေတိုင်းတောက်ပေးဖို့လည်းမှာကြားလိုက်ပါတယ်နာလန်ရန်ကပလင်းကိုလှမ်းယူလိုက်တဲ့အချိန်မှာမျက်ဝန်းတွေကရှုပ်ထွေးနေပြီးတခင်ကြီးကတကယ်ကိုပဲလို့ဆိုပါတယ်သူမစကားမဆုံးပေမဲ့သူမဘာပြောချင်လဲဆိုတာကျွန်တော်နားလေတာကြောင့်လက်ခါပြပြီးအမြန်သွားပို့ဖို့ပဲတိုက်တွန်းလိုက်ပါတယ်ခြံဝင်းထဲမှာပြန်လဲတိတ်ဆိတ်သွားပြီးကျွန်တော်လည်းကြောက်ခုံပေါ်မှာထိုင်ကအနားယူနေမိပါတယ်အဲ့ဒီအချိန်မှာပဲစနစ်ရဲ့တတိပေးတန်ထွက်ပေါ်လာပြန်ပါတယ်အင်ရှင်ဒီအဓိကတန်ရောစင်ဖြစ်ရက်ကိုစတင်လိုက်ကြောင်းစမ်းသပ်တွေ့ရှိရပါတယ်တာဝန်စရင်ကိုအသစ်ပြင်ဆင်ထားလို့အချိန်မီစစ်ဆေးပေးပါကျွန်တော်လည်းအခုလောလောဆယ်မကြည့်ချင်သေးပါဘူးဘာပဲဖြစ်ဖြစ်တာဝန်ကတော့ထွက်ပြေးမှာမဟုတ်တာမို့လို့ပါဒါပေမဲ့ဧကရီဒီညပြောမဲ့စကားကိုတော့စဉ်းစားမိပါတယ်တကယ်ပဲအမှန်တရားအလုံးကိုဖွင့်ပြောတော့မှလားတကယ်တော့ကျွန်တော်ကအကုန်လုံးကိုရိပ်မိနေတာကြာပါပြီသူမကဖွင့်မပြောသေးတာကြောင့်ဒါမသိချင်အောင်စောင့်နေတာဖြစ်ပြီးဒါမှပဲအတူတူနေရတာပိုပြီးလွတ်လပ်ပေါ်ပါမှာမို့လို့ပါခွေးအိုကြီးကရှောက်လာပြီးကျွန်တော်ခြေထောက်ကိုလာပုတ်တက်နေပါတယ်ကျွန်တော်လည်းသူ့ခေါင်းကိုပုတ်ပေးရင်းပြောလိုက်ပါတယ်ဒီညပွဲတော့မှလိမ္မာရမယ်နော်ဟိုဒီရှောက်ခိုးမစားနဲ့အောင်ခွေးအိုကြီးကတော့မကြည်မနှက်နဲ့အတန်ပြုတ်ပြီးကန့်ကွက်ရှာပါတယ်ကျွန်တော်လည်းရဲပြီးခွေးစာတဆုပ်ကျွေးလိုက်မိပါတယ်စိတ်ထဲမှာတော့ညနေပိုင်းပွဲတော်နဲ့ပွဲတော်ပြီးရင်ဧကရီပြောမဲ့စကားတွေကိုမျှော်လင့်နေမိပါတယ်သူမဘာပဲပြောဘဝကတော့ဆက်လျှောက်ရမှာဖြစ်ပြီးပို့လို့တောင်ကောင်းမွန်လာဦးမှာပါကျွန်တော်လည်းတချင်းလေးတညီညီနဲ့ကြောက်ခုံကနေထွက်လိုက်ပါတယ်နာလန်ရန်ကဆေးတော့ပို့ပြီးပြန်ရောက်လာကတကားဝမှာအတန်တိတ်ဆောင်ဆိုင်နေပါတယ်ကျွန်တော်ဘိုက်ကိုပို့ရင်းရုတ်တရက်အထိမ့်မှတ်အနေနဲ့ဆင်နွှဲခြင်းစိတ်ပေါက်လာပါတယ်ညနေပွဲတော်မစခင်ဈေးကိုသွားပြီးလက်ဆက်တဲ့ဟင်းသီးဟင်းရွက်တွေသွားဝယ်ရင်ကောင်းမွန်မှာပါရန်ငါနဲ့အတူအပြင်ခဏလိုက်ခဲ့ဦးဟင်းသီးဟင်းရွက်အချို့သွားဝယ်ရအောင်ပြီးတော့အိမ်ထဲကိုလှမ်းအောင်လိုက်ပါတယ်ဝမ်ချိုင်းမင်းလဲလိုက်ခဲ့ခွေးအိုကြီးဟာအိမ်ထဲကနေဝုန်းကနေထွက်လာပြီးစိတ်လှုပ်ရှားစွာနဲ့အမီးကိုတစ်ဖြက်ခါနေပါတော့တယ်နာလန်ရန်ကလည်းလေတန်တိုးတိုးလေးနဲ့အမိန့်တိုင်းပါလို့ပြန်ဖြေပါတယ်အခုလိုနဲ့လူ3ယောက်နဲ့ခွေးတစ်ကောင်ဟာအိမ်ပြင်ကိုထွက်လာခဲ့ကြပါတယ်မွန်လွယ်ပိုင်းမြို့တော်ရဲ့လမ်းမတွေကတကယ်ကိုစီကားနေပါတယ်ဈေးတယ်တွေရဲ့အော်ဟေးရောင်းချတန်တွေနဲ့ကလေးငယ်တွေရဲ့ရေမောတန်တွေကရောရှက်နေပါတယ်ကျွန်တော်လည်းတုတ်ကောက်ကိုကင်ပြီးဖြည်းဖြည်းချင်းရှောက်လန်းနေရတာစိတ်အာရုံကတကယ်ကိုလန်းဆန်းနေပါတယ်ဒီမုတ်အောက်မှာမျက်စိမိတ်ထားပေမဲ့ပတ်ဝန်းကျင်ကဝိညာဉ်စွမ်းအားတွေစီးဆင်းနေတာကိုသိရှိနိုင်ပါတယ်အဲ့ဒီလမ်းသွားလမ်းလာတွေရဲ့ခန္ဓာကိုယ်မှာအလင်းရောင်ဆုံးရှိနေကြပြီးတာမန်ပြည်သူတွေကတော့အဖြူဖြော့ရောင်ဖြစ်ကကြင်ကြံသူနေပိုင်းတွေကတော့အစိမ့်လူရောင်ဖြစ်ကြပါတယ်ရန်ဖန်ရန်ခါမှာတော့တောက်ပတဲ့နန်းတွင်အရာရှိတွေရဲ့ဝိညာဉ်စွမ်းအားတွေကိုလည်းတွေ့မြင်ရပါတယ်ရှောက်နေရင်းနဲ့အရှိဘက်စီကနေစိတ်ပြက်လက်ပြက်တက်ပြင်းချတန်တစ်ခုထွက်ပေါ်လာပါတယ်ဒီအတန်ကနားထဲမှာရင်းနှီးနေပြီးအမတ်ချုပ်ကြီးနဲ့တူနေပါတယ်ကျွန်တော်မျက်စိမိတ်ပြီးအဲ့ဒီဘက်ကိုအာယုံခံကြည့်လိုက်ရအမတ်ချုပ်ကြီးကိုကိုစားပြုတဲ့ဝိညာဉ်စွမ်းအားတွေဟာကြောက်စပွဲတစ်ခုပေးမှပြင်းထန်စွာလှုပ်ခါနေတာကိုတကယ်ပဲတွေ့လိုက်ရပါတယ်မျက်နှာချင်းဆိုင်မှာတော့ကလေးငယ်တစ်ယောက်ရဲ့တက်ကြွလာတဲ့လိမ္မော်ရောင်ဝိညာဉ်စွမ်းအားရှိနေပါတယ်နာလန်ရန်ကကျွန်တော်ဘေးကနေတိုးတိုးလေးရှင်းပြပါတယ်အမတ်ချုပ်ကြီးကလမ်းဘေးကကလေးတစ်ယောက်နဲ့စစ်တူရင်ကစားနေတာ3ပွဲဆက်တိုက်ရှုံးနေပြီးဟင်ကျွန်တော်ချက်ချင်းပဲရဲမိတော့မလို့ပါဒီအမတ်ချုပ်ကြီးရဲ့စစ်တူရင်ပညာကတော့တကယ်ကိုဆိုးရွားလုံးပါတယ်
အနားကိုချင်းကပ်သွားတဲ့အချိန်မှာအမတ်ချုပ်ကြီးရဲ့မကြည်မနှက်ဖြစ်နေတဲ့အတန်ကိုကြားလိုက်ရပါတယ်နောက်တစ်ပွဲထပ်ကစားမယ်ငါကတော့မယုံနိုင်ဘူးကလေးငယ်ကလည်းတာယာတဲ့အတန်လေးနဲ့ပြန်ပြောပါတယ်အဖိုးကြီးစကားတီးရမယ်နော်ရှုံးရင်တကြားတီးအမြောင်းဝယ်ကျွေးရမယ်ကျွန်တော်လည်းမနေနိုင်ပဲဝင်ပြောလိုက်ပါတယ်အကိုကြီးဒီနေ့ကံမကောင်းဘူးထင်တယ်နော်အမတ်ချုပ်ကြီးဟာအတန်ကြားလို့လှည့်ကြည့်လိုက်ရကျွန်တော်ကိုမြင်တော့မျက်နှာအမူအရာကချက်ချင်းပဲအလွန်အမင်းရှုပ်ထွေးသွားပါတော့တယ်သူကအမတ်ချုပ်ရဲ့အရှိန်ဝါကိုထိမ့်သိမ့်ခြင်းပေမဲ့အခုလိုရှုံးနေနေတာကလည်းတကယ်ကိုအရှက်ရစရာဖြစ်နေတာကိုနောက်ဆုံးတော့သူကစကားတခွန်းညှစ်ထုတ်လိုက်ပါတယ်ဒါဆိုညီလေးပဲဝင်ကစားကြည့်ပါလားကျွန်တော်ကလည်းအပန်းဖြေဖို့ထွက်လာတာဖြစ်လို့ပြုံးပြီးသဘောတူလိုက်ပါတယ်ကြောက်ခုံမှာထိုင်လိုက်ပြီးမျက်စိမိတ်ကဒီမုတ်ကိုဖွင့်လိုက်ပါတယ်စစ်တူရင်ကုံကဝိညာဉ်စွမ်းအားအမြင်အာယုံထဲမှာရှင်းလင်းစွာထွက်ပေါ်လာပြီးရွှေကွက်တိုင်းကအလင်းဖြော့ဖြော့တောက်ပနေပါတယ်ကျွန်တော်ကတော့စစ်တူရင်ရဲ့လမ်းကြောင်းတွေနဲ့ပြောင်းလဲမှုတွေကိုအကုန်မြင်နေရတာပါကလေးငယ်ကဂုံယူစွာနဲ့ပြောပါတယ်မျက်မမြင်ဦးလေးအလှည့်ရောက်ပြီးကျွန်တော်ပြုံးပြီးအကွက်တစ်ခုပေါ်ကိုအမှတ်မထင်ရွှေ့လိုက်ပါတယ်ဒီလိုရွှေ့လိုက်တာနဲ့တပြိုင်နက်မျက်နှာချင်းဆိုင်ကကလေးငယ်ကအံ့ဩသွားပြီးအမတ်ချုပ်ကြီးကလည်းမနေနိုင်ပဲကောင်းလိုက်တဲ့အကွက်လို့အော်ဟစ်ချီးကျူးပါတော့တယ်နောက်ပိုင်းမှာကျွန်တော်ရဲ့ရွှေကွက်တိုင်းကအမှတ်မထင်ပုံစံမျိုးဖြစ်နေပေမဲ့အမြဲတမ်းအရေးကြီးတဲ့နေရာတွေမှာတစ်ဖက်လူရဲ့တိုက်ကွက်ကိုပိတ်ဆို့နိုင်ခဲ့ပါတယ်ကလေးငယ်ဟာကစားရင်းနဲ့အလောတကြီးဖြစ်လာပြီးမျက်နှာလေးပါနီးရဲလာရှာပါတယ်နောက်ဆုံးကျွန်တော်အနိုင်ကွက်ကိုရွှေ့လိုက်တဲ့အချိန်မှာတော့ကလေးငယ်ဟာဝုန်းကနေငိုချပါတော့တယ်မျက်မမြင်ဦးလေးကလူလိန်ကြီးလူကိုလာနိုင်ကျင့်တယ်သူကငိုနေရင်းနဲ့တောင်လောင်းကြီးကိုမမေ့ပါဘူးတကြားသည့်အမြောင်းတော့ပေးရမယ်နော်အမတ်ချုပ်ကြီးကတော့အခုချိန်မှာစိတ်အခြေအနေတကယ်ကိုကောင်းမွန်သွားပြီးပတ်စံကိုလွတ်လွတ်လပ်လပ်ထုတ်ပေးလိုက်ပါတယ်ဝယ်ပေးမယ်မင်းအတွက်2မြောင်းတောင်ဝယ်ပေးမယ်ကလေးငယ်လည်းမျက်ရည်တွေကြားကပြုံးပြပြီးတကြားသည့်အမြောင်းကိုပိုက်ကဝေးကိုပြေးသွားပါတော့တယ်အမတ်ချုပ်ကြီးကကျွန်တော်ဘက်လှည့်ပြီးအံ့ဩတုန်လှုပ်စွာနဲ့ပြောပါတယ်ညီလေးရဲ့စစ်တူရင်ပညာကတကယ်ကိုနတ်ဖျားအစင်ပဲကျွန်တော်လည်းနှိမ့်ချတဲ့အနေနဲ့လက်ခပြပြီးကံကောင်းလို့ပါလို့ပြောလိုက်ပါတယ်တကယ်တော့ဒီမုတ်အောက်မှာကြည့်ရတာကမျက်စိပွင့်နေတဲ့လူတစ်ယောက်ကစားတာနဲ့ဘာမှမထူးခြားပါဘူးပြောနေတော့မှပဲတာမန်ဝစ်စုံဝစ်ထားတဲ့နန်းတွင်းရာရှိတစ်ယောက်အလောတကြီးပြေးလာပြီးအမတ်ချုပ်ကြီးရဲ့နာနာမှာစကားအချို့တိုးတိုးလေးပြောလိုက်ပါတယ်အမတ်ချုပ်ကြီးရဲ့မျက်နှာကချက်ချင်းပဲတည်ကြည်သွားပါတော့တယ်သူကကျွန်တော်ကိုလက်အုပ်ချပြီးနှုတ်ဆက်ပါတယ်ညီလေးအဖိုးကြီးငါအရေးကြီးကိစ္စရှိလို့တွားရအောင်မယ်နောက်ရက်မှစစ်တူရင်ပညာကိုထပ်ပြီးတိုင်ပင်ကြတာပေါ့ပြောပြီးတာနဲ့အလင်းစလိုထွက်ခွာသွားပါတော့တယ်သူလက်ထွက်သွားတဲ့အချိန်မှာပဲအဲ့ဒီအရာရှိလှမ်းပေးလိုက်တဲ့စာရွက်တူလေးပေါ်မှာဝိညာဉ်စွမ်းအားတွေပုံမှန်မဟုတ်ပဲလှုပ်ခါနေတာကိုမျက်စိမိတ်လျက်သားနဲ့မြင်လိုက်ရပါတယ်။လင်းအပေါ်မှာတွေးရောင်လင်းတန်းတွေနဲ့စစ်မက်အရှိန်ဝါတွေပြည့်နေနေတာပါ။ကြည့်ရတာနေဆက်ကနေရောက်ရှိလာတဲ့အရေးပေါ်စီးရီးသတင်းဖြစ်ပုံရပါတယ်။ဒါပေမဲ့ဒါတွေကလောလောဆယ်ကျွန်တော်ကိစ္စမဟုတ်တာကြောင့်နာလန်ရန်ရန်နဲ့ခွေးဦးကြီးကိုခေါ်ပြီးဈေးဘက်ကိုဆက်လက်လျှောက်လန်းလာခဲ့ပါတယ်။နာလန်ရန်ရန်ကကျွန်တော်ဘေးကနေရှောက်ရင်းရုတ်တရက်တူတူလေးဆိုပါတယ်။တခင်ကြီးဒီနေ့စိတ်အခြေအနေတကယ်ကိုကောင်းနေပုံရတယ်။ကျွန်တော်လည်းပြုံးပြီးခေါင်းညှိလိုက်ပါတယ်။ဟုတ်တယ်ရာသီဥတုကောင်းရင်စိတ်လည်းချမ်းသာတာပေါ့။သူမခဏတာတိတ်ဆိတ်သွားပြီးအကြည်လက်အင်ဂျီတဲကနေစာအုပ်အသေးလေးတစ်ခုကိုထုတ်ကာစုပ်တန်နဲ့စာလုံးအချို့ကိုအမြန်ရေးသားလိုက်ပါတယ်။ကျွန်တော်စိတ်ဝင်စားနဲ့ဘာတွေရေးနေတာလဲလို့မေးလိုက်ရနာလန်ရန်ရန်ဟာမကြုံစဘူးပြပြတလဲဖြစ်သွားပြီးစာအုပ်ကိုအမြန်ပြန်သိမ်းလိုက်ပါတယ်။ဘာမှမဟုတ်ပါဘူးပုံမှန်မှတ်တမ်းလေးတွေပါ။ဒီမုတ်အောက်မှာတော့အဲ့ဒီစာအုပ်လေးရဲ့မျက်နှာဖုံးပေါ်မှာလှပတဲ့လက်ရည်လေးနဲ့ဧကရီခင်မွန်းဒီလိလာရေးမှတ်တမ်းလို့ရေးထားတာကိုမြင်လိုက်ရပါတယ်။အသစ်ဆက်ဆက်စာမျက်နှာပေါ်မှာတော့အောက်ပါတိုင်းရေးထားတာပါ။ဒီနေ့တခင်ကြီးကသူတစ်ပါးရဲ့နှလုံးသားကိုခိုးယူထားတဲ့အကြောင်းတခိုးလေးတစ်ကောင်လိုပြုံးနေတဲ့စိတ်ချနေတကယ်ကိုကောင်းမွန်နေတာသိကြတယ်။ကျွန်တော်လည်းရေချင်စိတ်ကိုအောက်ဤထားပြီးမတိကျင်ရောက်ဆောင်ကအမြဲသွားနေကြဟင်းသီးဟင်းရွက်ဆိုင်စီဆက်လျှောက်လာခဲ့ပါတယ်။ဆိုင်ရှင်ကတော့လူဟောင်းတစ်ယောက်ဖြစ်ပြီးပြီးခဲ့တဲ့အချိန်ကလည်းမြောက်ပိုင်းဒေသအခြေအနေတွေကိုစကားစမြည်ပြောခဲ့ဘူးသူပါ။သူကပြူငါစွာနဲ့နှုတ်ဆက်ပါတယ်။ဟင်းသီးဟင်းရွက်လာဝယ်ပြန်ပြီလားဒီနေ့လက်လက်ဆက်ဆက်ရောက်ထားတဲ့ဝိညာဉ်မျက်ပင်တွေရှိတယ်တကယ်ကိုလက်ဆက်တာနော်။ကျွန်တော်လည်းရာသီပေါ်ဟင်းသီးဟင်းရွက်အချို့ကိုရွေးချယ်လိုက်ပြီးညနေပိုင်းဟင်းချက်ဖို့အတွက်အသက်ရှင်နေတဲ့ငါးတကောင်ကိုပါထပ်ဝယ်လိုက်ပါတယ်။ပတ်စံပေးတဲ့အချိန်မှာဆိုင်ရှင်ကလေတံကိုလျှော့ပြီးလှုပ်ဝက်စွာပြောပါတယ်။ကြားမိလားနေဆက်ဘက်မှာမငြိမ်မသက်ဖြစ်နေတယ်ဆိုပဲကျွန်တော်ရဲ့လှုပ်ရှားမှုကမတိမတာတုံဆိုင်သွားပေမဲ့ချက်ချင်းပဲတည်ငြိမ်စွာပြန်ဖြေလိုက်ပါတယ်။တိုင်းပြည်ရဲ့အရေးကြီးကိစ္စတွေကိုကျွန်တော်တို့လိုတာမန်ပြည်သူတွေကဘာသိမှလဲဗျာ။ဆိုင်ရှင်ကလည်းအာနာတလူပြုံးပြီးဒါလည်းဟုတ်တာပါပဲလို့ဆိုပါတယ်။ဟင်းသီးဟင်းရွက်တွေဝယ်ပြီးတဲ့နောက်ကျွန်တော်တို့အိမ်ပြန်လာခဲ့ကြပါတယ်။လက်ဖက်ရည်ဆိုင်ဘေးကနေဖျက်လျှောက်တဲ့အချိန်မှာအထဲကနေပုံပြောသူရဲ့ဟိန်းထွက်နေတဲ့အတန်ကိုကြားလိုက်ရပါတယ်။လင်းကဧကရီဘရင်မနန်းတက်ပြီးတဲ့နောက်တိုင်းပြည်ကိုဘလို့တည်ငြိမ်အောင်လှုပ်ဆောင်ခဲ့လဲဆိုတဲ့အကြောင်းအရာကိုပြောပြနေတာပါ။ကျွန်တော်ခြေလန်းခဏရက်ပြီးနားထောင်နေမိပါတယ်။နာလန်ရန်ရန်ကတူတူလေးမိပါတယ်။အထဲဝင်ပြီးခဏထိုင်မလားဟင်းကျွန်တော်ကခေါင်းခါပြီးညနေပိုင်းပွဲတော်အတွက်ပြင်ဆင်ဖို့အိမ်ပြန်ရမယ်လို့ပြောလိုက်ပါတယ်။လှည့်ထွက်ဖို့ပြင်ဆင်မှာပဲလက်ဖက်ရည်ဆိုင်ထဲကနေလော်ကီလူသားပုံစံမျိုးဝစ်ဆင်ထားတဲ့လူအချို့ထွက်လာကြပါတယ်။သူတို့တိုးတိုးလေးပြောနေတဲ့အကြောင်းအရာတွေကြောင့်ကျွန်တော်ရဲ့ခြေလန်းတွေမတိမတာနှိကွေးသွားရပါတယ်။မြောက်ပိုင်းဒေသရဲ့စစ်တပ်တွေလှုပ်ရှားနေတဲ့အပြောင်းလဲရှိနိုင်တဲ့ဧကရီရဲ့မွေးနေ့ပွဲမှာအင်အားစုမျိုးစုံစုစည်းနေကြတာဖြစ်လို့လှုပ်ဆောင်ဖို့အကောင်းဆုံးအခွင့်အရေးပဲ။ဒီလူတွေရဲ့ဝိညာဉ်စွမ်းအားထဲမှာမိစ္ဆာအရှိန်အဝါတွေပြည့်နေနေတာကြောင့်ကောင်းမွန်တဲ့လူတွေမဟုတ်တာသိကြပါတယ်။နာလန်ရန်ရန်ကလည်းရိပ်မိတာကြောင့်လက်ကတရုတ်စီရောက်ရှိသွားပါတယ်။ကျွန်တော်ကခေါင်းကိုဖြည်းဖြည်းချင်းခါပြပြီးသူမကိုမလှုပ်ရှားဖို့တတိပေးလိုက်ပါတယ်။အခုချိန်ကရန်သူကိုလမ်းဖြတ်အောင်လုပ်ရမယ့်အချိန်မဟုတ်ပါဘူး။အဲ့ဒီလူစုကလမ်းထောင့်ကနေချက်ချင်းပြောက်ကွယ်သွားပါတယ်ကျွန်တော်ကတော့သူတို့ရဲ့ဝိညာဉ်စွမ်းအားအမှတ်သားတွေကိုမှတ်သားထားလိုက်ပြီးညနေပိုင်းပွဲတော်မှာအလားတူလှုပ်ခါမှုမျိုးရှိမရှိတေချာတတိထားဖို့ဆုံးဖြတ်လိုက်ပါတယ်အိမ်ပြန်ရောက်တော့ကျွန်တော်ဟင်းချက်စရာပစ္စည်းတွေကိုစတင်ပြင်ဆင်ပါတော့တယ်နာလန်တန်ရန်ကဘေးကနေကူညီပေးနေပြီးခွေးအိုကြီးကတော့မိဖို့ချောင်းတကားဝမှာထိုင်ကာသွားရည်ကြနေရှာပါတယ်ကျွန်တော်ဟင်းသီးဟင်းရွက်တွေကိုလှိဖြက်ရင်းအမှတ်မထင်မိလိုက်ပါတယ်မင်းထင်တာတော့ဒီညပွဲတော်ကအဆင်ပြေပြေပြီးဆုံးသွားပါမလားနာလန်ရန်ကတည်ငြိမ်စွာပြန်ဖြေပါတယ်တခင်ကြီးရှိနေတာပဲတေချာပေါက်အဆင်ပြေမှာပါမင်းကငါ့အပေါ်တကယ်ပဲယုံကြည်ချက်ရှိတာပဲနော်
ဘာလို့လဲဆိုတော့တခင်ကြီးကအမြဲတမ်းအံ့ဖွယ်မှုတွေကိုဖန်တီးနိုင်လို့ပါဒီစကားကြောင့်ကျွန်တော်မျက်နှာကြီးနီးရဲသွားပြီးအကြောင်းအရာကိုချက်ချင်းပြောင်းလိုက်ပါတယ်ညကြရင်ငါ့ကိုတတိပေးဖို့မမေ့နဲ့ဦးဘရင်မကြီးအတွက်ပြင်ဆင်ထားတဲ့အထူးစီစဉ်ကိုအချိန်ကိုက်စတင်ရမယ်နာလန်ရန်ကလည်းအမိတ်တိုင်းမှတ်သားထားလိုက်ပါတယ်ဟင်းချက်စရာတွေအကုန်ပြင်ဆင်ပြီးတဲ့အချိန်မှာဖုံးမင်းကအပြင်ကနေအလောတကြီးပြန်ရောက်လာပါတယ်သူကဒီနေ့ပွဲတော်ကျင်းပမယ့်နေရာကိုနောက်ဆုံးအကြိမ်တွားရောက်စစ်ဆေးခဲ့တာဖြစ်ပြီးအိမ်ထဲဝင်လာတာနဲ့စိတ်လှုပ်ရှားစွာပြောပါတယ်ပြင်ဆင်မှုတွေအကုန်လုံးကပြည့်စုံနေပါပြီအလုပ်သမားတွေလည်းနောက်ဆုံးအဆင့်ညှိနှိုင်းမှုတွေလုပ်ဆောင်နေကြပါပြီကျွန်တော်ခေါင်းညိတ်ပြီးမင်းပင်ပန်းသွားပြီလို့ပြောလိုက်ပါတယ်ဖုံးမင်းကအနားတိုးလာပြီးမိဖို့ခုံပေါ်ကဟင်းသီးဟင်းရွက်တွေကိုမြင်တော့မျက်လုံးလေးတွေတောက်ပတ်လျက်ကူညီပေးရမလားလို့မေးပါတယ်ကျွန်တော်ခဏစဉ်းစားပြီးသူ့ကိုဟင်းပန်းကန်ပြင်ဆင်ခိုင်းလိုက်ပါတယ်ဘာပဲဖြစ်ဖြစ်သူ့ရဲ့အလှပအမြင်ကပိုကောင်းတာကိုအခုလိုနဲ့လူ၃ယောက်နဲ့ခွေးတစ်ကောင်ဟာမိဖို့ကြောင့်ထဲမှာညနေပိုင်းထိအလုပ်ရှုပ်နေကြပါတယ်နေဝင်ရိုးကြီးအချိန်ရောက်တော့ပြင်ဆင်မှုအားလုံးပြီးစီးသွားပါပြီကျွန်တော်အစ်စ်ချုပ်ထားတဲ့ဝတ်စုံကိုလဲဝတ်ဆင်လိုက်ပါတယ်မျက်မမြင်တယောက်ဖြစ်ပေမဲ့နာလန်ရန်ကတော့ဒီဝတ်စုံကတခင်ကြီးရဲ့အရှိန်ဝါနဲ့တကယ်ကိုလိုက်ဖက်တယ်လို့ဆိုပါတယ်ခွေးအိုကြီးလည်းရေချိုးပေးထားတာကြောင့်အမွှေးတွေကတောက်ပနေပါတယ်ဖုံးမင်းကတော့ခရမ်းနူရောင်ဝတ်စုံအရှိကိုတေချာဝတ်ဆင်ထားတာကြောင့်မိမဆန်တဲ့အလှပတွေရောနေသွားပြီးပို့ပြီးတော့တည်ငြိမ်တဲ့အတွင်းဆောင်နေပါတယ်နာလန်ရန်ကတော့အမြဲတမ်းအတိုင်းအဖြူရောင်ဝတ်စုံကိုဝတ်ဆင်ထားပြီးကြောပြင်မှာဓာတ်ကိုလွှဲထားစေပါကျွန်တော်တို့ပွဲတော်ကိုတွားဖို့ပြင်ဆင်နေတဲ့အချိန်မှာပဲခြံဝင်းတကားကိုဖြင်းချင်းစွာခောက်လိုက်တဲ့အတန်ထွက်ပေါ်လာပါတယ်နာလန်ရန်တကားဖွင့်လိုက်ရအန်အောတုံလို့စွာနဲ့ဒူးထောက်လိုက်ပါတယ်အီကရီမေဒူဆာဟာတကားဝတ်မှာရက်နေတာပါသူမဟာတာမန်ဝတ်စုံကိုဝတ်ဆင်ထားပြီးနောက်ွယ်မှာလည်းခြံရံသူတွေမပါရှိပါဘူးသူမရဲ့ဝိညာဉ်စွမ်းအားတွေကပိုပြီးတော့နူးညံ့နေတာကိုခံစားမိပါတယ်ကြည်ရတာစောစောကဆေးရည်ကအာနိတင်စတင်ပြသနေပုံရပါတယ်သူမကလေတံတိုးလေးနဲ့ငါလန်းကြုံလို့မင်းတို့နဲ့အတူတူသွားမလို့လာခဲ့တာလို့ဆိုပါတယ်ကျွန်တော်လည်းဘာမှကန့်ကွက်စရာမရှိတာကြောင့်လူ၄ယောက်နဲ့ခွေးတစ်ကောင်ဟာနန်းတော်စီကိုရှောက်လန်းလာခဲ့ကြပါတယ်လန်ကီမှာအေကရီကကျွန်တော်ဘေးကနေရှောက်လန်းရင်းရန်ဖန်ရန်ခါမှာအရှိမလှေကားထစ်ရှိတယ်လို့သတိပေးရှာပါတယ်တကယ်တော့ကျွန်တော်ကဒီမုတ်အောက်မှာအကုန်လုံးကိုရှင်းလင်းစွာမြင်နေရတာဖြစ်ပေမဲ့အကူအညီလိုတဲ့ပုံစံမျိုးပဲဟန်ဆောင်နေလိုက်ပါတယ်ဒီလိုဂယူးဆိုင်ခံရတဲ့ခံစားချက်ကတကယ်ကိုမဆိုးပါဘူးနန်းတော်အနားကိုရောက်ခါနီးအချိန်မှာအေကရီကရုတ်တရက်ပြောပါတယ်ဒီညပွဲတော်ပြီးရင်ငါမင်းကိုတော်ဝင်ပန်းချန်ထဲမှာစောင့်နေမယ်ကျွန်တော်လည်းခေါင်းညိတ်ပြီးကောင်းပါပြီလို့ပြန်ဖြေလိုက်ပါတယ်အေကရီဟာခဏလောက်တုံဆိုင်နေပြီးမှဒီစကားတွေကိုပြောချင်နေတာတကယ်ကိုကြားလာပါပြီလို့ထပ်လောင်းဆိုပါတယ်ကျွန်တော်လည်းပြုံးပြီးပြန်ဖြေလိုက်ပါတယ်တကယ်တော့ကျွန်တော်မှလည်းပြောစရာစကားတွေရှိပါတယ်သူမဟာစိတ်သက်သာရသွားတဲ့ပုံစံနဲ့ခြေလမ်းတွေကပို့ပြီးတော့ပုတ်ပါသွားပါတယ်နာလန်ရန်နဲ့ဖုံးမင်းတို့ကတော့နောက်ကနေလိုက်ပါလာရင်အချင်းချင်းမျိုးလုံးချင်းစုံကပြုံးနေကြပါတယ်ခွေးအိုကြီးကတော့အရှိဆုံးကနေပြေးသွားလိုက်ရန်ဖန်ရန်ခါလက်ကြည့်ပြီးကျွန်တော်တို့ကိုစောင့်လိုက်နဲ့လုံနေရှာပါတယ်နေဝင်ရိုးကြီးအချိန်ရဲ့စီးစာအလင်းကကျွန်တော်တို့ရဲ့အရေးတွေကိုအရှိကြီးဖြစ်စေပြီးတကယ်ကိုနှွေးထွေးလာတဲ့အိမ်အောင်စုပကြီးကားတစ်ချက်လိုပါပဲဒါပေမဲ့ဒီလိုတည်ငြိမ်မှုတွေရဲ့နောက်ွယ်မှာလိုင်းတပိုးတွေထန်နေတာကိုတော့ကျွန်တော်သိရှိနေပါတယ်ဘာပဲဖြစ်ဖြစ်ဒီညရဲ့ပွဲတော်ကတော့ပြည့်စုံရပါမယ်ဘာလို့လဲဆိုတော့ဒါဟာသူမအတွက်ကျွန်တော်ပေးမဲ့မွေးနေ့လက်ဆောင်မှုလို့ပါကျွန်တော်လင်းဆောင်နှန်းဆောင်ရဲ့ဘေးကမ်းမှာရက်ပြီးအဝတ်စားတွေကိုတက်ရက်အောင်ပြင်ဆင်နေမိပါတယ်နာလန်ရန်ကတိုးတိုးလေးလာတတိပေးပါတယ်အချိန်နီးကပ်လာပြီနော်ကျွန်တော်ကောင်းညိတ်ပြီးအသက်ကိုပြင်းပြင်းရှူကာထွက်ခွာဖို့ပြင်ဆင်လိုက်ပါတယ်အဲ့ဒီအချိန်မှာပဲစနစ်ရဲ့အလင်းစလိုတတိပေးတန်ကအုံနောက်ထဲမှာဟိမ့်ထွက်လာပါတယ်အန်တီမတာဝန်ထုတ်ပြန်ချက်အီကရီကိုကယ်တင်ပြီးလူအများရှိမှဖွင့်ပြောပါတာဝန်နောက်ခံရန်သူစစ်တပ်အမြောက်များချင်းကပ်လာနေတာကိုစမ်းသပ်တွေ့ရှိရပါတယ်ရန်သူကောင်းဆောင်ဝန်ချန်ဦးဆောင်တဲ့ပုံကန်သူစစ်တပ်10သိန်းဟာမြို့ပြင်ကိုရောက်ရှိနေပါပြီတာဝန်တက်မှတ်ချက်အေကရီရဲ့ဘေးကင်းလုံခြုံရေးကိုကာကွယ်ပါပြီးတော့အောင်ပွဲရပြီးနောက်လူအများရှိမှဖွင့်ပြောပါတာဝန်စုလက်မျက်စိအမြဲပွင့်နေခြင်းနဲ့ဒီမုတ်ကိုလွတ်လပ်စွာပြောင်းလဲနိုင်ခွင့်ကျွန်တော်ကြားပြီးကြောင်အန်းဖြစ်သွားကရေယုံမိပါတယ်ဒါကအေကရီကိုကယ်တင်တာဟုတ်လို့လားစနစ်မင်းလာပြီးလိမ္မနေနဲ့ဦးသူကကိုဘာသာကိုဖြည့်ရှင်းနိုင်တာကိုငါ့ကိုပဲအတင်းဝင်ပါခိုင်းနေတယ်စကားဆုံးတာနဲ့နန်းဆောင်ပြင်ဘက်ကနေအုံကြွကြွခေါ်ရီတန်တွေထွက်ပေါ်လာပြီးရဲမက်တွေရဲ့ထိတ်လန့်တုန်လှုပ်စွာအော်ဟစ်တန်တွေလည်းကြားလိုက်ရပါတယ်ပုံကန်သူစစ်တပ်တွေမြို့ကိုလာတိုက်နေပြီးနန်းဆောင်ထဲမှာချက်ချင်းပဲရုံးရင်ဆန်ခတ်ဖြစ်သွားပြီးဧည့်သည်တော်တွေလည်းထိတ်လန့်ကြောက်ကြက်ဖြစ်ကုန်ကြပါတယ်အေကရီမေဒူဆာဟာပလင်ဘော်ကနေထွက်လိုက်ပြီးသူမရဲ့မျက်နှာကတည်ငြိမ်နေပေမဲ့လေတံကတော့အရှိန်ဝါပြည့်နေပါတယ်နန်းတွေစောင့်တက်ကောင်းဆောင်တမလည်းနန်းတွေစောင့်တက်ကောင်းဆောင်ရွှေမိုရွှမ်ဟာအရှိကိုအမြန်ထွက်လာပြီးချက်ချင်းပဲအမိန့်ကိုနာခံပါတယ်ရန်သူကိုခုခံပြီးနန်းတော်ကိုကာကွယ်စေရွှေမိုရွှမ်လည်းလက်အုပ်ချပြီးအမိန့်ကိုနာခံကနန်းဆောင်ပြင်ဘက်ကိုအလင်းအမြန်ထွက်ခွာသွားပါတော့တယ်ကျွန်တော်ကတော့ရက်နေရင်းနဲ့တကယ်ကိုစိတ်ပြတ်မိပါတယ်ဒီဝန်ချန်ကလည်းအချိန်ရွေးတက်လုံးနဲ့ဘာလို့ဒီညမှလာရတာလဲကောင်းမွန်လာတဲ့မွေးနေ့ပွဲလေးတော့ပျက်စီးရတော့မှာပဲစနစ်ရဲ့တတိပေးတန်ကထပ်မံထွက်ပေါ်လာပြန်ပါတယ်အင်ရှင်တိုက်ပွဲနယ်ပယ်ထဲဝင်ရောက်သွားကြောင်းစမ်းသပ်တွေ့ရှိရပါတယ်ယာယီတိုက်ပွဲကူညီရေးစွမ်းဆောင်ချက်ကိုဖွင့်ပေးလိုက်ပါပြီဒီမုတ်ကိုစစ်မြေပြင်ခွဲချမ်းစိတ်ဖြာမှုမုတ်အဖြစ်ပြောင်းလဲနိုင်ပါတယ်ကျွန်တော်လည်းမျက်စိမိတ်ပြီးစွမ်းဆောင်ချက်အစ်ကိုချက်ချင်းဖွင့်လိုက်ပါတယ်မြို့တော်တစ်ခုလုံးရဲ့ဝိညာဉ်စွမ်းအားစီးဆင်းမှုတွေကအမြင်အာရုံထဲမှာရှင်းလင်းစွာထွက်ပေါ်လာပါတယ်မြို့ပြင်မှာတော့တိတ်သေးလာတဲ့သွေးရောင်ဝိညာဉ်စွမ်းအားတွေကဓာတ်တွေကိုဝှေ့ရမ်းနေကြပြီးဒါဟာပုံကန်သူတွေရဲ့လူသက်ရှင်ဝါတွေစုစည်းနေတာဖြစ်ပါတယ်အဲ့ဒီသွေးရောင်တွေကြားထဲမှာတော့မင်းအိုးလိုမင်းမောင်နေတဲ့ဝိညာဉ်စွမ်းအားတစ်ခုကတကယ်ကိုထင်ရှားနေပြီးဒါဟာကလဲစားချီလိုစိတ်နဲ့ယူသွမှုတွေပြည့်နေနေတဲ့ဝန်ချန်ရဲ့အရှိန်အဝါဖြစ်ပါတယ်ကျွန်တော်မျက်စိဖွင့်လိုက်ပြီးနာလန်ရန်ကိုပြောလိုက်ပါတယ်မင်းသွားပြီးအေကရီဘယမကြီးကိုကောက်ွယ်လိုက်နာလန်ရန်ကစိုးရိမ်တကြီးမေးပါတယ်ဒါဆိုတခင်ကြီးကရောငါကနန်းဆောင်ထဲမှာပဲရှိနေပြီးစနစ်တကျရှိအောင်ကူညီပေးမယ်သူမသွားကိုကြိတ်ပြီးနောက်ဆုံးတော့အရှိကိုထွက်ခွာသွားပါတော့တယ်ကျွန်တော်တို့နန်းဆောင်ပြင်ဘက်ကရင်ပြင်စီကိုရှောက်လန်းလာခဲ့ကြပါတယ်အဝေးကမျိုးရိုးဘက်ကနေတက်ဖြတ်တန်တွေထွက်ပေါ်နေပြီးရွှေမိုရွှမ်ကတော့နန်းတွင်းဆောင်တက်တွေကိုကာကွယ်ဖို့ညွှန်ကြားနေပါတယ်ဒါပေမဲ့ပုံကန်သူအင်အားကများပြားလုံးပြီးကြင်ကြံသူတွေပါပါဝင်နေတာကြောင့်တိုက်ပွဲအခြေအနေကတိတ်ပြီးတော့မဟန်လာပါဘူး
ကျွန်တော်မျက်စိမိတ်ပြီးဒီမုတ်နဲ့စစ်မြေပြင်ကိုအကဲခတ်လိုက်ရအခြေအနေကိုချက်ချင်းပဲရိပ်မိလိုက်ပါတယ်ပုံကန်သူတွေထဲမှာဝိညာဉ်စွမ်းအားပြင်းထန်တဲ့ကြင်ကြံသူအချို့ပုံကွယ်နေပြီးသူတို့ဟာအချင်းချင်းပူးပေါင်းကစိတ်အာရုံကိုနှောက်ယှက်တဲ့အစီအရင်တစ်ခုကိုဖော်ဆောင်နေကြတာပါဒါကြောင့်မျိုးဆောင်ရဲမက်တွေစိတ်မတည်ငြိမ်ပဲတိုက်ခိုက်နိုင်စွမ်းတွေကျဆင်းနေရတာဖြစ်ပါတယ်ကျွန်တော်ဖုန်းမင်းကိုပြောလိုက်ပါတယ်မင်းဟိုမီကိုရောက်ဝစ်စုံဝစ်ထားတဲ့လူတွေကိုမြင်လားဖုန်းမင်းကကျွန်တော်ညွှန်ပြတဲ့ဘက်ကိုကြည့်လိုက်ရပုံကန်သူတွေရဲ့နောက်ကွယ်မှာပုံနေတဲ့ကြင်ကြံသူ၃ယောက်ကိုတွေ့လိုက်ရပါတယ်သူကခေါင်းညိတ်ပြီးကျွန်တော်သွားပြီးသူတို့ကိုရှင်းလင်းလိုက်ရမလားလို့မေးပါတယ်ကျွန်တော်ခေါင်းခါပြီးမလိုဘူးငါကိုယ်တိုင်ပဲလုပ်မယ်လို့ပြောလိုက်ပါတယ်ပြောဆိုဆိုနဲ့လက်အင်ဂျီတဲကနေကြေးကောင်းလောင်းလေးကိုထုတ်ပြီးအသားရလှုပ်ခါလိုက်ပါတယ်ခေါင်းလောင်းတန်ကတာယာစွာထွက်ပေါ်လာပြီးဝိညာဉ်စွမ်းအားတွေရဲ့ကူညီမှုကြောင့်စစ်မြေပြင်တစ်ခုလုံးစီပြန့်နှံ့သွားပါတော့တယ်ဒါဟာအဲ့ဒီကြင်ကြံသူ၃ယောက်ရဲ့အစီအရင်ကိုချက်ချင်းပဲဖျက်တောက်လိုက်တာပါသူတို့လည်းအံ့ဩတုန်လှုပ်စွာနဲ့ခေါင်းမောကြည့်လာကြပါတယ်ကျွန်တော်မျက်စိမိတ်လက်သားနဲ့သူတို့ရဲ့တီနေရာကိုအာယုံခံလိုက်ပြီးရိုးရှင်းတဲ့လှုပ်ရှားမှုတစ်ခုအနေနဲ့လက်ချောင်းလေးကိုဖျောက်ကနေတီးလိုက်ပါတယ်ဒီမုတ်အောက်မှာတော့ကျွန်တော်ရဲ့လက်ချောင်းထိပ်ကနေဓာတ်ရှိန်ဝါ၃ခုထွက်ပေါ်သွားပြီးအဲ့ဒီကြင်ကြံသူ၃ယောက်ရဲ့ခန္ဓာကိုယ်စီကိုတိကျစွာထိမှန်သွားတာကိုမြင်လိုက်ရပါတယ်သူတို့လည်းအော်ဟစ်ပြီးလဲကျသွားကြကအစီရင်လဲပျက်စီးသွားတာကြောင့်မျိုးဆောင်တက်တွေရဲ့စိတ်ဓာတ်ကပြန်လဲတက်ကြွလာပါတော့တယ်ရွှေမိုရှင်ကလည်းအခွင့်အရေးကိုလက်မလွတ်ပဲတံပြန်တိုက်စစ်ဆင်နွှဲပါတယ်ဒါပေမဲ့ပုံကန်သူအင်အားကတကယ်ကိုများပြားလွန်းတာကြောင့်မျိုးရိုးနေရာအချို့ပျက်စီးကုန်ပါတယ်ဝန်ချန်ရဲ့ပုံရိပ်ကမျိုးရိုးပုံမှာထွက်ပေါ်လာပြီးယူသွစွာနဲ့အော်ဟစ်ရင်မောပါတယ်မေဒူစာဒီနေ့ကမင်းရဲ့တင်နေပဲအီဂရီဟာဘယ်ချိန်ကလေးကရင်ပြင်စီရောက်နေမှမသိပဲကျွန်တော်ဘေးမှာရက်ကတည်ငြိမ်တဲ့လေတန်းနဲ့မေးပါတယ်ရန်သူကိုနှိမ်နှင်းဖို့ကောင်းမွန်တဲ့အကြံဉာဏ်ရှိလားကျွန်တော်ပြန်မဖြေရသေးခင်မှာပဲစနစ်ကချက်ချင်းသတိပေးလာပါတယ်အင်ရှင်အနေနဲ့ဒီမုတ်ကိုအသုံးပြုပြီးမြို့တော်တစ်ခုလုံးရဲ့ဝိညာဉ်စွမ်းအားတွေကိုကာကွယ်ရေးအကာအကွယ်ဖြစ်ဖော်ဆောင်နိုင်ကြောင်းစမ်းသပ်တွေ့ရှိရပါတယ်။မွေးနေ့ပွဲအတွက်ပြင်ဆင်ထားတဲ့ဝိညာဉ်စွမ်းအားစုံမက်တွေကိုပူးပေါင်းအသုံးပြုဖို့အကြံပြုအပ်ပါတယ်။ကျွန်တော်မျက်လုံးတွေတောက်ပသွားပြီးဒါကတကယ်ကိုကောင်းမွန်တဲ့အကြံဉာဏ်ပဲလို့တွေးမိပါတယ်။ချက်ချင်းပဲမျက်စိမိတ်ပြီးဒီမုတ်ကိုအစွမ်းကုန်လက်ပတ်စေလိုက်ပါတယ်။မြို့တော်တစ်ခုလုံးရဲ့ဝိညာဉ်စွမ်းအားစုံမက်တွေကအမြင်အာရုံထဲမှာလင်းထိန်လာပါတယ်။မွေးနေ့ပွဲအတွက်ပြင်ဆင်ထားတဲ့မီလင်ဒန်ဝိညာဉ်အစီအရင်တွေဟာအခုချိန်မှာတော့အကောင်းဆုံးကာကွယ်ရေးအခြေခံအုတ်မြစ်ဖြစ်လာပါတော့တယ်။ကျွန်တော်ဝိညာဉ်စွမ်းအားလုံးကိုမျိုးရိုးစီစူးစီးစေပြီးမြို့ပြင်မှာပွင့်လင်းမြင်သာတဲ့အကာအကွယ်တစ်ခုကိုဖော်ဆောင်လိုက်ပါတယ်ပုံကန်သူတွေရဲ့တိုက်ကွက်တွေကအကာအကွယ်ပေါ်ကြားရောက်သွားပေမဲ့လိုင်းကရက်အချို့သာထွက်ပေါ်ပြီးမဖောက်ထွင်းနိုင်ကြပါဘူးဝန်ချန်ကဒါကိုမြင်တော့ဒေါသရကြီးနဲ့တွေးပြအချို့ကိုထွေးထုတ်ကတားမြစ်ပညာရက်ကိုအသုံးပြုပြီးကြင်ကြံမှုကိုအတင်းအဓမ္မမြင့်တင်လိုက်ပါတယ်အဲ့ဒီမီးမောင်နေတဲ့ဝိညာဉ်စွမ်းအားတွေကချက်ချင်းပဲအစမတန်ကြီးထွားလာပြီးအကာအကွယ်ကိုဖောက်ထွင်းတော့မဲ့အလားအလာရှိနေပါတယ်ကျွန်တော်မျက်မှောင်ကျုံမိပြီးဒီကောင်ကတကယ်ကိုအသက်နဲ့လဲပြီးလုံနေတာပဲလို့တွေးလိုက်ပါတယ်ဘလို့ရင်ဆိုင်ရမလဲစဉ်းစားနေတော့မှပဲခွေးအိုကြီးကကျွန်တော်ခြေတလုံးဘေးကနေဝုန်းကနေပြေးထွက်သွားပါတယ်သူကရင်ပြင်လဲမှာရက်ပြီးကောင်းကင်ကိုမော့ကာဟိန်းဟောက်လိုက်ပါတယ်အဲ့ဒီအတန်ကခွေးဟောင်တန်မဟုတ်ပဲတကယ်ကိုအရှိန်ဝါကြီးမားလာတဲ့တာရဲဟိန်းတန်ကြီးပါလူတိုင်းရဲ့အံ့ဩတုန်လှုပ်နေတဲ့အကြည့်တွေအောက်မှာခွေးအိုကြီးရဲ့ခန္ဓာကိုယ်ကအလင်းရောင်တွေထွက်ပေါ်လာပြီးကြီးထွားလာပါတော့တယ်ခဏလေးတွင်းမှာပဲသုံးလန်ခမ်းမြင့်နဲ့ရွှေရောင်တာရဲကြီးတစ်ကောင်ဖြစ်ပြောင်းလဲသွားပါတယ်တာရဲကြီးကဥချိုနှစ်ဖက်ရှိပြီးခန္ဓာကိုယ်မှာအကြေးခွန်တွေပြည့်နေကခြေလေးဖက်လုံးမှာလည်းတောက်လောင်နေတဲ့မီးတောက်တွေရှိနေပါတယ်ဒါဟာတကယ်ကိုဖန်ထန်းကြည့်ရင်ကြောက်စိမ့်သားရဲရဲ့စစ်မှန်တဲ့ခန္ဓာကိုယ်ပါပဲသူကကျွန်တော်ကိုတစ်ချက်ကြည့်ပြီးလူစကားပြောလိုက်ပါတယ်ကောင်လေးအကာအကွယ်ကိုငါဘာသာထိမ့်သိမ်းထားလိုက်မယ်မင်းသွားပြီးအဲ့ဒီလူပြက်ကိုရှင်းလင်းလိုက်တော့ကျွန်တော်ကြောင်အံ့ဖြစ်သွားပြီးမှခေါင်းညိတ်လိုက်ပါတယ်တာရဲကြီးကရွှေရောင်လင်းတဲ့တစ်ခုကိုမှုတ်ထုတ်လိုက်ပြီးဂျင်းကအကာအကွယ်တဲကိုစီးဝင်သွားတာကြောင့်ပုံမခိုင်မာသွားပြီးဝန်ချန်ရဲ့တိုက်ကွက်တွေကဘာမှမလုပ်နိုင်တော့ပါဘူးတစ်ချိန်တည်းမှာပဲနာလန်ရန်ကလည်းလှုပ်ရှားလိုက်ပါတယ်သူမဓာတ်ကိုအိတ်ထဲကနေထုတ်လိုက်ရဓာတ်ရှိန်ဝါကကောင်းကင်ရန်စီတက်လန်းသွားပြီးလူကတော့အပြာရောင်အလင်းနဲ့တစ်ခုဖြစ်ပြောင်းလဲကပုံကန်သူတွေကြားထဲမှာဖြတ်တန်းသွားပါတော့တယ်သူမဖြတ်တန်းသွားတဲ့နေရာတိုင်းမှာရန်သူတွေကဂျုံပင်တွေလိုပဲလဲကျကုန်ကြပါတယ်အမတ်ချုပ်ကြီးကလည်းဘဲကနေထွက်လာမှမသိပဲလက်ထဲမှာစည်ရင်စာအုပ်တအုပ်ကင်ပြီးအော်ဟစ်ပါတယ်ဝန်ချန်မင်းသိမ်းစီထားတဲ့ရိတ်ခါတွေကိုငါသိမ်းပိုက်လိုက်ပြီးမင်းရဲ့လက်အောက်ခံစစ်သူကြီးတွေရဲ့မိသားစုဝင်တွေကိုလည်းငါတို့ထိမ့်သိမ်းထားပြီးအမြန်ဆုံးအညံ့မခံသေးဘူးလားဒီစကားကတကယ်ကိုထိရောက်မှုရှိလုံးပါတယ်ပုံကန်သူတွေထဲမှာချက်ချင်းပဲကြောက်ကြရက်ဖြစ်သွားပြီးစစ်တီအမြောက်များတုံဆိုင်ကနောက်ဆုတ်ကုန်ကြပါတယ်ဝန်ချန်ကဒါကိုမြင်တော့လုံးဝကိုယူသွတ်သွားပါတော့တယ်သူကအော်ဟစ်ပြီးမျိုးရိုးပေါ်ကနေခုံချကအီဂရီရှိတဲ့တီနီယာစီကိုတိုက်ရိုက်ပြေးဝင်လာပါတယ်ကျွန်တော်တပြင်းချလိုက်ပြီးအခုကတော့ကျွန်တော်လှုပ်ရှားရမယ့်အလှည့်ပဲလို့သိလိုက်ပါတယ်ကျွန်တော်တုတ်ကောက်ကိုကင်ပြီးအမတ်မထင်ပုံစံနဲ့အရှိကိုရှောက်လိုက်ရဝန်ချန်လာမဲ့လမ်းကြောင်းပေါ်မှာတိကျစွာပိတ်ဆို့မိသွားပါတယ်သူကမဲပြုံပြီးဓာတ်နဲ့ခုတ်ပိုင်းလိုက်ရဓာတ်ပေါ်မှာတသက်တာကျင့်ကြံမှုတွေအကုန်စုစည်းနေပါတယ်ကျွန်တော်ခန္ဓာကိုယ်ကိုအตาအရာရှောင်တိန်လိုက်ပြီးတုတ်ကောက်နဲ့အตาအရာတို့ထိလိုက်ပါတယ်ပထမတစ်ချက်ကသူ့ရဲ့လက်ကောက်ဝဝိညာဉ်စုံမက်ကိုထိမှန်သွားတာကြောင့်ဓာတ်ကလက်ထဲကနေလွတ်ကျသွားပါတယ်ဒုတိယတစ်ချက်ကသူ့ရဲ့ချက်အောက်ဝိညာဉ်စုံမက်ကိုထိမှန်သွားတာကြောင့်ခန္ဓာကိုယ်တစ်ခုလုံးကဝိညာဉ်စွမ်းအားတွေတုံဆိုင်သွားရပါတယ်တတိယတစ်ချက်ကတော့သူ့ရဲ့မျက်ခုံးအလယ်ဝိညာဉ်စုံမက်ကိုထိမှန်သွားတာကြောင့်ဝန်ချန်ဟာတကူလုံးတောက်တင်းသွားပြီးမျက်ဝန်းထဲမှာမယုံနိုင်မှုတွေပြည့်နေနေပါတော့တယ်မင်းကဘယ်လိုလုပ်ပြီးကျွန်တော်တုတ်ကောက်ကိုပြန်ရုပ်သိမ်းလိုက်ပြီးတည်ငြိမ်စွာပြောလိုက်ပါတယ်စစ်တူရင်ကစားတာလည်းမင်းမဟန်ဘူးစစ်တိုက်တာလည်းမင်းမတက်ဘူးလူဖြစ်ရတာလည်းတကယ်ကိုအဆင်မပြေဘူးဗျာသူကပါဇက်ဟာပြီးတခုခုပြောချင်နေပေမဲ့ဓာတ်ရိုက်ပဲတတိလေးမေ့မျောသွားပါတော့တယ်ခေါင်းဆောင်အဖမ်းခံရတာကြောင့်ပုံကန်သူတွေလည်းချက်ချင်းပဲလူစုကွဲကုန်ကြပါတယ်နန်းတွင်းစောင့်တက်တွေကလည်းအခွင့်အရေးကိုအမိရဆုပ်ကင်ပြီးအခြေအနေကိုအမြန်ဆုံးထိန်းချုပ်လိုက်ကြပါတယ်တိုက်ပွဲကစတင်တာကနေပြီးဆုံးတဲ့အထိနိုင်ဝက်တောင်မကြလိုက်ပါဘူးကျွန်တော်ဒီမုတ်ကိုပိတ်လိုက်ပြီးမျက်စိဖွင့်လိုက်ပါတယ်မျက်စိရှိမှာအမောင်ထုပဲရှိနေစေဖြစ်ပေမဲ့ပတ်ဝန်းကျင်ကအောင်ပွဲခံအော်ဟစ်တန်တွေကိုတော့ကြားနေရပါတယ်ရွှေမိုရှင်ကအနားကိုအလင်းအမြန်လျှောက်လာပြီးကျွန်တော်ပခုံးကိုအာရပါရပုတ်လိုက်ပါတယ်ညီကိုကောင်းတကယ်ကိုမင်းမဲဗျာကျွန်တော်လည်းသူပုတ်တာကြောင့်ရင်ထိုးသွားပြီးရေမောကပြောလိုက်ပါတယ်ဖြည်းဖြည်းလုပ်ပါဗျာကျွန်တော်ရဲ့အယိုးအိုကြီးတွေကဒီလိုအပုတ်မခံနိုင်ဘူး
ဧကရီကကျွန်တော်အရှိကိုရှောက်လာပြီးတိုးညင်းတဲ့လေတံနဲ့ပြောပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ရှက်ကိုရှက်ကန်းတဲ့ကောင်းကိုကုန်ရင်ပြောလိုက်ပါတယ်ကျေးဇူးတင်စရာမလိုပါဘူးလှုပ်တဲ့လှုပ်ထိုက်တာပဲဥစ္စာအဲ့ဒီအချိန်မှာပဲစနစ်ရဲ့သတိပေးတံထွက်ပေါ်လာပြန်ပါတယ်ဧကရီရဲ့အနေရဲ့ကင်းစင်သွားကြောင်းစမ်းသပ်တွေ့ရှိရပါတယ်တာဝန်ပြီးမြောက်မှု80%ရှိပါပြီအရှင်အနေနဲ့လူအများရှိမှအမြန်ဆုံးဖွင့်ပြောပေးပါကျွန်တော်နှကန်းထောင်တွေတွန့်သွားပြီးဒီစနစ်ကတော့တကယ်ကိုအသက်အန္တရာယ်ပေးနေတာပဲဒါပေမဲ့အခုချိန်ကတကယ်ကိုကောင်းမွန်တဲ့အခွင့်အရေးတစ်ခုပါလူတိုင်းရဲ့အကြည့်တွေကဒီနေရာစီစူးစီးနေကြတာဖြစ်လို့အသက်ကိုပြင်းပြင်းရှုကဧကရီရှိတဲ့ဘက်ကိုလှည့်လိုက်ပါတယ်မျက်စိနဲ့မမြင်ရပေမဲ့သူမရဲ့ဒီနေရာကိုတော့အာရုံခံနိုင်ပါတယ်အရှင်မင်းကြီးကျွန်တော်မျိုးမှာပြောစရာစကားရှိပါတယ်ကျွန်တော်လေချောင်းကိုရှင်းလိုက်ပြီးနည်းနည်းတော့တိုးဆုံနေမိပါတယ်ပတ်ဝန်းကျင်ကချက်ချင်းပဲတိတ်ဆိတ်သွားပြီးလူတိုင်းကဒီဘက်ကိုကြည့်လာကြပါတယ်ဧကရီမေဒူစာကလည်းညှင်းသားစွာဆိုပါတယ်အမတ်မင်းပြောပါစနစ်ကတော့အုံနောက်ထဲမှာယူသွစွာတတိပေးနေပါတယ်အမြန်ပြောကျွန်တော်အသက်ကိုပြင်းပြင်းရှူလိုက်ပြီးမရဲတရဲလေတံနဲ့ရှင်းလင်းစွာပြောလိုက်ပါတယ်အရှင်မင်းကြီးကျွန်တော်မျိုးဧကရီရဲ့ခင်မွန်းသည်အဖြစ်အချိန်ပိုင်းအလုပ်လုပ်လို့ရမလားဟင်အဓိကကတော့တရားဝင်နဲ့အရှင်မင်းကြီးအတွက်တစ်သက်လုံးလုပ်ပေးခြင်းလို့ပါဒီစကားကိုပြောပြီးတာနဲ့ကျွန်တော်ဘာသာတော်နည်းနည်းကြောင်တောင်ဖြစ်သွားမိပါတယ်ဒါပေမဲ့ဒါကတကယ်ကိုရင်ထဲကစကားပါဧကရီကတော့အချိန်တော်ကြာတိတ်ဆိတ်သွားပြီးတကယ်ကိုကြာလုံးလာကြောင်းသူမစိတ်ဆိုးသွားပြီလို့တောင်ကျွန်တော်ထင်မှတ်မိပါတော့တယ်အဲ့ဒီနောက်ကျွန်တော်စီကိုရေမောတန်လေးလွင့်ပြန်လာခဲ့တဲ့အဲ့ဒီအတန်ထဲမှာငိုရှိုက်ခြင်းစိတ်တွေလွှမ်းမိုးနေပြီးမျက်ရည်တွေဝဲနေတယ်လို့မျိုးပဲခွင့်ပြုတယ်ဆိုတဲ့ရိုးရှင်းတဲ့စကားလုံးနှလုံးဟာတကယ်တော့အလွန်ပဲလေးနက်လာပါတယ်တကွင်းလုံးမှာရှိနေတဲ့သူတွေအားလုံးဟာခဏတာငြင်းကြသွားပြီးနောက်မှာတော့တပြိုင်နက်တည်းကြွေးကြော်အောင်ပွဲခံကြတော့တယ်ရွှေမော့ရှွန်းကပထမဆုံးအကျယ်ကြီးအော်ပြောလာခဲ့တဲ့ဧကရီမင်းမြတ်နဲ့အရှင်မင်းကြီးတို့အတွက်ဂုဏ်ယူဝမ်းမြောက်ရပါတယ်လို့ဆိုပါတယ်ကျန်းကျူးကျုံကလည်းမုတ်စိတ်မွေးကိုတက်ရင်းနဲ့ရေမောပြီးမင်္ဂလာသတင်းတွေထပ်တူကြတာဟာတကယ်ကိုကောင်းမွန်တဲ့အချက်ပဲလို့ပြောလာတယ်ဘေးနားမှာရှိနေတဲ့နာလန်ညံရန်ကလည်းကျွန်တော်နားကိုကပ်ပြီးတော့သခင်ကြီးဂုဏ်ယူပါတယ်လို့တူတူလေးပြောရှာတယ်ဖုံးမင်းကလည်းပျော်ရွှင်လုံးလို့လက်ခုပ်တွေတီးနေတော့တာပဲခွေးအိုကြီးကတော့မူလအသွင်တန်းပြန်ပြောင်းသွားပြီးတဲ့နောက်ဘေးနားမှာဝတ်နေရင်းနဲ့ကျွန်တော်တယောက်တည်းကြားနိုင်မဲ့အတန်မျိုးနဲ့ညီးတွားပြောဆိုနေခဲ့တယ်နောက်ဆုံးတော့ဖွင့်ပြောလိုက်နိုင်ပြီပေါ့ကိုတော်တောင်မင်းအတွက်ရင်တမမဖြစ်နေရတာလို့ဆိုပါတယ်စနစ်ရဲ့အတိပေးတန်ကလည်းအချိန်ကိုက်ထွက်ပေါ်လာခဲ့တဲ့အများပြည်သူရှိမှဝန်ခံစကားပြောဆိုခြင်းမစ်ရှင်ကိုအောင်မြင်စွာပြီးဆုံးကြောင်းအဆုံးသတ်မစ်ရှင်အားလုံးပြီးမြောက်သွားပြီဖြစ်ကြောင်းအကြောင်းကြားလာတဲ့ဆုလက်တွေကိုပေးအပ်နေပြီဖြစ်တယ်လို့လူသိမခံပဲသူတော်စင်ဖြစ်ခြင်းအောင်မြင်မှုကိုလည်းရရှိသွားပြီလို့ဆိုပါတယ်ရရှိတဲ့ထာဝရစွမ်းရည်ကတော့မျက်စိဖွင့်ပြီးမျက်မမြင်ရောင်ဆောင်တဲ့စနစ်ပဲဖြစ်ပါတယ်မျက်စိဖွင့်ထားတဲ့အခြေအနေနဲ့မျက်စိပိတ်ထားတဲ့အခြေအနေကိုစိတ်ကြိုက်ပြောင်းလဲနိုင်မှာဖြစ်တဲ့စွမ်းရည်ရဲ့အကျိုးသက်ရောက်မှုကတော့မျက်စိဖွင့်ထားခြင်းမှာစစ်မှန်တဲ့ကမ္ဘာလောကကြီးကိုမြင်တွေ့နိုင်မှာဖြစ်ပြီးတပြိုင်နက်တည်းမှာပဲဝိညာဉ်စွမ်းရည်တွေကိုမြင်နိုင်စွမ်းကိုလည်းဆက်လက်ထိန်းသိမ်းထားနိုင်မှာဖြစ်ပါတယ်မျက်စိပိတ်ထားခြင်းမှာတော့မူလကမျက်မမြင်ရောင်ဆောင်ထားတဲ့စနစ်ရဲ့လှုပ်ဆောင်ချက်အားလုံးကိုပြန်လည်ရရှိမှာဖြစ်ပါတယ်ကျွန်တော်ခဏလောက်ကြောင်သွားမိတယ်ဒီစွမ်းရည်ကနားထောင်လို့ကောင်းတာပဲလို့တွေးမိပြီးစိတ်ထဲကနေမျက်စိဖွင့်ဖို့ဆူတောင်းလိုက်တယ်အမောင်ထုထဲမှာနှစ်ပေါင်းများစွာရှိနေခဲ့တဲ့ကမ္ဘာလောကကြီးဟာတခဏချင်းမှပဲလင်းထိန်သွားခဲ့တယ်မြင့်မားထဲဝါလာတဲ့လင်းရှောင်နှန်းဆောင်ကြီးကိုမြင်လိုက်ရတယ်လို့ဘေးပတ်ပန်းချင်းမှာပြုံးရွှင်နေကြတဲ့သူတွေကိုလည်းမြင်လိုက်ရတယ်ဧကရီရဲ့ညီမြန်းနေတဲ့မျက်ဝန်းအစုံကိုလည်းမြင်လိုက်ရတယ်သူဟာဒီနေ့မှာရွှေရောင်ဝတ်စုံကိုဆင်ញံထားပြီးရင်သက်ရှူမောကွယ်ကောင်းလောက်အောင်လှပနေခဲ့တဲ့မျက်တောင်ဖျားတွေမှာလည်းမတုတ်ရသေးတဲ့မျက်ရည်စတွေဆွဲခုန်နေတော့မဲ့ဘေးနာကနာလန်ညံရဲ့အေးဆက်ဆက်မျက်နှာထက်မှာအပြုံးဖြော်ဖြော်လေးရှိနေတာကိုလည်းမြင်ရတဲ့ဖုံးမင်းကတော့စိတ်လှုပ်ရှားစွာနဲ့ဘေးကလူကိုဆွဲပြီးစကားတွေပြောနေခဲ့တယ်ကြမ်းကျူးကျုံနဲ့ရွှေမော့ရှွန်းတို့ကတော့တယောက်ကိုတယောက်ဂုံပြူစကားတွေဆိုနေကြတယ်ခွေးအိုကြီးကတော့ကျမ်းပြင်ပေါ်မှာဝတ်နေရင်အမီးကိုရက်တောင်လိုခါရမ်းနေခဲ့တယ်လူတိုင်းရဲ့ကိုယ်ပေါ်မှာတော့ရောင်စုံဝိညာဉ်စွမ်းရင်အရေးရောင်တွေလွှမ်းခြုံနေခဲ့တယ်စစ်မှန်တဲ့မြင်ကွင်းနဲ့ဝိညာဉ်စွမ်းရင်အမြင်တွေထပ်တူကြနေတာကြောင့်ကျွန်တော်မှတကယ်အစစ်မှန်မဟုတ်တယ်လို့မျိုးဝေခံစားချက်ကိုဖြစ်ပေါ်စေခဲ့တယ်ဧကရီဟာကျွန်တော်မျက်စိပွင့်လာတာကိုမြင်တော့အားအသင့်ပြီးပါစက်ကိုလက်နဲ့အုပ်လိုက်မိတယ်ရှင်မျက်စိမြင်ရပြီလားလို့မေးလာတယ်ကျွန်တော်ကပြုံးပြီးခေါင်းကြီးပြလိုက်တယ်လို့ခေါင်းလဲခါပြလိုက်တယ်မြင်တော့မြင်ရပြီဒါပေမဲ့ပြန်ပြီးမျက်စိပိတ်ထားအောင်မလို့ပြောလိုက်တယ်သူကတခုခုကိုနားလဲသွားတယ်လို့မျိုးပြုံးရှင်သွားပြီးဘာပဲဖြစ်ဖြစ်ဒါဟာကောင်းမွန်တဲ့အချက်ပဲလို့ဆိုတယ်ကျွန်တော်ကဘေးပတ်ပန်းချင်းကိုလှည့်ပတ်ကြည့်ရှုပြီးလူတိုင်းရဲ့ပုံစံကိုရင်ထဲမှာမှတ်သားထားလိုက်တယ်အဲ့ဒီနောက်မှာတော့တိုးတိုးလေးမျက်စိပြန်ပိတ်လိုက်တယ်ကမ္ဘာလောကကြီးဟာအမောင်ထုတဲ့ကိုပြန်ရောက်သွားပေမဲ့ပို့ပြီးတော့ရှင်းလင်းထင်ရှားလာခဲ့တယ်မျက်စိပိတ်ထားတာကမှပို့ပြီးနေလို့ထိုင်လို့ကောင်းသေးတယ်အမောင်ထုထဲမှာကျင့်သားရနေပြီးမှရုတ်တရက်အရာအလုံးကိုမြင်လိုက်ရတော့မျက်စိတွေကျဉ်းသွားတယ်လို့ပဲလို့ကျွန်တော်တိုးတိုးလေးညှိတွားလိုက်မိတယ်ဧကရီကလည်းတိုးတိုးလေးရေမောပြီးရှင်းသဘောအတိုင်းပဲလို့ဆိုပါတယ်ရွှေမော့ရှွန်းကအနားကိုတိုးကပ်လာပြီးအတန်ကျဲကြီးနဲ့ပြောလာခဲ့တယ်ဒီနေ့ညတော့မူပြီးမလဲမချင်းတောက်ကြရမယ်အောင်ပွဲခံစားပွဲနဲ့မင်္ဂလာစားပွဲကိုတပြိုင်နက်တည်းကျင်းပရမယ်လို့ဆိုတယ်ကျန်းကျူးကျုံကလည်းထောက်ခံစကားဆိုလာပြီးအောင်ပွဲခံတင်တာအမှန်ပဲလို့ပြောတယ်အဲ့ဒီလိုနဲ့လောလောဆယ်ဖြစ်တော့လဲကြီးကျယ်ခမ်းနားလာတဲ့အောင်ပွဲခံစားပွဲကြီးစတင်ခဲ့တော့တယ်စစ်တေတွေကကွင်းပြင်ကိုအလင်းအမြန်ပြန်လဲပြင်ဆင်ကြပြီးကြန့်ရှိတဲ့စစ်တေတွေကိုတော့တင့်တော်တယ်လို့နေရာချထားပေးလိုက်တယ်တပုံတွေကိုတော့ထောင်ထဲကိုဖမ်းဆီးခေါ်ဆောင်သွားကြတယ်ဝန်ချန်ကတော့ကျင့်စဉ်တွေပျက်စီးသွားပြီးနောက်ဆက်တွဲစစ်ဆေးစီရင်မှုကိုစောင့်ဆိုင်ဖို့အတွက်တိတက်အချင်းချထားခြင်းခံလိုက်ရတဲ့စပွဲမှာတော့ကျွန်တော်ဟာဧကရီရဲ့ဘေးနားမှာထိုင်နေခဲ့တယ်မျက်စိပိတ်ထားပေမဲ့လည်းအရာအလုံးကိုအာယုံခံသိရှိနိုင်ပါတယ်အရာရှိအတိုင်းဝိုင်းကလူတွေဟာတယောက်ပြီးတယောက်ရှိကိုတိုးလာပြီးဂုံပြူအရက်တွေတိုက်ကြတယ်ကျွန်တော်ကတော့အရက်စားလက်ဖက်ရည်ကိုပဲသုံးဆောင်ပြီးတယောက်ချင်းစီကိုပြန်လည်နှုတ်ဆက်ခဲ့တယ်ဖုံးမင်းကကျွန်တော်ဘေးနားကိုတူတူလေးလာထိုင်ပြီးဆရာတကယ်ပဲမြင်ရပြီလားလို့တူတူလေးမေးလာတယ်ကျွန်တော်ကခေါင်းညှိပြလိုက်တယ်လို့ခေါင်းလဲခါပြလိုက်ပြီးမြင်တော့မြင်ရတယ်ဒါပေမဲ့မကြည့်ချင်ဘူးလို့ပြောလိုက်တယ်သူကနားလဲတလူလူနဲ့ညီးတွားပြီးအဲ့ဒါဆိုရင်တော့သမီးနောက်မင်းကလေးပီပီတတဟန်ဆောင်နေစရာမလိုတော့ဘူးပေါ့လို့ဝမ်းသာအားရပြောရှာတယ်ကျွန်တော်ရဲမိသွားပြီးမင်းကအမြဲတမ်းဟန်ဆောင်နေခဲ့တာကိုလို့ဆိုလိုက်တယ်နာလန်ရန်ကတော့အရက်ခွက်ကိုကင်ပြီးရှောက်လာခဲ့ပြီးတခင်ကြီးသမီးဂုံပြူပေးရစီလို့တိုးတိုးလေးပြောတယ်ကျွန်တော်လည်းအရက်ခွက်ကိုယူပြီးတကြိုက်တဲတောက်ပစ်လိုက်တယ်သူကခဏလောက်တုံဆိုင်နေပြီးမှနေ့စဉ်မတန်းကိုတခင်ကြီးဖက်ချင်ပါတလားလို့ထပ်မေးလာတယ်ကျွန်တော်ကတော့အလင်းမြန်ပဲလက်ခပြပြီးမလိုပါဘူးကိုဘာသာကိုပဲတင်ထားလိုက်ပါတော့လို့ပြောလိုက်တယ်သူကတော့တိတိတတ်တာပဲတပြင်းချနိုင်သွားခဲ့တယ်ခွေးအိုကြီးကတော့ရှောက်လာပြီးသူ့ကောင်းနဲ့ကျွန်တော်လက်ကိုလာပုတ်တက်နေခဲ့တယ်
ကျွန်တော်လဲသူ့ကောင်းကိုတက်ပေးရင်ဘာလို့လူအသွင်ပြန်မပြောင်းတာလဲလို့မေးလိုက်တယ်သူကတော့ညီးတွားရင်းနဲ့လူအသွင်ပြန်ပြောင်းရင်လူတိများလုံးလို့ခွေးဖြစ်နေရတာကမှပိုပြီးလွတ်လပ်သေးတယ်အဓိကကတော့ကျွန်တော်လုပ်ပေးတဲ့ခွေးစာကတကယ်ကိုအရသာရှိလို့ပါပဲလို့ဆိုတယ်ကျွန်တော်လဲပြုံးပြီးအထူးပြုလုပ်ထားတဲ့ခွေးစာတွေကိုယူပြီးကျွေးလိုက်တယ်ဧကရီကဘေးကိုတိုးကပ်လာပြီးဒီနေ့လုပ်ပေးခဲ့တဲ့အရာအလုံးအတွက်ကျေးဇူးတင်ပါတယ်လို့တိုးတိုးလေးပြောရှာတယ်ကျွန်တော်ကတော့ခေါင်းခါပြပြီးကျွန်တော်ကိုတစ်သက်လုံးထမင်းကျွေးဖို့သဘောတူခဲ့တဲ့အတွက်တင့်ကိုပဲကျေးဇူးတင်ရမှာပါလို့ဆိုလိုက်တယ်သူကတိုးတိုးလေးရေမောပြီးအဲ့ဒါဆိုရင်နောက်တော်ဝင်မိဖို့ချောင်းကိုရှင့်ကိုပဲအနံ့ရတော့မယ်လို့ပြောတယ်ကျွန်တော်လဲရင်ဘတ်ကိုပုတ်ပြီးပြဿနာမရှိကြောင်းအာမခံလိုက်တယ်ညနေပိုင်းရောက်တဲ့အခါမှာတော့လူတွေအားလုံးတယောက်ပြီးတယောက်ပြန်သွားကြပြီးဧကရီကလည်းစစ်ပွဲပြီးကိစ္စရက်တွေကိုဆောင်ရွက်ဖို့အတွက်နန်းတော်ကိုပြန်ရမှာဖြစ်တယ်မခွဲခွာခင်မှာတော့သူကတော်ဝင်ပန်းချံချင်းစုံမှုကိုနောက်ရက်မှပြောင်းရအောင်လို့တိုးတိုးလေးပြောတယ်ကျွန်တော်လည်းသဘောတူလိုက်တယ်အိမ်ကိုပြန်ရောက်တဲ့အချိန်မှာတော့မိုးလင်းခါနီးနေပြီးနာလန်ရန်ရန်ကကျွန်တော်ကိုအခန်းထဲထိတွဲပို့ပေးပြီးတဲ့နောက်ပြန်လဲထွက်ခွာသွားခဲ့တယ်ကျွန်တော်တယောက်တည်းခြံထဲကကြောက်ခုံပေါ်မှာထိုင်နေရင်းမျက်စိကိုနောက်တစ်ချိန်ပြန်ဖွင့်ကြည့်မိတယ်လာရောက်အောက်ကခြံဝန်းလေးဟာငိမ့်သက်ပြီးတာယာလှပနေခဲ့တယ်အဲ့ဒီမျက်ပင်လေးတွေဟာညမောင်မောင်မှာအလင်းရောင်ဖြော့ဖြော့လေးတွေထွက်ပေါ်နေကြတယ်မူလကအာယုံမဲ့ခံနိုင်ခဲ့တဲ့ကမ္ဘာလောကကြီးကိုအခုတော့မြင်တွေ့နေရပြီဖြစ်ပြီးစစ်မှန်ကတက်ဝင်လှုပ်ရှားနေခဲ့တယ်ဒါပေမဲ့တကယ်ပဲလင်းထိန်လုံးနေခဲ့တယ်ကျွန်တော်မျက်စိပြန်ပိတ်လိုက်တဲ့အခါမှာတော့အကျွမ်းတဝင်ရှိတဲ့အမောင်ထူးကြီးပြန်လဲရောက်ရှိလာခဲ့တယ်ဒါပေမဲ့မူလကထပ်ပို့ပြီးတော့စုံလင်ပြေဆုံးကရှင်းလင်းနေခဲ့တဲ့စနစ်ကလည်းအဲ့ဒီအချိန်မှာအတန်ထွက်လာခဲ့တဲ့အင်ရှင်အနေနဲ့အဆုံးသက်ဆုလက်ကိုစိတ်ကြည်နက်မှုရှိရလားလို့မေးလာတယ်ကျွန်တော်ကလည်းဒီလိုဖြစ်လာမယ်ဆိုတာကိုသူကြိုတင်သိနေခဲ့တာမဟုတ်လားလို့ပြန်မေးလိုက်တဲ့စနစ်ကခဏလောက်တိတ်ဆိတ်သွားပြီးမှဒီစနစ်ဟာအင်ရှင်အတွက်အသင့်တော်ဆုံးလမ်းကြောင်းကိုရှာဖွေပေးဖို့ပဲဖြစ်ကြောင်းအခုတော့လမ်းကြောင်းကိုရှာတွေ့သွားပြီဖြစ်တဲ့အတွက်စနစ်ဟာငြိမ့်သက်ခြင်းအခြေအနေတွေကိုဝင်ရောက်တော့မှာဖြစ်ကြောင်းလိုအပ်ချက်ရှိရင်တော့အချိန်မရွေးပြန်လဲနှိုးယုံပဲလို့ဖြေကြားလာခဲ့တယ်ကျွန်တော်လည်းခေါင်းညိတ်ပြီးကျေးဇူးတင်စကားဆိုလိုက်တယ်သူနားလည်နိုင်မလားဆိုတာကိုမသိပေမဲ့ဒီကျေးဇူးတင်စိတ်ကတော့အစစ်အမှန်ပဲဖြစ်ပါတယ်နောက်ရက်ကစပြီးဘဝဟာမူလအတိုင်းပြန်လဲရောက်ရှိသွားတယ်လို့ပဲဒါပေမဲ့နေရာတိုင်းမှာတော့မတူညီမှုတွေရှိနေခဲ့တယ်ကျွန်တော်ဟာနေတိုင်းတော်ဝင်မိဖို့ချောင်းကိုသွားပြီးဟင်းလျာအစ်စ်တွေကိုသူတေသနာပြုလုပ်ခဲ့တယ်ဧကရီကအစီရင်ခံစာတွေကိုစစ်ဆေးနေချိန်မှာကျွန်တော်ကဘေးနားမှာထိုင်ပြီးအဖော်လုပ်ပေးခဲ့တယ်အချိန်ရရင်တော့မျက်မမြင်ရောင်ဆောင်တဲ့စနစ်ကိုတုံးပြီးသူ့ရဲ့ဝိညာဉ်စွမ်းအင်ယုံကလေးကိုကြည့်ရှုမိတယ်အဲ့ဒီယုံကလေးဟာအခုဆိုရင်ကျမ်းမာပြီးဖြက်လက်နေခဲ့ပြီးမောင်မိုက်နေတဲ့ကျိုးမြင်တွေဟာလည်းကွဲပြောက်သွားခဲ့ပြီဖြစ်တယ်နာလန်ရန်ရန်ကတော့ကျွန်တော်ရဲ့ကိုရန်တော်အဖြစ်ရောအစီခံဖြစ်ပါဆက်လက်တာဝန်ထမ်းဆောင်နေခဲ့တယ်ဒါပေမဲ့အခုဆိုရင်မြို့တော်တစ်ခုလုံးကတည်နေကြပြီဖြစ်လို့သူဟာအရှင်မင်းကြီးရဲ့ဘေးနားကလူဖြစ်တာကြောင့်ဘယ်သူမှမလေးမစားမလုပ်ရဲကြတော့ဘူးဖုံးမင်းကိုတော့တော်ဝင်ခန်းသားဦးစီးဌာနစီကိုတရားဝင်ပြောင်းရွှေ့ပေးလိုက်ပြီးကျွန်တော်တို့ရဲ့မင်္ဂလာခန်းသားကိုပြင်ဆင်ဖို့တာဝန်ပေးအပ်လိုက်တယ်သူဟာစိတ်အားထက်သန်စွာနဲ့အလုပ်လုပ်နေပြီးပျော်ရွှင်နေခဲ့တယ်ကျန်းကျူးကျုံနဲ့ရွှေမော်ရှွန်းတို့ကလည်းခဏခဏအလဲလာတတ်ကြတယ်တယောက်ကစစ်တူရင်ကစားဖို့လာတာဖြစ်ပြီးနောက်တစ်ယောက်ကတော့အရက်တောက်ဖို့လာတာဖြစ်တယ်ကျွန်တော်ကတော့အမြဲတမ်းမျက်စိပိတ်ထားတော့မှာပဲခွေးအိုကြီးကတော့ခွေးအိုကြီးတိုင်းပါပဲနေတိုင်းစားလိုက်အိတ်လိုက်နဲ့ပဲအချိန်ကုန်နေပြီးရွှေမော့ရှွန်းကလာစရင်တော့စိတ်ဆိုးပြီးအန်ကျိတ်တက်သေးတယ်ဒါပေမဲ့သူဟာမူလအတွင်ကိုတော့ဘယ်တော့မှပြန်မပြောင်းတော့ဘူးခွေးဖြစ်နေရတာကမှပိုပြီးပျော်စရာကောင်းတယ်လို့ဆိုပါတယ်တလအကြာမှာတော့ဧကရီကတရားဝင်အမိန့်တော်ထုတ်ပြန်ခဲ့ပြီးကျွန်တော်ကိုခင်ချမ်းအရှင်မင်းကြီးအဖြစ်အနှင်းခဲ့ပြီးသူနဲ့အတူတိုင်းပြည်ကိုအုပ်ချုပ်ဖို့ဆုံးဖြတ်ခဲ့တဲ့အမိန့်တော်ဖတ်ကြားတဲ့အချိန်မှာကျွန်တော်ကမိဖို့ကြောင့်ထဲမှာစွပ်ပြုတ်ပြုတ်နေခဲ့တာဖြစ်တယ်အမိန့်တော်လာပို့တဲ့မိမဆိုးကကျွန်တော်ကိုရှာတွေ့တဲ့အချိန်မှာကျွန်တော်ကစွပ်ပြုတ်ရဲ့အငန်းချင်းကိုမြည်စမ်းနေတော့မှရှိသေးတယ်အမိန့်တော်ကိုလက်ခံပြီးတဲ့နောက်မှာတော့ကျွန်တော်ကစွပ်ပြုတ်ကိုဆက်ပြီးပြုတ်နေခဲ့တာကြောင့်မိမဆိုးမှကြောင်းပြီးကြည်နေခဲ့ရရှာမင်္ဂလာခန်းသားကိုတော့နောက်ထပ်3လကြာမှတတ်မှတ်လိုက်တယ်ဖုံးမင်းကတော့အလွန်ပဲအလုရှုပ်နေခဲ့တယ်လို့နာလန်ရန်ရန်ကိုလည်းဝိုင်းကူကိုခေါ်သွားခဲ့တယ်ကျွန်တော်ကတော့အားဆုံးလူဖြစ်လာခဲ့ရတယ်နေ့တိုင်းခမင်းချက်လိုက်ခွေးလျှောက်ပေးလိုက်နေပဲအချိန်ကုန်နေပြီးတခါတရံမှသာညီလာခံကိုတက်ရောက်ခဲ့တဲ့မျက်မမြင်ရောင်ဆောင်တဲ့စနစ်ကိုတုံးပြီးဘဲရရှိကစိတ်တဘောထားမမှန်ကန်ဘူးလဲဆိုတာကိုကြည့်ရှုပြီးအမှန်တိုင်းထောက်ပြလိုက်တာကြောင့်တစ်ဖက်လူမှာချွေးစေးတွေပြန်သွားရတဲ့အထိဖြစ်စေခဲ့တဲ့အချိန်တွေဟာဒီလိုနဲ့ပဲအေးအေးချမ်းချမ်းကုန်ဆုံးသွားခဲ့တယ်တရက်မှာတော့ဧကရီကစာကြည့်ခန်းထဲမှာကျွန်တော်ကိုမေးလာခဲ့တယ်မင်းအဲ့ဒီညကငါဘာပြောချင်ခဲ့တာလဲဆိုတာကိုမသိချင်ဘူးလားလို့မေးတယ်ကျွန်တော်ကတော့သူ့အတွက်ကမလာသည့်အခွန်တော်ပေးရင်းနဲ့တင်ပြောချင်တဲ့အချိန်ကြရင်တဘာဝအတိုင်းပြောပြလာမှာပါပဲလို့လွယ်လွယ်ပဲပြန်ဖြေလိုက်တယ်သူကခဏလောက်တိတ်ဆိတ်သွားပြီးမှအမှန်တော့ငါမင်းမျက်စိမကန်းဘူးဆိုတာကိုကြိုတင်သိနေခဲ့တာကြပြီဒါပေမဲ့မင်းဘာတွေကိုမြင်နိုင်လဲဆိုတာကိုတော့မသိခဲ့ဘူးပြီးတော့ငါစနစ်ရဲ့အကြောင်းကိုလည်းသိတယ်ဘာလို့လဲဆိုတော့ငါမှလည်းအလားတူစနစ်တစ်ခုရှိလို့ပဲဒါပေမဲ့သူ့ကိုတော့ဧကရီပြိုးထောင်ရေးစနစ်လို့ခေါ်ပြီးမစ်ရှင်ကတော့ဧကရီကောင်းတယောက်ဘယ်လိုလုပ်ရမလဲဆိုတာပဲလို့တိုးတိုးလေးပြောပြလာတယ်ကျွန်တော်ကမလာသီးနွားနေတဲ့လက်တွေတောင်တုံဆိုင်သွားခဲ့ရတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကလုတ်ခေါ်ကိုင်ဘက်တွေပေါ်လို့ဆိုလိုက်တယ်သူကခေါင်းညိတ်ပြလိုက်တယ်လို့ခေါင်းလဲခါပြပြီးမင်းရဲ့စနစ်ကငါစနစ်ထက်ဆိုင်ရင်ပိုပြီးလူသားဆန်ပါတယ်ငါစနစ်ကတော့တိုင်းပြည်အုပ်ချုပ်ရေးမစ်ရှင်တွေကိုပဲထုတ်ပြန်တတ်ပြီးကောင်းကောင်းမလုပ်နိုင်ရင်အပြစ်ပေးတတ်သေးတယ်လို့ဆိုတယ်ကျွန်တော်လည်းပြုံးပြီးကမလာသီးကိုကမ်းပေးလိုက်ရင်အဲ့ဒါဆိုရင်နောက်ကျွန်တော်တင်တဲ့အတူမစ်ရှင်တွေကိုကူညီလှုပ်ဆောင်ပေးပါမယ်လို့ပြောလိုက်တယ်သူကကမလာသီးကိုလှမ်းယူပြီးပြုံးရွှင်စွာနဲ့သဘောတူခဲ့တယ်နောက်ထပ်ရက်အနည်းငယ်ကြာတဲ့အခါမှာတော့နာလန်ရန်ရန်ကကျွန်တော်စီလာခဲ့ပြီးချုပ်လုပ်ထားတဲ့စာအုပ်အုပ်လေးတစ်အုပ်ကိုကမ်းပေးလာတဲ့တခင်ကြီးဒါကတော့နေ့စဉ်မတန်းရဲ့မိတူဖြစ်ပါတယ်တခင်ကြီးကြည့်ကျင်လိမ့်မယ်လို့ထင်ပါတယ်လို့ဆိုတယ်ကျွန်တော်လည်းစာအုပ်ကိုယူပြီးပထမဆုံးစာမျက်နှာကိုလှမ်းကြည့်လိုက်တယ်အဲ့ဒီပုံမှာတော့ကျွန်တော်သူ့ကိုပထမဆုံးအကြိမ်ဓာတ်တိုင်းတင်ပေးခဲ့တဲ့အတွေ့အကြုံတွေကိုရေးသားထားခဲ့တယ်နောက်စာမျက်နှာတွေကိုလှမ်းကြည့်တဲ့အခါမှာတော့တင်းငယ်တဲ့မှတ်တမ်းလေးတွေဖြစ်နေခဲ့တယ်ကျွန်တော်ဘလို့ထမင်းချက်လဲဘလို့ခွေးလျှောက်လဲလူတွေနဲ့ဘလို့စကားပြောလဲဆိုတာတွေပဲဖြစ်တယ်သူ့ရဲ့ကလောင်အောက်မှာတော့ကျွန်တော်ဟာအရာအလုံးကိုတက်ကြွတဲ့လူတစ်ယောက်လိုမျိုးဖြစ်နေပြီးအမြဲတမ်းမျက်စိပိတ်ထားပေမဲ့ဘသူထက်မဆိုပိုပြီးရှင်းလင်းစွာမြင်တွေ့နိုင်သူဖြစ်နေခဲ့တယ်ကျွန်တော်စာအုပ်ကိုပိတ်ပြီးသူ့စီပြန်ပေးလိုက်တယ်အလွန်ပဲတက်ဝင်လှုပ်ရှားအောင်ရေးသားထားတာပဲဒါပေမဲ့နောက်တစ်ချိန်တော့မရေးပါနဲ့တော့လို့ပြောလိုက်တယ်သူကတော့မျက်နှာလေးညီမြန်းပြီးခေါင်းညှိပြရှာတယ်ဖုံးမင်းရဲ့မောင်လေးเจ้าကိုလည်းနော
နောက်ဆုံးတော့သတင်းရရှိခဲ့ပြီးကျွန်တော်တို့ဟာအဲ့ဒီတုန်းကကလေးကိုပြန်လဲရှာဖွေတွေ့ရှိခဲ့တယ်သူဟာအသက်ရှင်နေသေးဖြစ်ပြီးလက်သမားမိသားစုတစ်ခုကမွေးစားထားခဲ့တာဖြစ်လို့အခုဆိုရင်တန်မာတဲ့လူငယ်လေးတစ်ယောက်ဖြစ်နေခဲ့ပြီးဖုံးမင်းဟာမောင်လေးကိုမြင်ရတဲ့အချိန်မှာတော့မျက်ရည်တွေတိုင်းထက်အလွန်ကျဆင်းခဲ့ရတယ်အဲ့ဒီလူငယ်လေးဟာစိမ့်တက်နေပေမဲ့လည်းဒီအမကိုပြန်လဲအတိမတ်ပြုဖို့သဘောတူခဲ့တယ်ကျွန်တော်လည်းသူတို့အတွက်မြို့တော်မှာအိမ်တလုံးစီစဉ်ပေးလိုက်တာကြောင့်ဖုံးမင်းဟာအလုပ်တွေကိုပို့ပြီးတော့စိတ်ရောကိုယ်ပါစူးစမ်းလှုပ်ဆောင်လာခဲ့တယ်ကျန်းကျူးကျုံကတော့တရက်မှာစစ်တူရင်ကစားရင်းနဲ့နေဆက်ကအအနေအတွေကိုဖယ်ရှားနိုင်ခဲ့တာဟာမောင်ရင်ရဲ့ထောက်ပြမှုကြောင့်ပဲဖြစ်တယ်လို့ရုတ်တရက်ပြောလာခဲ့တယ်ကျွန်တော်လည်းအဲ့ဒီတုန်းကလမ်းဘေးမှာမြင်ခဲ့ရတဲ့တွေးရောင်စာတန်းလေးကိုတတိယသွားမိတယ်အမှန်တော့သူဟာကြိုတင်ပြင်ဆင်မှုတွေရှိခဲ့လို့သာအခြေအနေကိုထိမ့်သိမ့်နိုင်ခဲ့တာဖြစ်ပါတယ်ရွှေမော့ရွှန်းကတော့ဝန်ချန်တယောက်ထောင်ထဲမှာယူသွတ်သွားပြီးဖြစ်ကြောင်းတနေ့လုံးမဖြစ်နိုင်ဘူးလို့ပဲရေရွတ်နေကြောင်းပြောပြလာတယ်ကျွန်တော်လည်းကြားရတဲ့အခါမှာတော့ခေါင်းခါမိယုံကလွဲလို့ဘာမှမတတ်နိုင်ခဲ့ဘူးဒီလိုဖြစ်မှန်းသိရင်အစကတည်းကမလုပ်ခဲ့တင်ဘူးလို့တွေးမိတယ်မင်္ဂလာခမ်းနားကျင်းပတဲ့နေ့မှာတော့မြို့တော်တစ်ခုလုံးပျော်ရွှင်ဆင်နွှဲနေကြတယ်ကျွန်တော်ဟာအရှင်မင်းကြီးရဲ့မင်္ဂလာဝတ်စုံကိုဝတ်ဆင်ထားခဲ့တယ်ဧကရီကလည်းတော်ဝင်တရက်ဘူးနဲ့တော်ဝင်ဝတ်စုံကိုခမ်းနားစွာဆင်မြန်းထားခဲ့တယ်ကျွန်တော်တို့ဟာဘေးချင်းရှင်ရက်ပြီးပြည်သူအပေါင်းရဲ့အလေးပြုဥညွတ်မှုကိုခံယူခဲ့ကြတယ်သူကကျွန်တော်ကိုတိုးတိုးလေးမေးလာခဲ့တယ်စိတ်လှုပ်ရှားနေလားလို့ဆိုတော့ကျွန်တော်ကနည်းနည်းပေါ်လို့ပြန်ဖြေလိုက်တယ်သူကလည်းငါကရှင်းထက်တောင်ပိုးပြီးစိတ်လှုပ်ရှားနေတယ်လို့ပြောရှာတယ်ခမ်းနားပြီးဆုံးသွားတဲ့နောက်မှာတော့ကျွန်တော်တို့ဟာအိတ်ဆောင်ကိုပြန်လာခဲ့ကြတယ်သူကတော်ဝင်တရက်ဘူးကိုချွတ်လိုက်ရင်အခုလိုရှောက်လန်းခဲ့ရတဲ့လန်ခီတစ်ခုလုံးဟာအိမ်မက်တစ်ခုလိုပဲလို့တိုးတိုးလေးရေရွတ်ရှာတယ်ကျွန်တော်မျက်စိပိတ်ထားပေမဲ့သူ့ရဲ့မျက်နှာအမူအရာကိုအာယုံခံသိရှိနိုင်တာကြောင့်ဒါဟာအိမ်မက်မဟုတ်ပါဘူးအစ်စ်မှန်ပါပြီးတော့ဒါဟာအမြဲတမ်းဆက်ရှိနေဦးမှာပါလို့အလေးနဲ့ပြန်လဲဖြေချလိုက်တယ်သူကကျွန်တော်ပခုံးပေါ်ကိုမိတွေ့ရင်းနဲ့တိုးတိုးလေးထူရှာတယ်သတင်းပေါက်အပြင်ဘက်မှာတော့လာမင်းကြီးဟာအဝိုင်းသားတာထုံးနေပြီးကျေတာယာငကားငွေတန်းကြီးကလည်းတောက်ပလုံးနေခဲ့တယ်မနက်စောစောအိပ်ရထားတဲ့အခါမှာတော့မနက်စာပြင်ဆင်ခဲ့တယ်ဧကရီညီလာခံတက်နေချိန်မှာကျွန်တော်ကတော်ဝင်ပန်းချန်ထဲမှာခွေးလျှောက်ပေးနေခဲ့တယ်တခါတရံမှာတော့နာလန်ရန်ရန်ကိုဓာတ်တိုင်းလေးကျင်တာထောက်ပြလမ်းညွှန်ပေးခဲ့တယ်ကျွန်တော်မျက်စိနဲ့ကြည့်စရာမလိုပေမဲ့သူ့ရဲ့အားနည်းချက်တွေကိုအာယုံခံမြင်ရလို့ပဲဖြစ်ပါတယ်ဖုံးမင်းကလည်းမင်္ဂလာပွဲအပြီးနောက်ဆက်တွဲကိစ္စရက်တွေကိုလာရောက်စီရင်ခံတက်သေးတယ်အမှန်တော့မင်္ဂလာပွဲကပြီးသွားခဲ့ပါပြီသူကလာလေဖို့အတွက်စင်ကြေရှာတာတက်ပါပဲကျန်းကျူးကျုံနဲ့ရွှေမော့ရွှန်းတို့ကလည်းခဏခဏအလဲလာမြဲပါပဲတယောက်ကစစ်တူရင်ကစားရင်အမြဲတမ်းရှုံးနေတတ်ပြီးနောက်တစ်ယောက်ကတော့အမြဲတမ်းမူးနေတတ်တယ်အဲ့ဒီနောက်တစ်ယောက်ကိုတစ်ယောက်ညီးတွားဆဲဆိုရင်းနဲ့ပြန်သွားတတ်ကြတယ်ခွေးဦးကြီးကတော့မကြသေးခင်ကမှလက်ပြဖမ်းရတာကိုသဘောကျနေခဲ့တယ်သူ့ရဲ့ကျင့်စဉ်အဆင့်တန်းနဲ့ဆိုရင်လက်သေးတစ်ချက်တည်းနဲ့ဖမ်းနိုင်ပေမဲ့တာမန်ခွေးတစ်ကောင်လိုပဲဟိုခုံတီလွှားလုံနေခဲ့တယ်ဘဝကိုအတွေ့အကြုံယူတာလို့သူကဆိုပါတယ်ကျွန်တော်ဟာအချိန်ရရင်မျက်စိဖွင့်ပြီးဒီကမ္ဘာလောကကြီးကိုကြည့်ရှုမိပေမဲ့ချက်ချင်းပဲပြန်ပိတ်လိုက်မိတယ်ဘာလို့လဲဆိုတော့အလင်းရောင်ကကောင်းမွန်လာပေမဲ့အမောင်တုကသာကျွန်တော်ကိုပိုးပြီးစိတ်အေးချမ်းစေလိုပဲဖြစ်ပါတယ်ဒါအပြင်မျက်မမြင်ရောင်ဆောင်တဲ့စနစ်အောက်မှာတော့ကျွန်တော်ဟာပိုးပြီးစစ်မှန်တဲ့အနှစ်သာရတွေကိုမြင်တွေ့နိုင်ပါတယ်အဲ့ဒီဝိညာဉ်စွမ်းရည်တွေရဲ့စီစဉ်မှုနဲ့လူသားတွေရဲ့တန်ရောစင်အပူရေးတွေဟာတာမန်မျက်စိနဲ့မြင်ရတာထက်ပိုပြီးတော့ရှင်းလင်းထင်ရှားနေခဲ့တယ်ဧကရီရဲ့ခန္ဓာကိုယ်ဟာလည်းလုံးဝပြန်လဲကျန်းမာလာခဲ့ပြီဖြစ်လို့အေးမိဝေဒနာဟာနောက်ထပ်ပြန်မဖြစ်တော့ပါဘူးသူတိုင်းပြည်ရေးရာတွေကိုဆောင်ရွက်နေချိန်မှာကျွန်တော်ကဘေးနားမှာလက်ဖက်ရည်ဖြောပေးခဲ့တယ်တခါတရံမှာတော့အကြံဉာဏ်တွေပေးတတ်ပေမဲ့အများစုကတော့အသုံးမဝင်တဲ့အကြံဉာဏ်တွေပဲဖြစ်ပါတယ်ဒါပေမဲ့သူကတော့အမြဲတမ်းအလေးနဲ့စဉ်းစားပေးရှာတယ်ကျွန်တော်တို့ဟာဒီလိုပဲတယောက်ကိုတယောက်အဖော်ပြရင်းနဲ့တာမန်နေ့ရက်တွေကိုတရက်ပြီးတရက်ဖြတ်တန်းခဲ့ကြတယ်တရက်မှာတော့ကျွန်တော်မျက်စိပိတ်ပြီးခွေးစာကျွေးနေခဲ့တယ်လို့ဧကရီကလည်းကျွန်တော်ကိုမိရင်းနဲ့အစီရင်ခံစာတွေကိုစစ်ဆေးနေခဲ့တယ်နာလန်ရန်ရန်ကတော့အဝေးတနေရာမှာဓာတ်တိုင်းလေ့ကျင့်နေခဲ့တဲ့ကျန်းကျူးကျုံနဲ့ရွှေမော့ရွှန်းတို့ကတော့ထုံးစံအတိုင်းရန်ဖြစ်နေကြပြန်ပြီးဒီတစ်ချိန်မှာတော့ရေလုပ်ငန်းကိုအရင်ပြုပြင်မလားဒါမှမဟုတ်မျိုးရိုးကိုအရင်ပြုပြင်မလားဆိုတဲ့ကိစ္စအတွက်ညှင်းခုန်နေကြတာဖြစ်တယ်ကျွန်တော်အဲ့ဒီအတန်တွေကိုနားထောင်ရင်းနဲ့ရုတ်တရက်အတိုင်းထက်အလွန်စိတ်ကျေနပ်မှုကိုခံစားလိုက်ရတယ်ဒီဘဝမှာမျက်စိမြင်သည်ဖြစ်စေမမြင်သည်ဖြစ်စေအရာအလုံးဟာလင်းထိန်လို့နေခဲ့ပါပြီ